မဲမင်္ဂလာပါရှင်အော်ပရာဂိုစတိုရီကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးသူအောင်နမိတ်ရဲ့တဆေဖြစ်သွားတဲ့လူနီးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီခရီးကပထမဦးဆုံးဝေးလံခေါင်းသီးလုံးတဲ့နေရာတစ်ခုကိုအဦးဆုံးရောက်ဖို့ဖြစ်ခဲ့တဲ့ခရီးတစ်ခုလို့ဆိုချင်ပါတယ်ဘာလို့လဲဆိုတော့ယခုကျွန်တော်ရောက်ရှိနေတဲ့နေရာကမြန်မာတရုတ်အိန္ဒိယနိုင်ငံသုံးခုရဲ့နေဆက်တဲ့နေရာမှာဖြစ်နေခြင်းကြောင့်ပါဒီဒေသမှာမြန်မာနိုင်ငံမှာအမြင့်ဆုံးဖြစ်တဲ့ကာကာပိုရာစီတောင်ကျောနဲ့ဆက်ဆက်နေတယ်လို့အိန္ဒိယဟိမဝန္တာတောင်တန်းများနဲ့လည်းဆက်ဆက်နေပြန်တယ်ပြီးတော့တိဘက်ကုန်းပြည်မြင့်မှာအစီရန်တောင်တန်းချင်းများနဲ့လည်းအနည်းဆက်ဆုံးနေရာတစ်ခုဖြစ်နေတယ်ဂျာတိဥရုကျန်းတန်းနဲ့အပူအေးပြောင်းလဲမြန်လုံးနဲ့အင်းရင်ရေခဲအောင်အေးပြီးပူရင်လဲကြောက်တောင်ချင်းများမှာမြေရီဖြိုင်ဖြိုင်ကြကသွေးပွက်ပွက်အောင်ပူလို့လာတယ်အဲ့ဒီခါကြောက်တောင်ချင်းများမှာကြတဲ့မြေရီကဒီဒေသရှိလူတွေအတွက်ကျောက်ဆက်ရည်တွေဖြစ်သွားတယ်လို့ကျောက်တောင်ကြီးများမှာအန်ကျလာတဲ့သွေးတွေကသူတို့အတွက်လွန်စွာမှလိုလားကြတဲ့ကျောက်သွေးများပင်ဖြစ်ပါတယ်ကျွန်တော်ရောက်ပြီးတော့တပတ်ခန့်အကြာမှပင်ရေခဲတွေဖုံးလွှမ်းနေတဲ့ကျောက်တောင်ဖြူဖြူကြီးတွေကရေခဲတွေပျော်ကျလာကအခိုးငွေတွေတလျက်လျက်ထလာကြတယ်အပြင်ဘက်မှာရက်ခါကျောက်တောင်များစီကိုငေးကြည့်ရင်ကျွန်တော်ဥထော်ရလှမ်းပြောပြတယ်တရရနေရဆိုကျွန်တော်တို့တောင်တွေဘက်ကိုသွားလို့ရမယ်ထင်တယ်နော်မထင်နဲ့ဟုတ်ကွာနောက်တရရနေရဆိုအဲ့ဒီတောင်ကြီးတွေကိုမင်းပြန်ကြည့်ပါအောင်ဘာဖြစ်လို့လဲဦးလေးကြည့်ရတာနောက်တရရနေရဆိုရင်ရာသီဥတုကတာယာလာတော့မယ်ပုံမဟုတ်လားမင်းကဒီဒေတာအခုမှစရဖူးတဲ့သူဆိုတော့ဒုဒေတာရဲ့ရာသီဥတုအပြောင်းလဲမြင်တော့ဘယ်မြင်မှုမှမလဲကွာနောက်တရရဆိုပဲကြည့်ပါအောင်ဥထော်ရကသူများစုဆက်ထူနေတယ်ဘေးမှာလည်းအဟက်အထစ်ဖော်ပြီးသားညစု20ခန့်လည်းရှိနေတယ်ကျွန်တော်နေရာမရွှေကဥထော်ရဘေးမှာတွားထိုင်လိုက်တယ်ပြီးပြီကွာဒါနောက်ဆုံးတစ်ချောင်းပဲမနေ့ပြန်မှာဒါတွေကိုစီးပြန်တင်အောင်ပဲတကယ်တော့ဒီဒေသလေးမှာဥထော်ရကမုတ်ဆိုးအလုတ်တာမကတန်စီတန်ထူးတဲ့ဘဘဲအလုတ်မှာပါနမေရတဲ့လူတယောက်ပါလေဒါစီလှန်စီမြားတန်စီရမှာဒီရွာကလေးမှာဥထော်ရကိုမိသူမရှိဘူးလို့ဆိုကြတယ်။တန်မျိုးစားတူအရွယ်တူဓာတ်နှလက်ပင်တလက်ကိုဥထော်ရကိုစေခံပြီးကြံတလက်နဲ့ရှင်ခုတ်လိုက်ရင်ဥထော်ရစေးတင်ပေးလိုက်တဲ့ဓာတ်ကကြံဓာတ်ကိုတစ်ချက်သေးနဲ့ထပ်ပိုင်းဖြစ်အောင်ခုတ်နိုင်တယ်လို့ပြောကြတယ်။ပြီးတော့ဥထော်ရစေးသားတင်ပေးလိုက်တဲ့မြားတန်တွေကကြောက်သားကိုပင်ဆွဲဝင်တယ်၊စေးကောင်းတယ်၊တန်မာတယ်လို့နာမည်ကြီးတယ်။ဒီအတွက်ဥထော်ရမှာအလုံးနဲ့လက်မပြတ်ပါအောင်တရွာလုံးရှိလူတွေကဥထော်ရထံလာရောက်ပြီးတော့ဓာလန်မြားတံတွေကိုလှလာပြီးစေးသားတင်ခိုင်းတက်ကြတယ်အမှန်အားဖြင့်လေသူတို့ဒေသရှိလူများဖို့စေးမြေရှာထွက်ထွက်အမဲပြက်ပြက်တွတ်တွတ်ကြောက်သွားပဲရှာရှာဓာလန်မြားတံတွေကမပါမဖြစ်တဲ့လက်နက်များပင်ရာသီဥတုအစိုးမရတဲ့လူသူအရှောင်းပေါင်နေတဲ့ဒီဒေသရှိကြောက်တောင်ကြီးတွေကြောင်တွင်ပြင်းနဲ့တိတ်ရိုင်းတော့တွေရှုံညုံအိုင်တွေရေဘူးရေအေးချောင်းများမှာအပူပိုင်းအေးပိုင်းတွေတော်ရိုက်တလေးစံတွေကရာသီဥတုအလှည့်ပြောင်းတဲ့အတူလှည့်လေကျဆားသွာလာနေကြတယ်။ကတိုးတာကင်ကော်တာမင်းတောင်ဆဲရှူးပြန်များလို့ရှားပါတလေးစံများတာမကကဘာပေါ်မှာပြောက်ွယ်လို့နေပါများတာဆူနေတဲ့ကျန်းစင်ကြီးများနဲ့တော်ရိုက်တလေးစံကြီးများမှာဒီဒီတာမှာကျဆားသွာလာနေကြတယ်။အဲ့ဒီအချိန်မှာတခါတရံဟိမဝန္တာတောင်တန်းများဘက်စီမှာနေကြောလာတတ်တဲ့ချင်းသိပ်ဖြူကောရေခဲချင်းသိပ်ကြီးမြောက်ပင်တွေ့ရမြင်ရတတ်တယ်။ဒီအတွက်နေညမဆိုတောနဲ့တောင်နဲ့များတဲ့မှာသွားလာနေရသူများဖို့တောရိုင်းတလိမ့်ဆန်ကြီးများရဲ့အန္တရာယ်မှကာကွယ်နိုင်ဖို့ဓာလန်လေးများလက်နက်တွေကိုမပါမဖြစ်ဆောင်သွားကြတယ်။ထို့အခါအဓိကကမိမိတို့မှပါတဲ့မြားတံလက်နက်တွေစေးသားမာရန်ဘလောက်အရေးကြီးကြောင်းလူတိုင်းအကုန်လုံးသိကြတယ်။တောနဲ့တောင်နဲ့များတွေကိုသွာလာနေကြသူများဖို့မြားတံမြားစုတွေကသူတို့ရဲ့အဓိကလက်နက်အသက်ပင်မဟုတ်ပါလားဥထော်ရကအချွန်အထက်ပေါ်ပြီးတဲ့မြားတံများကိုတချောင်းချင်းကြည့်ကသိမ့်ယူနေရင်မှဘလို့လဲကွာမင်းအတော်တောတွေကိုခရီးထွက်ချင်နေပြီလားထွက်ချင်တာပေါ့ဥထော်ရရဲ့ကျွန်တော်ခမားနဲ့တူဒီကိုလိုက်လာခဲ့တာအဓိကဓာတွေကိုလိလာချင်းလို့ပဲဟောင်းသွားတော့သွားရမှာပေါ့ကွာဒါပေမဲ့ဒီရပိုင်းအတွင်းတော့ဖြစ်မယ်မထင်သေးဘူးကွာအေးထွက်ရပြီဆိုရင်လေဒိုဒေတာကမင်းတို့မြေပြန့်တောတွေထဲမှာလဲရတယ်လို့တော့မဟုတ်ဘူးနော်
အဲဒီခါမှာစိတ်ပြတ်တယ်ဆိုပြီးမကြီးလေနဲ့ကျွန်တော်ဥတော်ရောင်ဘာမှပြန်မပြောပဲပြုံးယုံပြုံးပြလိုက်တယ်။တကယ်ဆိုခွန်ချာဆိုတဲ့ကျွန်တော်ကလည်းကျွန်တော်တို့မြေကြီးနားနေတခြားမှာနာမည်တစ်လုံးနဲ့ရှိနေတဲ့မိုးဆိုးကြော်တယောက်ပင်မဟုတ်ပါလား။ငါတို့စီမှာတော့မင်းတနက်ကြီးမျိုးမျက်နှာမမြင်ဘူးကြောင်။မနေ့ကတော့တောပါတဲတဲဝင်လာပဲမင်းတနက်ကြီးကိုတွေ့တော့ဘာကြီးလဲတဲ့။ဒီကောက်မျက်နှာတော်တော်လေးအံ့ဩနေပုံရှာတယ်။ဥတော်ရောင်ကရှိုးပြန်တရေတစ်ချက်ကိုလှီးဖြတ်နေလှမ်းပြောလိုက်တယ်။ဟုတ်တော့လေဟုတ်ပါတယ်ဒီဒီသားမှာလေးကိုင်းနဲ့ဒူးလေးလက်နဲ့အတုံးပြူသူများရှိပါတယ်အလွန်ခေါင်ပါတဲ့အရက်ဖြစ်လို့တနက်ဆိုတာကိုသူတို့တော်တော်တနက်မမြင်ဘူးကြအောင်ပြီးတော့သူတို့ဓလိရိုးရာအစိတ်ဆူများတွေလောက်လဲဘာလက်နဲ့ကောင်မှအထင်ကြီးဟန်မရှိကြအောင်ဦးတော်ရပြောပြလို့သိရတဲ့သူတို့အစိတ်ဆူများတွေကជីတထောင်တက်ပင်ကြောက်စရာကောင်းလာတယ်တဆွေကုံနှစ်ဆွေကုံတထောင်ကျော်တကွင်းဖြတ်တညာအိတ်တနှစ်တည်းတဆွေပြုံးဆိုတဲ့သူတို့ဓလေအတုံးပြူတဲ့အစိတ်ခုနှစ်မျိုးရှိတယ်လို့ဆိုပါတယ်တဆွေခုံမြားစိတ်မှာတားကောင်တိရနဲ့တစ်ချက်သာထခုံနိုင်ပြီးချက်ချင်းသေးတယ်နှစ်ဆွေခုံကနှစ်ချက်မြတာခုံနိုင်တယ်အဲ့ဒီလိုပဲတဒောင်ကျော်တကွင်းဖြန့်တညာအိတ်အစိတ်မြားမှာလဲတားကောင်ထိပြီးတာနဲ့တဒောင်ကျော်ယုံမြတကွင်းဖြန့်တညာအိတ်ယုံမြအချိန်မှာပဲလဲကြကသိဆုံးရတယ်ဒီအစိတ်သုံးမျိုးမှာအသားကိုယူမဲ့သားစားတလေးဆန်များအတွက်အများဆုံးအသုံးပြုကြတယ်။တဆွေကုံနှစ်ဆွေကုံအစိတ်တွေကပြင်းထန်နုံလို့ဥချိုအရေးကုံအဆွဲအယိုးကိုသာယူမဲ့တလေးဆန်များကိုပြက်ခတ်ရန်သာအသုံးပြုကြတယ်။တဆွေကုံနှစ်ဆွေကုံအစိတ်တွေကသွေးပေါက်ရုံများနဲ့ပင်သွေးကြောများတိုင်းသွေးရောအသားပါအစိတ်တဲ့ပြန့်နှံ့သွားကြတာဖြစ်လို့တားကောင်ရဲ့အသားကိုစားလို့မဖြစ်တော့ဘူး။တဒောင်ကျော်တကွင်းဖြတ်တညာအစိတ်ဖြစ်ပြက်ခတ်ရတဲ့တားကောင်ရဲ့အတောင်တော့ဘသူစားစားအန္တရာယ်မရှိဘူးအစိတ်ရဲ့ပမာဏကပြင်းထန်လွန်းခြင်းမရှိလို့အတောင်စားလို့ရတယ်အဲဒီခါကြမ်းအစိတ်နှမျိုးဖြစ်တဲ့တနစ်တီတဆွေပြုံးအစိတ်များကိုတော့မုတ်ဆိုးတို့အတွက်အကျိုးမရှိကြလို့အကြောင်းမရှိဘဲနဲ့အသုံးမပြုကြအောင်ဒါကြောင့်လဲဆိုတော့တားကောင်အစိတ်လူးများနဲ့ပြည့်ရမှာတနစ်နေမှာတပိန်ပိန်တလိန်လိန်နဲ့တင်းမဲ့တားကောင်ဘယ်မုတ်ဆိုးမှစောင့်ပြီးအချိန်ကုန်ခံကတော့နဲ့တောင်းနဲ့ရှောက်ပြီးမရှာနိုင်အောင်ထို့အတူပင်တဆွေပြုံးအစိမ့်နဲ့ပြက်ခတ်လိုက်ပြီးတည်သွားတဲ့တားကောင်နောက်တားကောင်တွေဝိုင်းစားသည်မအကုန်တောက်လျှောက်တည်ဆုံးကုန်စေတဲ့အစိမ့်ကလည်းမုတ်ဆိုးတွေအတွက်ဘလို့မှအကျိုးမရှိနိုင်အောင်အဲ့ဒီအတွက်ဒီတည်သားရှိမုတ်ဆိုးတိုင်းလူလူမှာတားကောင်အကြီးအသေးမိမိတို့အလိုရှိရာလိုက်ပြီးတော့တဆွေကုံနှစ်ဆွေကုံတဒောင်ကျော်တကွင်းဖြဲတညအိတ်အစိမ့်ငါးမျိုးကိုသားလင်းအတုံးတဲ့တယ်လို့အတုံးပြူကြတယ်လို့ဆိုပါတယ်။တူတလေးနဲ့တူပေါ့လေးဆိုတဲ့အတွင်းနဲ့ကျွန်တော်ပြုံးမိပါတယ်။ဘာတွေတွေးပြီးတော့ပြုံးနေရလဲကွာ။အော်ဘာရင်မဟုတ်ပါဘူး။ဦးလေးပြောတဲ့ဒီဝံကလူတွေတနက်ကိုမမြင်ဘူးကြတဲ့အကြောင်းတွေးမိလို့ပါ။အေးပေါ့ကွင်းငါတော့မင်းတို့မြေပြန့်ဘက်ကိုရောက်မှမြင်ဘူးခဲ့တာပဲ။ဒါပေမဲ့မင်းတို့တနက်တွေကအတန်မြင်လို့တဲ့ချက်ကိုငါမကြိုက်ဘူး။တနက်ကတော့အတန်မြင်တာပေါ့ဦးလေးရဲ့။အေးငါအဲ့ဒီအတန်မီတာကြီးကိုမကြိုက်တာကွာဘာဖြစ်လို့လဲဦးလေးရဘာဖြစ်ရမှာလဲကွာမင်းတို့ဟာကတားကောင်တကောင်ပြစ်ပြီးရင်နောက်ထပ်တကောင်ထပ်ပြစ်ဖို့မလွယ်တော့ဘူးတနတ်တန်ကြီးကြောင့်ကျန်တဲ့အကောင်တွေကအကုန်လုံးလန့်ပြီးတော့ပြေးကြကုန်ပြီလေကွာငါတို့လေးကိုင်းဒူးလေးလက်နဲ့တွေ့ရတော့တနေ့တဲနေတဲ့ကိုလိုချင်တဲ့တားကောင်ဘယ်နှကောင်ပြစ်ပြစ်ရနိုင်နေကွာပြီးတော့တို့မြားစုတွေကဘယ်နေရာထိထိသွေးပေါက်ယုံနေကိစ္စပြတ်တယ်အော်ဒါနဲ့ပြောအောင်မယ်အခုမှတတိယလို့မနေ့ကတော့မှ line နဲ့ပြောသွားတယ်ချောင်းဆောင်ဘက်မှာစောင်းနှောင်းကြားတကောင်တောင်းကျက်နေရဆိုပဲကွာတနေ့ရရင်စေနဲ့သားကလေးတယောက်ကိုဆွဲသွားတယ်တဲ့ကလေးကိုတစ်ပိုင်းကိုစမ်းချောင်းပေးရနေတွားကောက်ခဲ့ရတာတဲ့အခုကြံခဲ့တဲ့ကလေးကိုတစ်ပိုင်းနဲ့နတ်ဆရာပင့်ပြီးနတ်တိုက်တက်ဖြတ်ဖို့ရိုးရအစိမ့်တိုက်ခေါ်ထားတယ်တဲ့အဲ့ဒါချောင်းဆောင်ဘက်ကိုငါတို့တွားကြည့်မလားလို့ကျွန်တော်ဥထော်ရစကားကြောင့်ကောင်းထောင်ထသွားတယ်မိမိတို့မုတ်ဆိုးအလုံးမှာစေးတစ်ခုရှိတယ်တောင်းမို့ဆိုကြောင်မုတ်ဆိုးချင်းချင်းအသက်အန္တရာယ်မပြုတ်သရွေ့မတက်ဖြတ်ပါဘူးဆိုရင်ကျင့်ဝတ်တိတ်ခါစေးတစ်ခုထားရှိခြင်းမှာယခုလိုလူကိုအန္တရာယ်ပြုတ်လာတဲ့ကြားတောင်းချမ်းမြောက်တော့နှိမ်နှင်းခွင့်ပြည့်ခွင့်ရှိပါတယ်အခုရာတီကကြားတွေမိတ်လိုက်တဲ့ရာတီတောလေလုံးနေကျွန်လာရင်စီးပေါက်လာတဲ့ကြားတကောင်ပဲဖြစ်မယ်ထင်တယ်ဒီတည်မှန်ရင်တော့ကျွန်တော်လည်းသွားကြည့်ချင်တယ်ဒီတိုင်းထိုင်နေရတာပြင်းနေတာနဲ့အတော်ပဲကြောက်တောင်ထိပ်ပြားများမှာ
ဒီနေ့မျိုးတွေပါလျားနေတယ်။မေးတင်နေတဲ့နေဝင်းကိုခံမှန်းပြီးမြင်ရတယ်။နေဝင်းဟာရဲရဲမြသာလင်းနေတယ်။တငယ်ငယ်စီးစက်နေတဲ့ချောင်းရွက်တိုင်းကျွန်တော်နဲ့ဦးထော်ရာတို့ရှောက်ခဲ့ကြတယ်။ငါထင်တော့ဒီကြားဟာမိနောက်လိုက်ရင်ဟိမဝနာဘက်ကတောလေလွန်နေကြလာပဲဖြစ်မယ်ထင်တယ်ကွာ။လက်တစ်ဘက်ကဒူးလေးကြီးတစ်လက်ကိုကင်ဆွဲထားပြီးဝင်းရင်အိတ်ကြီးကိုလွှဲပို့ထားတဲ့ဦးထော်ရာကလမ်းလျှောက်ရင်းစကားဆိုလာတယ်။ကျွန်တော်ရဲ့မျက်စိထဲမှာသူ့ပုံစံကမိုးဆိုးကြီးတောနေထရပုံစံပေါက်နေတယ်။ကျွန်တော်ကတော့ထုံးစံတိုင်းတောစီဖနက်တောဆောင်အုတ်ထော်ဂျောဘူအိတ်တလုံးနဲ့လက်ဆွဲတော်ရိုင်ဖယ်ပြောင်းရွှေ့တနက်ကိုပခုံးမှာလက်တဖက်နဲ့မီးတင်ပြီးထန်းလာခဲ့တယ်။ကျွန်တော်တို့ကြားစားသွားတဲ့ကလေးအလောင်းနဲ့ရွာသားမြောက်ကြီးစုမင်းမြန်စနီးနာပေးရွာသားတွေရဲ့ပြောပြချက်အရကြားချင်ရာကိုခံမိစေဖို့ချောင်းပြအထက်ကိုတက်လာခဲ့ခြင်းဖြစ်ပါရင်နှစ်ယောက်သားစမ်းကြောင်းအတိုင်းဆန်လျှောက်ပြီးချားချင်အောင်ရှာကြတယ်။ရေတောင့်ဆင်းနိုင်တဲ့လမ်းဘေးရွှွန့်ပြပြနေရာများကိုအထူးတတိထားကရှာဖွေကြည့်ကြတယ်။ကျားတို့ကညနေနေညိုညိုချိန်မှာခိုးအောင်နေရာကြောက်ကောင်းမြောင်ကြားမှာထွက်ပြီးတညာလုံးသားကောင်လိုက်ဖမ်းစားလို့ရှိကယခုလိုနေခင်းနေ့လေအချိန်များမှာတော့ခိုးအောင်နေတဲ့ကြောက်ကောင်းမြောင်ကြားမှာတိုးနေအောင်အိတ်နေတက်ကြတယ်။ဒီတော့ယခုလိုအချိန်မျိုးမှာချီယာလက်ရောင်စိတ်ချလက်ချအန္တရာယ်ကင်းစွာရှာနိုင်တယ်။စမ်းကွေးတစ်ခုအလွန်ရေးဆက်ရှုံ့ပြော့နေရတဲ့နေရာအရောက်မှာကြားချီယာတစ်ခုစပြီးတော့တွေ့လိုက်ကြရတယ်။ချီယာကိုမြင်ရယုံနေပင်ဒီချီယာပိုင်ရှင်ကြားမှာအနည်းဆုံး8,000-9,000ရှိမယ်။ကြားကြီးတစ်ကောင်ဖြစ်မှန်းမုံဆိုးအတွေ့အကြုံရကျွန်တော်သိလိုက်ရတယ်။ဦးထော်ရကလည်းမခင်ဘူး။အခုလိုစမ်းပေါက်မြေပြော့မှမဟုတ်ဘူး။ရွှဲကြွေတော်ရင်းများမှလည်းကြားချီယာကိုရှာနိုင်တဲ့တဘာရင်မုတ်ဆိုးကြီးတယောက်ပဲကျွန်တော်တွေ့ထားတဲ့ကြားချီအောင်ငုတ်ချင်ရင်ဥထော်ရကကြားတော့ဒီနားတဝိုက်ကချောင်းကောင်းကောင်းတစ်ခုမှရှိနေရတေးကြပြီးခွာခွန်ချသူစမ်းပေါက်ပြီးရှိရွက်ချီတော်များပေါ်မှာတင်ကြနေခဲ့တဲ့ရွှန်စာရွှန်နာများကိုကြည့်ရင်ပြောလိုက်ခြင်းဖြစ်ကြောင်းကျွန်တော်လည်းသဘောပေါက်လိုက်တယ်ကျွန်တော်နေရာမှထပြီးတရွက်ချီများပေါ်တင်ကြနေတဲ့ရွှန်စာရွှန်နာများနဲ့တရွက်ချောင်းများကြည်မကြည်နင်းရကံရများကြံမကြံတွားရောက်ပြီးအကဲခတ်ကြည့်လိုက်တယ်။အမှန်မင်ကြားဟာတနေ့ညမှာဒီနေရာမှာရေတောက်ဆင်းသွားကြောင်းသိချလာပါတယ်။ကျွန်တော်ဦးထော်ရအောင်တစ်ချက်လမ်းမီးကြည့်လိုက်တယ်။မကြမင်ကျွန်တော်တို့နှစ်ယောက်သားခြေတံလုံးလုံးနှင်းပြီးကြားချင်အောင်ခံကရှာဖွေကြည့်လိုက်ကြတယ်။မကြလိုက်ခြေရကခြုံတွေများဖြင့်ပိတ်လုလုနေပါဖြစ်နေတဲ့ကြောက်ကောင်းတစ်ခုရှေ့နှာအရှောင်မှာပျောက်သွားတယ်။ဒီအကောင်ဒီကြောက်ခေါင်းထဲမှာရှိနေရသိချပြီးခွာခွန်ချာဦးထော်ရကလေးတန်းတူတူနဲ့ပြောပြီးပတ်ဝန်းကျင်ကိုအကဲခတ်လှည့်ပတ်ကြည့်တယ်။ခံအားလျော်စွာပင်ကြောက်ကောင်းတဲ့ခန်းနေနေနေရာတစ်ခုမှာစင်းနေပင်ကြီးတစ်ပင်ရှိနေတယ်။ကဲခွန်ကြာအခုချိန်မှာတော့ဒင်းဒီကြောက်ကောင်းထဲမှာအိတ်နေရောမယ်။နေညိုရင်တော့ဒီကောင်ထွက်ပြီးရေတောက်ဆင်းမှာအတိချပဲ။ငါတို့ဟိုစင်းနေပင်ကြီးပေါ်တက်ပြီးတော့စောင့်ပစ်ကြမယ်။ဦးထော်ရပြောတာကတင့်တော်လို့ကျွန်တော်သဘောတူကစင်းနေပင်ကြီးစီနှစ်ယောက်သားကတ်သွားကြတယ်။ချက်ချင်းပင်ဦးထော်ရကဈေးထားတဲ့ဝင်တရည်သားနဲ့ချုပ်ထားတဲ့လွှာဖနက်ကိုချုပ်ခါအပင်ပေါ်တက်သွားတယ်။ကျွန်တော်မှဈေးထားတဲ့တောစီဖနက်ကြောင့်အပင်ပေါ်တက်ဖို့အခက်တွေ့နေရတယ်။မထူးတော့ဘူး။ဖနက်ကိုချုပ်ကြိုးချင်းပူးချီကပကုံးတစ်ဖက်စီလယ်ဘက်မှာချိတ်ပြီးအပင်ပေါ်တက်ရတယ်။အပင်ပေါ်ရောက်လာတဲ့ကျွန်တော်ဦးထော်ရကပြုံးကြည့်နေတယ်။လက်ကမ်းပေးလို့တနက်ကိုအရင်လှမ်းပေးလိုက်ရတယ်။ဒီနေရာကကြားတစ်ခုံမလွတ်လောက်သေးဘူးကွာ။အထက်ကကွားစုံအရောက်တက်မှဖြစ်နိုင်မယ်။ဦးထော်ရပြောတာကမှန်ပါတယ်။ယခုအချိန်ကျွန်တော်တို့တွေ့ထားတဲ့ကြားအနေထားနဲ့ဆိုရင်15ပေပေ20ခန့်အောင်အသာလေးခုံနိုင်မဲ့အခြေအနေမှာရှိနေတယ်။ကြားပြတဲ့မုံဆိုးတယောက်အတွက်အရာရာကိုသတိပေါ့လို့မဖြစ်ပါဘူး။သတိတစ်ချက်ပေါ့လိုက်တာနဲ့ပေးဆက်လိုက်ရမှာကမိမိအသက်ပင်ဖြစ်ပါတယ်။ကျွန်တော်တို့နှစ်ယောက်သားဦးထော်ရပြောတဲ့အထက်ကွားစုံအရောက်တက်ခဲ့ကြတယ်။အပင်ကြီးမှကြီးမားလွန်းလို့ကွားဆောင်မှာလူနှစ်ယောက်ချောင်းချောင်းချီချီထိုင်နိုင်တဲ့အနေအထားမှာရှိပါတယ်။နှစ်ယောက်သားပါလာခဲ့ကြတဲ့ကောင်းချင်းခေါပြင်းစိုးနဲ့အသားချပုတ်တွေကိုနေမညိုခင်စားလိုက်ကြတယ်။စားတော့ပြီးကျမှစီးနေပင်ကွာကြီးမှာလက်နဲ့တွေအသင့်ပြင်ဆင်ပြီးတော့ဇင်းပြင်းနှပြေထိုင်စောင့်နေကြတယ်။နေညိုတာနဲ့ကျွန်တော်တို့ထင်ထားသလိုပဲကြောက်ခေါင်းဝါမှာပထမဆုံးကြားဟင်းတန်တစ်ချက်ကိုကြားလိုက်ရပြီ။ခဏကြာမှပင်ကြားတဲ့ကောင်ပြေးထွက်လာတယ်။ကျွန်တော်နဲ့ဦးထော်ရတို့အတက်ကိုပင်ပြင်းပြင်းမရှုပ်ရဲပဲကြားကြီးကိုငုံကြည့်နေမိကြတယ်။အညူနဲ့အနက်နှုတ်ရောင်ဖောက်ထားတဲ့ဂျို
ကျောင်းအစင်းကြီးများနဲ့နီလာစင်းလို့ခေါ်တယ်။အေးရမှကြားကြီးတစ်ခေါက်ပဲ။ကြားကြီးဟာကြောက်ကောင်းရှိတဲ့နေရာမှာရှက်ပြီးခိတ္တမြပတ်ဝန်းကျင်ကိုအကဲခတ်တယ်လို့ကြည့်ရှုကတလန်းချင်းဆင်းလာတယ်။ကျွန်တော်ဥထော်ရာကိုတစ်ချက်ကြည့်ပဲ။အသင့်မောင်းတင်ကြည့်ထိုးထားတဲ့တနက်ကိုပခုံးမှာထောက်ကအကြနာချိန်ဝင်လိုက်တယ်။ထိုစဉ်ဥထော်ရာမှာလည်းကျွန်တော်နီးလို့ပဲ။လင်းညိုတင်မိသားဒူးလေးကြီးနဲ့ကြားကြီးထံအသင့်ချိန်ဝင်ပြီးဖြစ်နေတယ်။တဖြည်းဖြည်းနဲ့ကြားကြီးကကျွန်တော်အတွက်ဖြစ်ခဲ့ဖို့အကောင်းဆုံးအကွာအဝေးကိုတရွေ့ရွေ့ရောက်လာတယ်။ကျွန်တော်ဥထော်ရာထံတစ်ချက်လှမ်းကြည့်လိုက်တယ်။ဥထော်ရာထံမှာကျွန်တော်အရင်ဦးစားပေးဖြစ်ဖို့ခွင့်ပြုတဲ့အမှုရာမျိုးနဲ့ဥကောင်တစ်ချက်ဆက်ပြလိုက်တယ်။ကျွန်တော်ချိန်ကွင်းကိုကြားကြီးရဲ့လက်ပြင်နောက်ခက်ကြက်ကြနှလုံးသားနေရာစီကိုအကြနာချိန်ဝင်လိုက်တယ်။ဒီပြက်ကွင်းဒီအကွာအဝေးကလုံးဝလွဲမသွားစရာမရှိနိုင်တော့ဘူး။ပထမအဆုံးအသက်ကိုတစ်ချက်အောင့်လိုက်ကတနက်ခလုတ်မောင်းပေါ်မှာခက်ဖွားဖွားတင်ထားတဲ့လက်ညှိုးကိုခက်ပြေးပြေးချင်းတင်းညှစ်လိုက်တယ်။နောက်ခလုတ်မောင်းအပီးသက်ဆွဲညှစ်ဖို့ဟန်ပြန်လိုက်စမှာပဲ။တင်ငနေလှုပ်ခါသွားတဲ့အချိန်တစ်ခုနဲ့အတူလက်ညှိုးကတနက်မောင်းခလုတ်ကိုဆွဲညှစ်မိသွားပြီးခါရမ်းသွားတဲ့တနက်ပြောင်းမမှကြီးစံထွက်ကဖြစ်ကွင်းရလွဲချော်သွားတယ်။ရုတ်တရက်အပင်ကြီးတစ်ခုလုံးလှုပ်ခါသွားတာကြောင့်ကျွန်တော်နဲ့ဦးထော်ရာတို့နှစ်ယောက်သာအပင်ပေါ်မှာပြုံးမကြအောင်ဆွဲမိဆွဲရဖမ်းဆွဲထားလိုက်ကြရတယ်။အပင်အောက်ကကြားကြီးကလည်းနှင်လိုက်တဲ့ဖြစ်ချင်းချက်ချက်နားကပြောက်ွယ်သွားတယ်။နှစ်ယောက်သားထိတ်လန့်တကြားနဲ့တရားမျက်နှာတစ်ယောက်ကြောင်ပြီးတော့ခိတ္တမြကြည့်နေမိကြတယ်။ခဏကြာမှဥထော်ရထမ်းမတုံတုံကြီးအတန်တခုထွက်လာတယ်။ဘာဖြစ်တာလဲကွာခွန်ကြား။ကျွန်တော်လည်းမသိဘူး။လီတိုက်တာလည်းမဖြစ်နိုင်ဘူး။ထိုခဏမှာပဲတစ်ဖက်တောင်ကျောဘက်စီမှာတောချက်တွေလန့်ဖြန့်ပြီးကတော်တိုက်တန်ကိုကြားလိုက်ရတယ်။ကြားကြီးကခဏချင်းမှပဲတဖက်တောင်ကျောကိုဖြတ်ကျော်သွားပြီ။ကျွန်တော်နဲ့ဥထော်ရတို့တုံတုံရင်နဲ့အပင်ကြီးပေါ်မှာဆင်းခဲ့ကြတယ်။အတော်ထူးဆန်းလို့နဲ့အဖြက်ပြက်လေးတိုက်ချင်းမဟုတ်ပါဘဲနဲ့အပင်ကြီးတစ်ခုလုံးတိမ်ငနေလှုပ်ခါသွားပုံမှာကြောချမ်းစရာ။အောက်ရောက်တာနဲ့ဥထော်ရမျက်နှာကအိန္ဒြေမရောင်ပြက်နေတယ်။မုံဆိုးတို့အသည့်နဲ့တောမောက်တောမားတဲ့အန္တရာယ်ကိုထိတ်လန့်နေခြင်းပဲ။ငါတို့တခုခုများအမှားယွင်းရှိခဲ့လို့လားကျွန်တော်လဲမတွေးတတ်တော့ဘူးအခုတက်ထီတော့ကျွန်တော်တို့ဘာအမှားယွင်းမှမရှိခဲ့တာသိကြတယ်ကျွန်တော်စီးနေပင်ကြီးကိုတစ်ချက်ပြန်ကြည့်လိုက်တယ်ထူစင်ဦးထော်ရကလာလာခွန်ချာငါတို့ဒီနေရာကအမြင်ဆုံးသွားကြမှဖြစ်မယ်ကြည့်မနေနေတော့အကြောင်းကြီးမဟုတ်တော့အနေငယ်ထိတ်လန့်သွားတဲ့စိတ်နဲ့ဦးထော်ရကောဆောင်ရနောက်ကိုကျွန်တော်လိုက်ပါခဲ့ရတယ်မနေ့ကညနေရအဖြက်ပြက်ကတတော်ထူးဆန်းနေကွာတော်မာတောမောက်တဲ့ပုံစံမျိုးလည်းမဟုတ်ဘူးဥထော်ရကသူ့ရဲ့ဝင်းတရေအိတ်ကြီးကိုဖာထင်းနေရမှာလှမ်းပြောလိုက်ခြင်းဖြစ်ပါတယ်ကျွန်တော်တနက်ပြောင်းကိုဖြုတ်ကတိုက်ချုံနေရင်မှတစ်ချက်လှမ်းကြည့်ဖြစ်ပါတယ်ကျွန်တော်လည်းအဲ့ဒီအဖြစ်ကိုသိပြီးတော့အစာမကျေချင်လက်တကန်းရှောင်းနေတဲ့တားကောင်အလွတ်ပေးလိုက်ရတာထက်ခမရတို့နေကရွာသားတွေရှိမှာညနာဘလို့ထမှန်းတော့မသိတော့ဘူးကျွန်တော်အဲ့ဒီအကြောင်းမရမကလိုက်ပြစ်မယ်ဗျာခုချိန်မှာမင်းလိုက်ပြစ်လဲမှတ်မိတော့ဦးဒီနေ့မနေ့ကရင်ချောင်းဆောင်ကမုတ်ဆိုးတွေပြန်လာကြတယ်မနေ့ပူရတောင်ကျောဘက်ကိုဆင်းပြေးသွားတာတဲ့ဒီကောင်ကြီးခြေရာနဲ့ခြေသာတွေ့ပြီးလက်လျှော်ပြီးပြန်လာခဲ့ကြရတဲ့ကျွန်တော်ခံပြင်းစိတ်နဲ့တောက်တစ်ချက်ကိုခေါင်းမိလိုက်တယ်ဒါပေမဲ့မပူပါနဲ့ကွာမနေ့ပြန်ဆိုရင်တို့ကြောင်ကိုတောင်ဘက်ကိုခီးထွက်လို့ရပြီကွာဟိုမှာကြည့်ပါလားကျွန်တော်ရောင်ရမ်းပြီးတော့ဥထော်ရညွန်ပြရကိုကြည့်လိုက်မိတယ်။မနေ့ရက်တွင်ရေခဲများဖြင့်ဖွေးဖွေးလှုပ်နေတဲ့ကြောက်တောင်ကြီးများကိုကြောက်သားအတိုင်းတန်လျက်တွေတရှိန်ရှိန်တရိပ်ရိပ်ပြေးနေကြတာကိုအံ့ဩဖွယ်မြင်တွေ့လိုက်ရတယ်။ဒီလိုပဲကွယ်ငါတို့ဒေသရာသီဥတုကမင်းတောင်တို့အဖျားကိုကြည့်လိုက်ယူကိုးတွေဝင့်နေတယ်။အဲ့ဒါနောက်ရက်တွေမှာနေတာရောမဲ့နမိတ်တွေကဒီဒေသမှာတရက်နှစ်ရက်တာပြီးတာနဲ့ရာသီဥတုကလည်းချက်ချင်းပြောင်းလဲသွားကြတာပဲ။ဒီလိုအခြေအနေမျိုးကငါတို့အတွက်အမဲပြတ်တဲ့အလုပ်အပြင်ကြောက်သွေးကြောက်မြုပ်တွေပါရှာလို့ရတဲ့အချိန်ပဲအခုငါတို့သွားမယ့်နေရာကဒီကနေအသွားပြန်3-4ရက်ခရီးလောက်ရှိတယ်ရာဒီဥတို့ကလည်း3-4ရက်တခါလောက်ပြောင်းလဲနေရနေရကွာတနေ့ရေခဲတော့တနေ့မီးလျံတော့ဆိုပါတော့ကွာအေးတဲ့အချိန်တားကောင်ပြတ်ပြီးတော့ပူတဲ့အချိန်လည်းကြောက်သွေးရှာကြတာပေါ့ကဲဒီနေ့ကလေးကခရီးထွက်ဖို့ပစ္စည်းတွေပြင်တင်တာပြင်ပြီးထားကြရအောင်ကျွန်တော်ဥထော်ရစကားကြောင့်ဝမ်းသာသွားတယ်။ဒီနေ့မနေ့ဥထော်ရတယောက်သူ့ဝင်းတရေအိတ်ကြီးနဲ့ပစ္စည်းပစ္စည်းတွေကိုပြင်ဆင်နေခြင်းကိုလည်းအခုမှသဘောပေါက်သွားမိတယ်။ဒီဒေသက
ตอต่างกันนายาเรทุ่ทัดเดชีเกจังเนี่ยชีเกไอ้หมาสาวเลยเช่าจอดตัวนายาเลยตอตะเลยสันอันนี้หมาเนี่ยงับพี่สาวเลยโชคกับพยายามหมากันเลยเชื่อมือพี่นายดีเลยทวีแม่ใครจะคุยทัวร์เองแล้วนายกรุยาเช่ากับสีว่าส่งลิบามาพี่เดชใครทัวร์ไปเฮสวนเนี่ยชาติอยู่รู้ชินียาเพจเป็นพี่มีเปล่าที่ตัวเรามาหนีทายาหมาเปลี่ยนไม่ยาว พี่รอคิดถอยมาอธิกาเฉยจีจงพิเศษมีเนื้อสาวไปพิบาร์เลยตอนนี้ทว่าแม่โมโซเรียด้วยทีนักกูอ่ะมาปามาพี่อธิกาเฉยจีเลยชามยาไปทีนักกูเนี่ยเป็นแต่ไปอุทยากาพิบูร์เลยทุสิยาโมโซเรียด้วยเฉยขาขอบเย็นในเราไปพี่เจ้เอ๋สาวมาปาลัวมาพิบูกว่าสาวไปพลูอาสาสามยูมาสู่สาวพี่เจ้พี่รอตอนนี้มาสาวเสียพี่เลยต้องเหมือนเดียร์ ที่เราดูด้วยเฉยจีจงอาซาต้ากับซาเวกว่าน้าอุติเตอเฉยจีอาการมีกว่าตอนนี้มาซาต้าตัวย่อนิ้วไทยบุอันเดียกินนุ้ยถ้วยลงจมูกว่ามีไม่ใช่ลูกมาเพียบผมตอนนี้มาสักแค่ชาบีเฮสุรานะมีการพัฒนาอุซงลูลาราเวมีอย่างตัวกลางจิตใต้ด้วยเลยเจ้าเด็กกว่าพี่รอดีดีตามมาเชียเจ้ากูดีใจมาอันเดียชีเลอเก่าเนี่ยมีคู่อ้อนนี่จ้าละตายมีตาสุเร ชีแกมวยชีแกเป็นกูโลเอ็มแต่ใส่เพียงเนี่ยแต่ดาวาริโอเพชรชั้นเล่นโบมีมามาห้อยพามามายาวเทียนชูตามีเมียเจนยอนเอาปลุกตะลึงสามยูมามาแค่นั้นเจ้ากว่ามีมิจิตุยาดีดีตามมาต้องมามาบ่มีโนฮารุยันเนโรชีแกเทียวเองเชนุมามายาหรอเว้ยปีรอปูเรเชิงจ้าหรอเลยที่รู้มิจิตุยมีมาเพียงเนี่ยแต่ตามมิจิตุหามยูเรามีท่าเต่าแต่จ้าทั้งเพีย มีด้วยพายุตัวจ้ามาเลยอุดูตรงมาสลงปลุกเชนิยูมาสู่ต้องรู้เพื่อเจ้าดูอยู่อย่างมีแค่เจ้าเนี่ยมีกูว่าก็หนีไปสร้างตัวจ้าบอกว่าดาริโกโนงาซีเซนบีบายกว่ามีเพื่อสิริตามีเซนเดเปียนชาวาตูเปียวเลยใจก็เพื่อสิมยาวตาขยี้ถ้อยเซนเดเพื่อเสบโบจะโนเพียนเซนทารายไปขยี้ถ้อยยังไม่สโลจะโนมามันนี่เนี่ยทุดูซันซันเกซานเนี่ย นี่ล่าเสียงจ้าจิวเราไม่ตัวเลยแต่ล่ากูจะเน่งเงียบๆตาชาชาป้าป้ามีด้วยอะไรตุรกันสัตว์พังวากาแต่ตอนนี้อ่ะบอกอนุญาตเลี้ยงแต่มีเพียงเจ้าเองตอนนี้พี่มีภาษีมาชีเกลือเอชีพอบีโรจ้าเส้นแต่หนึ่งจ้าหนึ่งอะไรทีนี้อาจจะน้องรู้ขี้ตัวหนาบีต้องยำยำในพี่บาร์เองโต้พี่เข้าใจเลยตอนนี้จบพี่เข้าใจเลยมูช่วยเต็มไปหมดทั้งมั่งหมดเจ้ากูจะคุมาเว้นเอจ้าเลย นี่ถ้าตาเน่ขยี้สะทว่าแค่ใจตัวไหนโตก็มาส่งเดียวตองเลยมาส่งเดียวน้องเธอโตเน่ตองเดียวแค่จอยาวไหมอุทอยาเปียวตลอดตัวเดียวตากันโตมาส่งตองมาส่งเอเชียสุราวจะนอนเล็ดด้วยตีนยันลายาปารอยมาจ้าวตองก็ไปยันจอดตะคู่มานี่ก็เลี้ยงก็ไม่ได้มาแน่มาเจ้ามาเจ๋อแล้วเอาตะคู่ด้วยลายจ่าเลยอุทอยากาที่นี่ยามาสักแค่ใจจะน่าปุ๊บส่งเพียงไรเด้ ตัวเล่าหนี้จ่าได้ไหมอันนี้วินจะมาเทนชูตาสูริโอตัวยาเข้าใจพี่เจ้าชูลากากูว่ามาป้องมิมิโชเลยเทนชูใจหนอนังกาเพี้ยนแต่หน้าเลยกูเร็วลงไล่เล่นเวนตัวใจมีกูลงอันนั้นเองกูเรื่อยอันเดียพิวจะเด็ดแต่ว่ามีมาเบี้ยวเนี่ยนักข่าวเจ้าไม่อยากตีจะโนเวแต่เช้าเช้าเขาโน้ตต่อพี่ตัวเลยอุทยานกาเทนชูตาจะเช่ามีทุยมากที่รู้มาเล่าหนูไม่อยากกว่า กูเลยมาตายยังก่อนนี่ไม่ใช่วุ่นสบิสิช้าลงไม่ช้าเดียวสิเพี้ยนเนี่ยเชี่ยแกมวยเนี่ยเชี่ยแกเป็นหัวใจเลยสิเนี่ยเด็ดเลยที่ก่อนเนี่ยแต่หน้าทายองอันนั้นแต่แค่จี้ยองเนี่ยช้ามาไม่ยากไหนไหมที่ก่อนเนี่ยเจ้าด่าที่เทนชูเซนยองเนี่ยไหมที่ก่อนเนี่ยเชี่ยเนี่ยเลยกูเลยโอ้ตัวทะเลสันกางจีรีดามวยเยี่ยเจ้ากว่ากูเลยชาวลาตมีอาไปรู้แต่ว่ามิวมาส่วนอันลบไปยามอบุอาศัยกาลีอิมเจน เพียงแต่มีเจ้าเสียก้าวหน้าที่ร้านเนี่ยแต่ตีหาเวลาเฮียล่ะไอ้ที่เธอพูดมีเจ้าเสียก้าวหน้าบอกว่าไอ้กายแข็งซ่าหรอตะโกนทุบปุบีไอ้สิ่งกางเงยได้กางนี่เป้าถั่วตัวเลยไอ้สิ่งกางหกเงยได้กางเป้าถั่วตัวเลยเฉยไอ้กายแข็งยาตัวเจ้าที่ยาโตแต่ตาตัวตลุ่ยเทียร์เลยกว่าไอ้กายแข็งยาเลยเทียร์ก้าวหน้ามันน่าจะโน้ไปเปลี่ยนตัวตลุ่ยอยู่ไอ้ที่นี่ต้นนี่ลงหนูอาสามาเปลี่ยนนี่มาเปลี่ยน ปกติลูกก้าวหนูบอกว่าถ้าพี่แม่น้าตาเน่ไอ้กายแข็งยาเลยเฉยใจเนาะ
လုံးဝမနေနိုင်အောင်အကိုက်ခံရတဲ့ဒဏ်ရာကနာကျင်နာတော့တာပဲအစိုက်ကလည်းတကူလုံးပြတ်လာရောအဲတနာရီနှစ်နာရီလောက်အလူးလဲနာကျင်ကိုက်ခဲပြီးကြပြန်တော့ဝေဒနာတဖြည်းဖြည်းချင်းလျှော့ပြီးပျောက်ကင်းသွားပြန်တယ်အေးနောက်တနေ့လည်းကြပြန်ရောအစိုက်ပြန်ချက်ပဲပထမနေ့ကတည်းကဆိုးတဲ့ဝေဒနာနဲ့အဲ့နေထိုင်နေလို့ကိုမရတော့ပဲအော်ဟစ်ခုံပေါက်နေတော့တာပဲအတော်ကြောက်စရာကောင်းတာပဲနေအောင်မပြီးသေးဘူးကွာဒါအကင်းမဲရှိသေးတာတနေ့ထက်တနေ့အစိုက်ကပြင်းထန်လာပြီသုံးလေးရက်လောက်အလူးလဲခံစားပြီးတော့အကိုက်ခဲတွေနည်းနည်းကျော့သွားပြီတကူလုံးဖောယောင်လာတယ်စပင်တွေလည်းကျွတ်ကုန်တယ်နောက်တော့တပတ်တော်မကြပါဘူးကွာတကူလုံးအက်ကွဲလာပြီအရေးအရွယ်တွေထွက်လာတယ်အကိုက်ခံရတဲ့ဒဏ်ရာအနာကအသားတွေပုတ်ဆွေးပြဲကျလာပြီခြေစက်လက်စက်တွေပြုတ်ကျွေကြနောက်တော့ကိစ္စချောတော့တာပဲကျွန်တော်ဥထော်ရစကားတွေနားထောင်ပြီးလန့်သွားတယ်ကျွန်တော်တို့မြေပြန့်ဘက်မှာကြားဘူးတဲ့အကိုက်ခံရရင်ခြေစက်လက်စက်တွေကျွေကြကုန်တယ်ဆိုတော့မွေပဓာတ်ချက်ပင်ရေခဲမွေနဲ့ရေခဲပင်ကိုကြားလို့အစိတ်ကကြောက်စရာကောင်းလို့နေတယ်ဂူရဲကိုမှိုင်းတိုက်ပြီးရေခဲမွေနဲ့ရေခဲပင်ကိုကြားလို့အန္တရာယ်စိတ်ချရပြီလို့ဦးထော်ရမဆိုကဂူရဲကိုစဝင်တိတိုင်ကျွန်တော်ခြေထောက်တွေတွန့်ဆုတ်နေတယ်မြေပြတ်မဟုတ်ဆိုရေခဲမွေနဲ့ရေခဲပင်ကိုကြားအောင်ကြောက်သွားပြီနဲ့တူတယ်ကြောက်တာပေါ့ဗျဝင်းလို့ကြားလို့ရင်ဆိုင်ရှင်ပြစ်လို့ရတဲ့အကောင့်လေဆိုဘာပြောမလဲအခုဟာမျိုးကမကြောက်လို့ရမလားဗျဂူဝါမှာတညာလုံးမီးဖို့ထားမှဖြစ်မယ်ကွာနုမဆိုဒိုးအိပ်ပျော်နေတော့တိုင်ကောင်းဂူပေါင်လိုက်ရှာတက်တဲ့ဝင်းအုပ်တွေဝင်လာပြီးကြိုက်သက်သွားလိမ့်မယ်ပြီးမှထင်းတုံးနဲ့ထင်းချောင်းတွေထက်ရှာပြီးမီးဖြိုးထားရအောင်ပါမင်းညစာအတွက်ခေါပြင်ပြုတ်ထားလိုက်တော့ငါကြံခဲ့တဲ့ထင်းတုံးနဲ့ထင်းချောင်းတွေသွားဆွဲလိုက်အောင်ပဲဂူထော်ရကကျွန်တော်ကိုမှာပြီးဂူအပြင်ဘက်ကိုပြန်ထွက်သွားတယ်ကျွန်တော်ပါလာခဲ့တဲ့ဟန်ကော့ချိုက်ကိုထုတ်ယူကညစာအတွက်ခေါပြင်းတဲ့အသားချောင်များထဲ့ကရောပြုတ်ထားလိုက်တယ်။ယခုချိန်ထိခရီးဆက်နေရတော့တားအောင်ပြဖို့အချိန်မရသေးဘူး။ဒီနေရာမျိုးမှာပါလာတဲ့အသားချောင်များကိုဖောက်ကင်ပြီးမစားတော့ရဲဘူး။အသားချောင်မိကင်ပြီးညှို့နှဲရရင်အခုလိုညဘက်အချိန်မျိုးမှာအညီအဟောက်အလွန်အင်မတန်ကြိုက်တဲ့တောကင်းကြီးများနဲ့ကင်းမိကောက်ကြီးတွေရောက်ရှိလာတတ်ကြတယ်။ဒေါတာအတွေ့အကြုံအတော်တန်ရင့်ကျက်နေပြီဖြစ်လို့တလားကိုရောဖြစ်ကျွန်တော်နားလည်နေတယ်ခေါပြင်းနဲ့အသားပြုတ်အိုမကြက်မီဦးထော်ရတယောက်ထင်းတုံးကြီးနှစ်တုံးကိုထန်းကပြင်ရောက်လာတယ်လက်တစ်ဖက်ကလည်းထင်းချောင်းကြီးတစ်ချောင်းကိုမနိုင်မနှင်းဆွဲလာသေးတယ်ကျွန်တော်ကူဝါမှာထွက်ကြောကထင်းချောင်းကြီးကိုကူဆွဲပေးလိုက်တယ်ထန်းလာတဲ့ထင်းတုံးကြီးနှစ်တုံးကိုမိဖို့ပြီးမှချရင်ဦးထော်ရကဒီနေဟာတို့အတွက်အမြဲတမ်းစခန်းချလို့ကောင်းနေနေရပဲကွာဒီနောက်အောက်ဖက်မှာရေရားဖို့စမ်းချောင်းတစ်ခုလည်းရှိတယ်မင်းအကောင်နေပြစ်စင်တဲ့အတော်ပဲကွာ။နောက်ပြီးကြောက်တောင်ကြောတွေနဲ့လည်းနေတယ်။ငါတို့ဒီနေရာသဘောကျသွားပြီ။ပထမတည့်ရက်မှာဂူထဲမှာပဲနေထိုင်ကပါလာတဲ့ပစ္စည်းများကိုနေရာချတယ်။လက်နက်ကိရိယာများပြင်ဆင်ခြင်းများကိုလုပ်ကင်နေခဲ့ကြတယ်။ဥတော်ရဖို့ကြောက်သွေးကြောက်မြုပ်တွေရှာဖွေရမှာအဓိကလိုအပ်တဲ့တရည်နွယ်တရည်ကျိုးများကိုစစ်ဆေးပြင်ဆင်နေရတယ်။သူတရည်နွယ်တရည်ကျိုးအလုံးမှာရှုပြန်ရှည်နဲ့ပြုလုပ်ထားတဲ့ကျိုးများပင်ဖြစ်ပါတယ်။ရှုပြန်ရှည်မှာတရည်နွယ်တရည်ကျိုးလေးဖြက်ရမှာအကောင်းဆုံးပထမတန်းစားတရည်ပင်ဖြစ်ပါတယ်။ပျော်ပြောင်းနူးညံ့ကကင်ဆွဲလို့ကောင်းတယ်လို့အလေးမှခံနိုင်စွမ်းနဲ့ရှိရဲ့။တေဆောင်ရမှာလည်းခွေခေါရလွယ်ကူလို့ဝင်ပေါ်တယ်။ဒီအတွက်လည်းကြောက်သွေးကြောက်မြုပ်ရှောက်ပြရမှာအဓိကလိုအပ်တဲ့တရည်နွယ်တရည်ကျိုးများအတွက်ဥထော်ရရှုပြန်ရည်ကိုချစ်ချစ်ကုတ်ကုတ်ထားရတယ်။ဒါတော့တလောကအပေါ်တန်းမှာမမရရတင်းဆဲခဲ့တဲ့ရှုပြန်တရည်များတွေမှာအကောင်းဆုံးအကြီးဆုံးတရည်ချက်ကြီးတစ်ချက်ပျောက်ချဲမလားပျောက်ခဲ့ရတယ်။ဥထော်ရမှာယခုအသက်40ကျော်တိတိုင်မိမမရှိသေးဘူး။အခုနေတဲ့အိမ်ကလည်းရခင်သူ့ရဲ့မိအဖွားကြီးအဝေးရမဆုံးခင်ကလေးကရှိခဲ့တဲ့အိမ်။တနည်းအားဖြင့်မိဘလက်ထက်ကလေးကရှိခဲ့တဲ့အိမ်ပဲ။ဒီလိုဆိုတော့လေအိမ်နာမရှိတဲ့မိမမရှိတဲ့ဥထော်ရအတွက်အခြားလူတွေလိုအိမ်နာပစ္စည်းတွေထိမ့်သိမ့်မဲ့လူမရှိဘူး။မိုးဆိုးတယောက်ရဲ့အိမ်မှာကတန်ဖိုးရှိတဲ့တောထွက်ပစ္စည်းမျိုးစုံရှိတယ်။တရည်မျိုးစုံ၊ဥချိုမျိုးစုံ၊တော်စေးတောင်စေး၊ခမုံးွယ်ဝင်၊ဆေးမြင့်ဆေးဥများအပြင်မချစ်ဥခန်းတောင်းမြက်ကြောက်သွေးကတိုးစီလိုတံပိုးကြီးရှားပါပစ္စည်းတွေလည်းရှိသေးတယ်။ပြီးတော့ဥထော်ရကလူတစ်မျိုးတခြားမုံဆိုးများနဲ့မတူတဲ့လူတစ်ယောက်ပါ။ဘာလို့လဲဆိုတော့ဥထော်ရမှာတခြားလူများလိုမုံဆိုးလို့ဆေးမြင့်ရှားတဲ့အလို့
ကျောင်းသွေးကျောင်းမြို့ရှာဒီလိုအလုပ်တွေကိုတခုချင်းတက်တက်စီမလုပ်ဘူးကျောင်းရတဲ့တလို့သုံးမျိုးစလုံးအကုန်လုတဲ့လူတယောက်ဖြစ်တာကြောင့်ပဲအများအပြားဒီဒေသရှိလူများကမုတ်ဆိုးအလုပ်ဆိုရင်မုတ်ဆိုးအလုပ်ကိုသာဆွဲဆွဲမြဲမြဲလုပ်ကံနေရှိကြတယ်အလုပ်တစ်ခုရဲ့အခြေခံတိုင်းတာအတွေ့အကြုံပစ္စည်းကိရိယာများနဲ့တွားရောက်ဆောင်စားရှာဖွေကြတဲ့အခြေအနေများလည်းမတူဥပမာမုတ်ဆိုးတယောက်အတွက်ဆိုရင်အစိမ့်ဆူးဒူးလေးလေးများလက်နက်တွေကိုအခြေခံပြီးဥရုတရေရနိုင်မဲ့တိရစ္ဆာန်များခြေလေကျက်စားရတောတောင်များအထာတောကောင်တဘာဝတွေကိုနောကျေကျွမ်းကျင်နေပြီးကိုလိုရှိတဲ့တားကောင်ရမှုအတွက်တောနဲ့တောင်နဲ့ဒီဇိုင်းမမတ်လိုက်လံဖန်ဆီးပြက်ခတ်ရတယ်ဈေးမြေရှာသမားတယောက်တို့ဆိုရင်ကဈေးမြေဆေးဟုတူးမဲ့ကရိယာတစားပလာတွေနဲ့တကွအနက်ဆုံးတော့အမြင့်ဆုံးတောင်များတဲ့ဖြတ်ကျော်တက်ရောက်ကကိုလိုရှိတဲ့ဈေးမြေဆေးဟုတွေကိုအချိန်များစွာပေးပြီးတော့စွန်စားရှာဖွေရတယ်ပြီးတော့ကြောက်သွေးကြောက်မြို့ရှာသူတွေရလည်းဆိုင်ရာကျိုးဆိုင်ကျိုးခွေစားရှိတဲ့တောင်ထက်ပစ္စည်းများနဲ့အပူချိန်ပြင်းနဲ့ကြောက်တောင်ကြောက်လွင်ပြင်းများချာမှာရက်ရှည်လာများကြောက်သွေးကြောက်မြို့ခြင်းတွေကိုရှောင်ဖွေကစူဆောင်းကြရတယ်။အဲဒီအလုပ်သုံးမျိုးစလုံးတစ်ပြိုင်တည်းထဲလုံနိုင်ရင်မဖြစ်နိုင်မလွယ်ကူပါဘူး။အတွေ့အကြုံကျွမ်းကျင်ပိုင်နိုင်ခြင်းတွေမရှိဘဲလုံးလို့မရဘူး။အလုပ်တိုင်းမှာစွန့်စားမှုတွေပြင်တက်ဆိုင်တဲ့ anti-area လည်းပြည့်နေနေတယ်။ယခုတော့ဥထော်ရမှာအဲ့ဒီအလုတ်သုံးမျိုးစလုံးတင့်တလို့ကြုံတလို့လောက်ကိုင်းနိုင်တဲ့အာကမိုးဆိုးကြီးတယောက်ပင်ဖြစ်ပါတယ်။အဲ့ဒီအတွက်လေသူ့ရဲ့အတွေ့အကြုံကျွမ်းကျင်ပိုင်နိုင်ခြင်းတွေကိုလူတိုင်းကလက်ဖျားခါခဲ့ကြရတယ်။မိုးဆိုးလုံးမှာလေဝင်လို့ကြားလို့တားကောင်ကြီးမြောက်ပင်ဥထော်ရမမှုပါဘူး။အနက်ဆုံးတော့အမြင့်ဆုံးတောင်ထွက်များအပေါ်ထိတက်ရောက်ခါဆေးမြေရှာတဲ့အလုတ်မှာလေဥထော်ရကသူမရောက်ဘူးတဲ့တောင်ထွက်တွေတောနဲ့ကြီးများထိရောက်ဖို့ခဲ့သူပြီးတော့ကြောက်သွေးကြောက်မြို့ရှာရာကြောက်တောင်ကြောက်သာလွင်မြေများဘက်ကြပြန်တော့တယ်သူချေရာတွေကထက်နေပြန်တယ်အဲ့ဒီကြားရဲဥထော်ရာရဲ့အမှုချင်းတစ်ခုဟာတနေ့လုံးရှိလူများပို့ပြီးတော့အံဩလက်ဖျားခါကြပြန်တယ်ထိုချက်တစ်ချက်ကတော့ဥထော်ရာမှာတနေ့လုံးရှိမုတ်ဆိုးများနဲ့မတူတဲ့အာကမုတ်ဆိုးကြီးဖွဲ့ပေးထားခြင်းနဲ့ဖြစ်ပါတယ်သူတို့ဒေသမှာမုတ်ဆိုးတွေအမဲလိုက်သားကောင်ဖြစ်ခြင်းပရာစီကြောက်သွေးကြောက်မြို့များရှာကြတဲ့အချိန်ပွင့်နေကြတဲ့ကိုရောက်လာရင်လောပံကုံဝင်များကငွေစာဖန်လက်ကောက်ပရင်ပတိဆောင်းကုန်းနဲ့အဝတ်ထည်အက်ချီစားမှန်ဓာလန်မောင်းအစရှိတဲ့ပစ္စည်းတွေကိုလာကြီးများနဲ့တင်ကရောက်လာတက်ကြသလိုအာစီယာနေဘက်မှာတိဘက်ကုံဝင်တွေရလည်းအရှိုးရှိုးရောက်လာတက်ကြတယ်သူတို့မှာပါလာကြတဲ့ပစ္စည်းများနဲ့ဒေသခံလူများထံမှတောတဲ့ပစ္စည်းများကိုပစ္စည်းချင်းဖလှယ်ဝယ်ယူကြတယ်တချို့ဆိုရင်ပစ္စည်းများကိုကြိုပေးထားနေကြကလူနှောင်းကာလာမိုးချမတောထွက်ပစ္စည်းများလာရောက်သိမ်းယူလေးရှိကြတယ်။ဥထော်ရာကတော့သူ့မှာရှိတဲ့တောထွက်ပစ္စည်းတွေကိုလောပံကုံဝင်များနဲ့တိဘက်ကုံဝင်များထံဘယ်တော့မှမရအောင်။သူကကုံဝင်တို့ရဲ့ပစ္စည်းချုပ်ပြီးဈေးနှိမ်ဝယ်ယူတဲ့စနစ်ကိုသိရှိနေတော့နှစ်စဉ်သူ့မှာရှိတဲ့ပစ္စည်းတွေကိုမြန်မာပြည်ဘက်နဲ့အိန္ဒိယဘက်များကိုကိုရိုင်းပင်မခံကတွားရောက်ပြီးတော့ရောင်းချတတ်တယ်။ဒါကြောင့်အဖိုးတန်ကဒိုးစီကြံ့သွေးကြောက်သွေးတစ်မွေကမောဥနွေချိုစနကူးတွေကကွန်ဝဲတွေပေးတဲ့ဈေးထက်ထပ်ဝက်မကဈေးနှုန်းမှန်ရတယ်လို့ဒေသန္တရဗဟုသုတများအောင်လဲဥထော်ရရရှိခဲ့တယ်။ပြီးတော့လေမြေပြန့်ဘက်ကမြို့သားအသည့်မိတ်ဆွေများနဲ့လဲတိကျွမ်းခင်မင်ခဲရကယခုတစ်ခါမြန်မာပြည်မြကြီးနားမြို့ထီအရောက်ခွန်ချားဆိုတဲ့မြို့သားတစ်ထည်မိုးဆိုးကလေးတစ်ယောက်ပါမိမိနဲ့အတူပါလာခဲ့ခြင်းဖြစ်ပါတယ်ဥထော်ရာကမိမိအကြောင်းတွေကိုပြန်တွေးရင်ပစ္စည်းများကိုပြင်ဆင်နေရမှခွန်ကြစီတစ်ချက်လှမ်းကြည့်လိုက်တယ်ဒီကောင်လေးလဲသူ့ပစ္စည်းပစ္စည်းများကိုပြင်ဆင်တိုက်ချွတ်နေတယ်ဥထော်ရာအကြီးကိုရုတ်ခါကိုလော့ကိုဆက်လုံနေစမှာပဲဟာဥလေအသားချောက်တွေမရှိတော့ဗျဟေးဘလို့ဖြစ်တာလဲကွာအထားများမှားလို့လားတည်တည်ချာချာကြည့်ပါအောင်အများကြီးကြံအောင်မေဟာကျွန်တော်ကြောဘွေးအိမ်ထဲမှာတီတီချာချာထုတ်ပိုးခဲ့တာပဲမနေ့ညနေရတယ်အများကြီးကြံ့သေးတာအခုကအသားချောက်ထည့်ထားတဲ့ကျွတ်ကျွတ်ရဲ့အခွန်မင်းကြံ့တော့တယ်ဒီမှာကြည့်ပါလားမင်းမနေ့ညဒီအထုတ်ကိုဘယ်နားမှာတင်ထားလဲဒီကြောဘွေးအိမ်ထဲမှာဘယ်မှာမှမထုတ်ပဲအခုမှမနှက်စာအတွက်တတိယပြီးတော့ထုတ်ကြည့်လိုက်တာအေးဟာဒီလိုဆိုတောကြောင်တွေဘာတွေဆွဲသွားလဲမဖြစ်နိုင်အောင်ဘယ်ရလားဥလိရလဲအကောင်တကောင်ဆွဲသွားအောင်အထုတ်လိုက်ပါသွားရမှာအခုဥစ္စာပြီးတော့ကြောပွဲအိမ်ထဲမှာစက်ကိုလည်းတိတိကျကျပိတ်ထားရပဲကဲထားလိုက်ပါတော့ကွာဒီနေ့နေနေတာပဲအပြင်ထွက်ပြီးတော့တားကောင်တကောင်ပြစ်တာပေါ့ကွာဒီလိုပြဿနာအဆုံးသတ်လိုက်တယ်
တို့တိုင်တူတူဆန်ဆန်အသားချောက်တွေပျောက်သွားတဲ့ကိစ္စကိုကျွန်တော်စိတ်ထဲမှာပဝေးမကျပဲရှိနေတယ်။မိုးဆိုးတို့အတွက်တောရှိနေလျင်ရိတ်ခါအသားကမရှားပါဘူး။တမင်တရေချင်းငယ်ဆိုင်ဆက်လို့အသားကြီးများစားမလား။ဒါမှမဟုတ်တောချက်တောဘဲနဲ့ငှက်လို့သားကောင်ငယ်အသားကိုစားမလား။နောက်ဆုံးအသားဟင်းလျာများမစားချင်တော့တတီတူတင့်မြင့်တရွက်များစားချင်သလား။တောနဲ့တောင်နဲ့မိုးဆိုးတွေအတွက်ထာဝရတိကျင်းများကအပြုတ်လိုက်အခိုင်းနိုင်မှေ့ဝင်းနေကြတယ်။အသားချောက်တွေပျောက်သွားတဲ့ကိစ္စအတွက်နောက်တဲ့အသားချောက်တွေရရှိဖို့ကျွန်တော်နဲ့ဥထော်ရာတို့တယောက်တစ်လက်စီအပြင်ထွက်ပြီးတားကောင်တို့ဖြစ်ခဲ့ရတယ်။ပထမညနေတရက်ထင်းနေပင်ကျွန်တော်တို့စခန်းချရာကူးနဲ့မနီမွေးရှိစမ်းကြောင်းမှရေတောက်ဆန်းလာတဲ့စပားကြီးတစ်ကောင်ကျွန်တော်ပြစ်ခတ်ရရှိလိုက်တယ်။ဥထော်ရာကလည်းဂျင်းငယ်တစ်ကောင်ရရှိလာတော့ကျွန်တော်တို့အတွက်ရိတ်ခါအသားကအော့တိုက်သွားတယ်။အသားချို့ကိုအချောင်လန်းကြက်တင်ထားသလိုတချို့မိခင်ကတင်စီထားလိုက်ကြတယ်။ကျွန်တော်တို့ရိတ်ခါများတဲ့မှာဆန်ကမပါပါဘူး။ကောင်းချင်းပန်းကိုတသားစုံမှာထည့်ထောင်းကအပြားချက်များလှုပ်ပြီးနေလန်းထားတဲ့ရိုးရာခေါပြင်းများသာအများဆုံးပါလာကြတယ်။ခေါပြင်းမှာကြကြခန်းနဲ့ပြင်ချက်စားရမလို့ပါဘူး။မိခင်နိုင်ရောဝါကျင်အောင်အတွင်းထည့်ပြုတ်ရုံဖြင့်စားလို့ရတယ်။ဒီအတွက်ဒီဒေသရှိမိုးဆိုးတွေကဆန်စားခေါပြင်ကိုသာထမင်းဖြည့်ရိတ်ခါယူဆောင်သွားလိမ့်ရှိကြပါတယ်။လူရဲ့အနေငယ်ရှင်းလာပြီဖြစ်လို့တောတွင်းမှာတောပန်းတက်သေးတက်ဖို့ရယ်ပွင့်လန်းတီးပွင့်လာကြသလိုတောကောင်များလည်းလှိုင်လှိုင်ထွက်ကမြူတူပျော်ပါလာကြပြီဖြစ်ပါတယ်။ဒါအပြင်လည်းအနောက်ဘက်ကြောက်တော်များဘက်စီမှာလည်းအပူချိန်ပြင်းလာလို့ညစဉ်ပင်အော်ဟစ်ညီးတွားတံတွေကြားလာရတယ်။ထို့မှမကြခင်ကြောက်ဆောင်ကြောက်တော်ကြီးများမှာငူယိုဟစ်ကျွေးကသွေးချွေမြေရိုးကိုအန်ထုတ်ကြတော့မယ်ထိုအခါကြောက်ဆောင်ကြောက်တောင်ကြီးတွေမှာအန်ထုတ်လိုက်တဲ့သွေးချွေမြေရိုးကလူတို့အလိုရှိတဲ့ကြောက်သွေးကြောက်မြုံကြောက်ဆက်ရဲ့ကြောက်ဖျောင်းများပင်ဖြစ်ပါတော့တယ်ဒီတရက်နှစ်ရက်တွင်ငါတို့ကြောက်တောင်တွေဘက်ကိုခဏဆင်းကြည့်အောင်မယ်ဒီလိုဆိုကျွန်တော်လဲဦးလေးနဲ့အတူလိုက်ကြည့်ချင်တယ်မနှက်ပြန်သွားကြမလားအခုဟာချင်းနေသွားကြည့်ရုံနဲ့သွားကြည့်မှာကွာမင်းပင်မန်းမှာပေါ့ရပါတယ်ကျွန်တော်လိုက်နိုင်ပါတယ်ရှောင်းတော့ရောက်ခဲ့ဗဟုတုတရတာပေါ့ကြောက်သွေးမုတ်ဆိုးတရားဦးထားပြီးဖြစ်တဲ့ကြောက်ကိုကြောက်လှိုင်နေရောနောက်ထပ်ဘဲမုတ်ဆိုးမှခြေဦးမလဲကြအောင်မုတ်ဆိုးတိတ်ခါအကြမခံပေါ့ကွာဒီအတွက်ကြောက်သွေးရနိုင်မဲ့လှိုင်ကောင်းကြောက်ကိုတွေကိုသူများမဦးခင်အရင်ဆုံးရှာထားနိုင်လေကို့အတွက်အကျိုးရှိလေးဆိုတော့နှစ်ယောက်သားစကားပြောနေရင်အချိန်အတော်ကြာသွားတယ်စားတော့ပြီးစီးသွားတော့တင်းဆဲကြတဲ့အခါဟင်ကြကူနေရမှာပြုတ်လောက်ထားတဲ့တက်သားစင်ထက်မှာကြက်တင်ပြီးသားအသားခင်ပေါင်သားနှစ်ချောင်းမရှိတော့တာကိုကျွန်တော်တတိထားမိသွားတယ်။ခုနကနေ့လယ်စာမစားမီလေးကတည်းတင်ထားတော့ကျွန်တော်အံ့အသင့်ပြီးပါဆက်ဟသွားတယ်။ဘာဖြစ်တာလဲကွာ။ဒီစင်ပေါ်မှာအခုနလေးနဲ့တင်ထားတဲ့ကြက်တင်ပြီးသားအသားခင်ပေါင်နှစ်ချောင်းမရှိတော့ဗျ။ဟေး။အေးဟာခုနကလေးနဲ့မင်းတင်လိုက်တာငါလေးမြင်သားဘလို့ဖြစ်တာတော့ဒီကူထဲမှာအကောင်တကောင်တော့ရှိနေပြီကွာဒါပေမဲ့ငါတို့လူတွေရှိနေလျက်နဲ့အသားခင်ကိုရရတင်တင်ဆွဲသွားတော့တဲ့ဥထော်ရစကားကတပိုင်းတစနဲ့ရက်သွားတယ်ခဏအတွင်းအသားခင်ပေါင်ကြီးနှစ်ပေါင်စလုံးဆွဲသွားနိုင်တဲ့တတဝါကိုဥထော်ရလိုမုတ်ဆိုးရဲမှချင်းပင်မခံမန်းတန်အောင်ဖြစ်နေခြင်းကြောင့်တောတလိဆန်ကောင်များဆိုရင်လည်းညာဘက်လူအခါမျိုးသာအစားအသောက်တွေကိုခိုးယူဆွဲတတ်ကြတော့အခုကနေကင်းပတ်ကြီးလူရှိနေစဉ်ဖြစ်တဲ့အတွက်ဘလို့မှမစင်စားတတ်အောင်ဖြစ်နေရတယ်။နှစ်ယောက်သားမတိုင်မင်ရပဲ။ဂူရဲချောင်ချူချောင်ချာအနှံ့ရှာပွေကြည့်လိုက်မိတယ်။တတဝါခိုအောင်နိုင်မဲ့ဂူနေရံပေါ့။ရှုံများပြီမချမ်းထင်းချောင်းများဖြင့်ထိုးကြည့်ကရှာပွေကြပြီမဲ့။မတင်ငါစရာဆိုလို့ဘာမှမတွေ့အောင်။နောက်ဆုံးလက်လျှော့ကနှစ်ယောက်သားအတွေးကိုစီနဲ့ထိုင်ကခိတငိမ့်တက်နေကြတယ်။အတန်ကြာမှဥထော်ရတယောက်တော်ပါတို့ပြောခုတယ်မဟုတ်မဲ့အကြောင်းတစ်ခုသွားပြီးတွေးမိကမဖြစ်နိုင်ပါဘူးလေလို့တကိုယ်တည်းစိတ်ထဲမှာခေါင်းခါလိုက်မိတယ်တို့တိုင်းတော်ပါပြောခဲ့မှုတဲ့စကားတွေကိုဥထော်ရနားထဲမှာပျောက်မသွားပဲကြားယောင်နေစေအဟုတ်ပြောတာဗျခမည်းမယုံချင်နဲ့ကြုံခဲ့တဲ့လူတွေကတော့လက်တွေပဲအစတုန်းကတော့ကြုံလဲခမည်းလိုပဲဒါရီအယုံကြည်ရှိတဲ့လူမျိုးမှမဟုတ်တာပြီးခဲ့တဲ့အခေါက်ကတော့ကြုတ်ကိုယ်တိုင်းလက်တွေ့ကြုံလာရလို့မယုံလို့မရတော့တာလောကမှာဒါမျိုးတွေလည်းအမှန်တကယ်ရှိနေတာအံ့ဩစရာကောင်းလာတယ်ဗျဒါပေမဲ့တစ်ခုရှိတာ
တော်တဲ့တောင်ထဲမှာဝင်ဆွဲကြဆွဲပြီးတည်ခဲ့ရတဲ့သူတွေကနည်းမှမနည်းပဲတခါမှဒါမျိုးမရှိခဲ့ပါဘူးဗျာအခုမှအဲ့ဒီကောင်ကတောင်ပေါ်မှာတယောက်တည်းနေတဲ့မိုးဆိုးတယောက်ဆိုပဲဗျာမိုးဆိုးဆိုမှတော့သိရဲ့အတိုင်းပဲတားစိမ့်ငါးစိမ့်မပါပဲထမင်းမှမမြင်တတ်တာဒါပေမဲ့အဲ့ဒီကောင်ကလူတကာထက်ကိုအသားစားကျူးတဲ့ကောင်းဆိုပဲဒေါသလည်းအင်မတန်ကြီးတဲ့ကောင်းလို့ဆိုတယ်ပြီးတော့ကျုပ်တို့ခင်ဗျားတို့သာဒီကောင်မသိတယ်ဒီကောင်ကဒီနေတကျော်တောနံတောင်နဲ့ပြပြဲစင်လျှောက်သွားနေတဲ့တကူရောမိုးဆိုးတယောက်ဆိုပဲဗျာဒီကောင်ဝင်ပတ်ပြီးမသိခင်နှုံးကဆိုဒီဒေတာတောတောင်တွင်ဆိုတာသူ့ခြေရာကြီးပဲလို့ဆိုတော့အခုလဲဒီကောင်တစေမကောင်းဆိုးဝဘဝရှောက်နေတာတော့လူဘဝဒုံငါတိုင်းတောနံတောင်နံရှောက်သွားနေမှာပေါ့ပြီးတော့မကောင်းဆိုးဝတစေဘဝနဲ့တောကောင်တွေကိုပြစ်လို့မရနိုင်တော့သူများပြစ်ပြီးသားအသားခင်အသားချောက်တွေကိုအတင်းလူရဲ့ယူငင်ပြီးတော့စားတော့မှာပေါ့ဒီကောင်ကလူဘဝတွေဟာတားစင်းငါးစင်းဆိုတရေတပတ်စည်းနေကောင်းပဲအခုလိုမကောင်းဆိုးဝနာနာဘဝတရေတစေဘဝရောက်တော့ပိုဆိုးလို့တာပေါ့တောထဲမှာအဲ့ဒီတစေနဲ့သွားတိုးလူများတော့သွားပြီသားမှတ်ပြီးတော့ရသည်မတော်ကောင်သားအသား၆တွေဆိုတာဘလောက်ပြည့်ပြည့်မလောက်နိုင်တော့ရသည်မဒီကောင်ကလလာပြီးစားစားသွားတော့တာဟုတ်ဗျာပြီးတော့ဒီကောင်ကသူ့အစာရတဲ့မုတ်ဆိုးတယောက်နဲ့တွေ့သွားရင်တော်တော်နဲ့မခွာတော့ဗျာမယုံကြည်လို့သူ့သွားပြီးစိန်ခေါ်ကြည့်ပါလားအကောင့်ထဲမှာပြလာပြီးလူအမျိုးမျိုးအနောက်ရှက်ပြီးတော့တာပဲကျုပ်တောင်အဲ့ဒါလို့သွားဆမ်းပြီလို့ဒုက္ခရောက်ခဲ့ရတာပေါ့ဗျာအမလေးအခုတော့ပြန်ပြောရင်ကျသိန်းတွေထလာပြီဗျာဦးထော်ရတော့ဗာပြောတဲ့စကားတွေကိုပြန်လည်ကြားရောင်ရင်ညနာကြီးမသိမသာတစ်ချက်ပြတ်သွားတယ်ဟုတ်တော်ရှိမဟုတ်တော်ရှိတကယ်ဆိုသူနဲ့တူပါလာတဲ့ခွန်ချောင်းကိုတွားအတိပေးလို့မဖြစ်ဘူးလို့တွေးလိုက်မိတယ်ကဲထားလိုက်ပါတော့ကွာကျန်တဲ့အသားတွေကတိတိကျကျသိမ်းဆီးထားတော့နောက်တော်တရက်ခံကိုတွေးလာရမှာပေါ့ကွာမနဲ့စောစောကပင်လင်းစကန်းကူရှိရမှာထွက်ခွာလာကြလို့ကြောက်သွေးရနိုင်တဲ့ကြောက်ဆောင်ကြောက်တောင်များဖက်စီကိုကျွန်တော်နဲ့ဦးထော်ရတို့ထွက်လာခဲ့ကြတယ်။ဒီလုံးကြီးကတဖြည်းဖြည်းမြင့်တက်လာတဲ့အမြကြောက်တောင်ကြီးများနဲ့ကြောက်တောင်ကုန်းကြောက်ဖြာလွင်ပြင်ချောများမှာအခုငွေတန်ရက်တွေတရရိပ်ပြေးနေကြတယ်။ကြောက်တောင်ကြီးများချင်းရင်ရှိတတော်များမှာလည်းဒီအောင်ကြီးကြောက်တန်ရက်အငွေတွေလွင်တက်နေကြတယ်။ကျွန်တော်နဲ့ဦးထော်ရတို့ကြောက်တောင်ကျောတစ်ခုဘက်ကကြောက်သွေးရနိုင်မဲ့လှိုင်ကောင်းကြောက်ကူများလှည့်ဘက်ကရှာဖွေနေကြတယ်ကြောက်တောင်ကြီးများရဲ့ထိပ်ဖျားများကမြန်မာမက်ဆောက်ကမိုးထိုးနေကြတယ်တနေရာအရောက်မှာတော့မြန်မာဝေးတီလုံးနဲ့ကြောက်ကပန်းတနေရာမှာတက်လိုက်ဆင်းလိုက်လောက်ကပျော်မြူးနေတဲ့ငှက်တော့ကိုတွေ့မြင်လိုက်ရတယ်ဒါနေပူရှိန်နဲ့ပူပြင်းအကွဲနေတဲ့ကြောက်ခွဲเจ้าတွေကိုကြောက်သွေးစီเจ้าတွေကိုငှက်တွေကကြောက်ခွဲเจ้าတွေထဲကကြောက်သွေးစီเจ้าတွေကိုငှက်တွေကထိုးဆင်းလူတောင်နေကြတာကွာအဲ့ဒီအပေါ်ထေတက်လို့မလွယ်ပေမဲ့ဒီကြောက်တောင်ကြီးရဲ့ကြောက်လိုင်းကြောက်ကူတွေထဲမှာတော့ကြောက်သွေးကြောက်ဆက်ရည်တွေမုန်းချရှင်းနေပြီဥထော်ရကဝန်တာအာရပြောပြီးကြောက်တောင်ကြီးချင်းစီကိုအပြေးသွားရောက်တယ်ကျွန်တော်လဲသူ့နောက်မှာလိုက်ပါသွားရတယ်တနေရာမှာကြောက်တောင်ကြီးနေရရှိလူနှစ်ရက်ကြောကြောခန့်အမြင့်မှာကြောက်လိုင်းကောင်းတစ်ခုတွေ့လိုက်ရတယ်ချက်ချင်းနဲ့ဥထော်ရကသူ့ဝင်းရဲ့အိတ်ကြီးနဘေးမှာချိတ်ဆွဲယူလာတဲ့တရင်နန်းငင်ကျိုးများကိုဖြုတ်ယူကာကျွမ်းကျင်စွာအသုံးပြုပြီးကြောက်လှိုင်ကောင်းဘက်ကိုတက်ရောက်သွားတယ်။ပြီးမှကြောက်ကောင်းအဝမှာတရင်နန်းငင်ကျိုးတွဲလောင်းချပေးပြီးကျွန်တော်ဆွဲတက်စေတယ်။သူတို့လိုအချင်းမရှိသေးလို့ခဏခဏလေကြကတဒောင်စစ်တွေပုံးပဲ့ပြီးမှအပေါ်ကျွန်တော်ရောက်သွားတယ်။ဒါကြောင့်မို့မင်းကိုပြောတာပေါ့။လိုက်လာရင်ပြင်းမဲမယ်ဆိုတာ။ကျွန်တော်အနေငယ်များပုံးပဲ့သွားတဲ့တဒောင်စစ်မှတန်ရာတွေကိုသူမမြင်အောင်အင်ဂျင်လက်ကိုဆွဲချရင်ရပါတယ်ဗျာဒါလောက်နဲ့မပင်ပန်းသေးပါဘူးအကျင့်မရှိလို့သာရယ်ဟန်လောက်ကပြုံးပြီးပြောလိုက်ရတယ်ဦးထော်ရကကျွန်တော်ပြုံးကြည့်ကဘာမှမပြောတော့ပဲကြောက်ကောင်းနဲ့ကိုလှည့်ဝင်သွားတယ်ကျွန်တော်သူ့နောက်မှလိုက်ဝင်ပြီးခြေလက်ငါးလန်းစာများအရှောင်းမှာဒဂုံလုံးအေးစိတ်သွားတယ်အတွင်းမှာတိတ်သေးတဲ့အမောင်ထူးကစီးကျူနေတယ်ရှေ့မှာရှောင်းဝင်သွားနေတဲ့ဦးထော်ရကပြားဖျောင်းနိုင်ချီတစ်ထိုင်ကိုမိခဲကြောင့်နဲ့အတန်ကြောင်ထွန်းညိနေတယ်။ပြီးမှကြောက်ကောင်းတဲ့ကိုတဖြည်းဖြည်းချင်းတိုးဝင်ခဲ့ကြတယ်။ညီဆူဆူအောက်တက်တက်လင်းတို့ချင်းနဲ့တွေကြောင့်ကျွန်တော်နှကောင်းရှုံလိုက်မိတယ်။ပ
ပြန်ပြေးသွားကြတဲ့လင်းဆွဲကြီးတွေကြောင့်ဖျောင်းနိုင်ပြီးပဲငြိမ်းလို့မတက်ဖြစ်သွားလို့ဦးထော်ရလက်တဖက်နဲ့မင်းညွန့်ကိုအ мян ကွဲထားလိုက်ရတယ်။အတွင်းကိုရောင်းလာတာနဲ့အမျှဂူထဲမှာအေးတဲ့အေးစိတ်နာကြောင်ခံစားသိရှိလိုက်ရတယ်။ရေးရတာဝင်းကွာဒီလောက်အေးတဲ့ဂူထဲမှာဘလို့တတော်ဝါမှမနေနိုင်အောင်ဦးထော်ရကကျွန်တော်ကိုလှည့်ပြောရင်ဂူအတွင်းပိုင်းစီကိုတိုးဝင်နေတယ်။တဘာဝကအံ့ဩစရာပဲ။ချောင်းဆောင်ကြီးရဲ့ပေါ်အပြင်ဘက်မှာအပူချိန်ပြင်းထန်ကအကိုအငွေတန်လျက်တွေတရှိန်ရှိန်ဟန့်နေပြီမဲ့အတွင်းလှိုင်ကောင်းများအတွင်းမှာတော့ရှိခဲ့တဲ့မြအေးဆန်စိတ်ယုံနေတယ်။လှိုင်ကူကောင်းကြီးရဲ့အမိုးနှရက်များမှာရေကိုးရေငွေ့များပြန့်ပြီးရေခဲကြီးပေါင်းများပင်တက်နေကြတယ်။ကြောက်တောင်တို့ရဲ့သဘာဝကဒီလိုပါ။အပေါ်မှာအပူချိန်ပြင်းလေအတွင်းမှာတော့အေးလေ။တနည်းအားရောက်မှာတော့ဂူအမိုးပေါ်မှာကြောက်စရည်တစ်စက်ကကျွန်တို့ရဲ့လေကုတ်သားပေါ်တက်တဲ့ကိုချိန်ကနေကြလာတာကြောင့်ရုတ်တရက်လန့်ပြန့်သွားတယ်။ကြလာတဲ့ရေစက်ကအေးလွန်းလို့အသားတွေဝင်ဖောက်ဝင်သွားသလိုရှင်းကနေခန်းစားလိုက်ရတယ်။ရှေးမှဥထော်ရကတော့လက်ထင်းမှပြားဖျောင်းရဲ့အလင်းရောင်ဖြင့်ကျမ်းပြင်တနည်းအားကိုတေချာစွာစူးဆိုင်ကြည့်နေပါတော့တယ်။ပြီးတော့ခြေတလန်းစာမြပြန်ဆုပ်လာပြီးအစောပိုင်းကနေရာကိုတေချာစွာထပ်မံငုံကြည့်လိုက်တယ်။ကြောက်သွေးတွေ့ပြီးကွာမှန်းဖျောင်းနိုင်ခဏကင်သားစံ။အဲ့ဒါကြောက်သွေးတွေလားဦးလေ။ဒါကြောက်ဆက်ရင်ကြောက်သွေးတွေပေါ့ကွာ။ခဲတော်မခဲသေးဘူး။ငကူအတိုင်းပဲရှိသေးတယ်။အခုမှကြာကစားပဲရှိသေးတယ်။ကြည့်ပါလား။မင်းဖက်နဲ့အောက်ကျမ်းပြင်မှာပါချိုးကြည့်ကြည့်ဖြစ်မနေဘူးလား။ဟုတ်တယ်။သူပြောမှကျွန်တော်တို့ရက်နေရဲ့ကြောက်သားကျမ်းပြင်တစ်ခုလုံးမှာရေနှီးများတက်နေတယ်လို့ချိုးကြည့်ကြည့်ဖြစ်နေကြောင်းအခုမှသတိထားမိတယ်။ဥထော်ရကကျွန်တော်ပြောပြီးသူချထားတဲ့ဝါးကြောင်ငယ်အဝါနဲ့ဝင်းကျင်နေရာကိုစူးစိုက်စွာစောင့်ကြည့်နေတယ်။မကြလိုက်ပါဘူး။ဖျောင်းမီးရောင်အောက်တွေအနည်းရောင်ကိုဖြတ်တမ်းပြီးကြလာတဲ့အနည်းရောင်အဆက်တစ်ဆက်ကိုပဒံများကြောက်နေတပွင့်ပမာလက်ခနဲ့မြင်တွေ့လိုက်ရတယ်။ခမန်းတို့မရှာနိုင်တဲ့ကြောက်ကောင်းကြီးရဲ့အပေါ်ဘက်စီမှာကြလာတဲ့ကြောက်သွေးတစ်ဆက်ပင်ဖြတ်ပါတယ်။ကြောက်သွေးဆက်ကဥထော်ရခံထားတဲ့ဝါကြီးတော်ရဲ့နှက်ခမ်းနေရာတက်တဲ့ကိုကြလာကအနည်းရောင်တွေရှန်တက်သွားတယ်။ဥထော်ရဝါကြတာကိုအနည်းငယ်များနေရာရွှေ့လိုက်ပြီးအပေါ်ဘက်စီကိုတစ်ချက်မောကြည့်လိုက်တယ်။ပြားဖျောင်းရဲ့အလင်းရောင်မှာအပေါ်ဘက်စီကိုထိုးဖောက်မြင်တွေ့နိုင်ဖို့အလင်းအားမရှိပါဘူး။ကြောက်ကောင်းကြီးရဲ့အပေါ်မြင့်ကခမ်းမန်းလို့မတက်နိုင်အောင်။မင်းနဲ့အနေငယ်များကြာသွားတယ်ထင်တယ်။ထိုခဏမှာပင်ဝါကြောင်တက်တဲ့နေရာစီကိုနောက်ထပ်ကြောက်သွေးတစ်ဆက်ထောက်ခင်းကျလာတယ်။စိတ်မက်တဲ့အချိန်60မှာတစ်ဆက်လုံးရှိတယ်ကွာ။နောက်ထပ်ရာသီဥတုအပူချိန်ပြင်းလာရင်အချိန်60မှာ3-4ဆက်တော့ကျမှာပဲ။ဒီဝါကြီးတော်က30သားဝင်နေกว่าဒီစကေးနှုံးတိုင်းတာဆိုရင်တပတ်အတွင်းဒီဝါကြီးတော်ပြည်နိုင်နေกว่าမူထော်ရတန်ကဝမ်းတာတန်ရောနှံ့နေတယ်ဝမ်းမတာပဲနေလိမ့်မလားဒီဒီသားမှာပင်ကြောက်သွေးအဝဲတော်များကကြောက်သွေးတပိတ်တာကိုတနစ်စာစားနေအထယ်လိုက်များကိုရရောစွာဖလှယ်နေကြတယ်မဟုတ်လားအခုမှဥထော်ရတကူလုံးထုံချင်းအေးဆက်လာတော့တတိထားမိသွားဟန်နဲ့ကဲအပြင်ကိုပြန်ထွက်ကြဆုခွန်ကြ။ကြိုင်တကူလုံးသွေးတွေအေးခဲသွားမလားမသိအောင်။အပြင်လမ်းမှာတော့ဥထော်ရရဲ့အတန်ကရွှင်မြူးနေပါတော့တယ်။ကျွန်တော်ကိုယ်တိုင်ပင်ကြောက်သွေးတန်ဖို့အနေငယ်များကြားဖို့သိဘူးလို့သူစားကြားကပင်အားကျနေမိတယ်။ဒါပေမဲ့စကန်းချာရကူပြန်ရောက်တော့ကျွန်တော်တို့အတွက်စိတ်နှောက်ယှက်ဖြစ်စရာတခုကစီးကျူနေတယ်။တခြားမဟုတ်ပါဘူး။တနည်းအားတိုင်းပင်ကြက်ကင်ထားတဲ့အသားတချို့နဲ့အသားကြောက်တွေတိတိတတ်တာရောင်းနေပြောင်းဆောင်နေခြင်းပင်ဖြစ်ပါတယ်။တော်တော်တို့တရားလုံနေပြီ။ကျွန်တော်တို့ဒီတရက်ခံချောင်းဖမ်းမှဖြစ်တော်မယ်ထင်တယ်။ကျွန်တော်ပါးစပ်မှကျင်းဝါရင်ကြံရှိနေသေးတဲ့အသားချောင်းနဲ့ကြက်ကင်အသားတချို့ခေါပြင်းများထည့်ယူလာတဲ့ပြည်နယ်အိတ်အလက်စားလေးအတွင်စုပေါင်းရောထည့်ကကြံရှိနေသေးတဲ့အသားချောင်းနဲ့ကြက်ကင်အသားတချို့ခေါပြင်းများထည့်ယူလာတဲ့ပြည်နယ်အိတ်အလက်စားလေးအတွင်စုပေါင်းရောထည့်ကတိကျစွာချီနှောင်လိုက်တယ်။ရှခုချိန်ဒီဥထော်ရကတော့ဘာတခုံးမှဝင်မပြောသေးပဲကျွန်တော်လုံးသမျှအခန်းငင်းကြီးကြည့်နေတယ်ခဏကြာမှသူလဲခံပြင်းနေရန်လေးတဲ့နဲ့မဖြစ်တော့ဘူးမနှက်ပြန်တော့မင်းပြောသလိုချောင်းပန်းကြမှာဖြစ်မယ်ဘသူတွေဘာပြောပြောတွေ့ကြရပေါ့ကွာဥထော်ရရဲ့ကျင်းဝါတံမဆုံးလိုက်ဘူးဂူတွင်းဘက်စီမှာဇလုံးတန်ပကံများတွေတကွမ်းကွမ်းပြုတ်ကြတန်းကြောင့်နှစ်ယောက်သားလန့်ပြန်သွားကြတယ်ကျွန်တော်ချက်ချင်းအတန်တွေထွက်ပေါ်လာရစီကိုပြေးသွားကကြည့်ရှုမိလိုက်တယ်
ဒါပေမဲ့ဘာတရဝါကောင်းမှမတွေ့လိုက်ရပဲရှုပ်တရေထူးထူးဆန်းဆန်းချက်သိန်းတွေတပြန်းပြန်းထသွားရခြင်းကြောင့်စိတ်ထဲမှာတမျိုးကြီးခံစားလိုက်ရတယ်အဲ့ဒီချိန်ကျွန်တော်လိုပဲအနည်းကိုရောက်ရှိလာတဲ့ဥထော်ရထံမှာဟိုက်ကနေထွက်သွားတဲ့အာမေရိကန်တစ်ခုကြားလိုက်ရတယ်ဘာဖြစ်တာလဲဦးလေးကျွန်တော်ဥထော်ရကိုအံ့ဩစွာလှမ်းပြီးအမေပြူကြောင်ကြောင်ဖြစ်နေတဲ့ဥထော်ရရဲ့မျက်နှာကိုထူးဆန်းစွာတွေ့မြင်လိုက်ရပြန်တယ်ဒါပေမဲ့ခဏချင်းပင်ဥထော်ရကမျက်နှာအင်းဒိဆဲလိုက်ပြီးဘာမှမဟုတ်ပါကွာရုတ်တရက်ဆိုတော့ငါလည်းလန့်သွားတာပေါ့သူ့အတန်ကတိတိတသားပင်တုံရင်နေကြောင်းကျွန်တော်တတိထားလိုက်မိတယ်ဥထော်ရတခုခုမြင်တွေ့လိုက်ရကြောင်းကျွန်တော်စိတ်ထဲအလိုလိုသိနေတယ်အကြောင်းမရှိဘဲနဲ့ဥထော်ရလို့ဝိုင်းရင်မိုးဆိုးကြီးတယောက်ဒီလောက်ထိတ်နှက်သွားစရာအကြောင်းမရှိအောင်ကျွန်တော်ဥထော်ရမျက်နှာကိုတေချာစွာကြည့်ရှုပ်ပြီးတော့မေးလိုက်တယ်ဦးလေးကျွန်တော်မညာပါနဲ့ဦးလေးတခုခုမြင်လိုက်ရတယ်မဟုတ်လားဘယ်ရလားငါကဘာအောင်မြင်ရမှာတော့ဥထော်ရကပြက်သွားတဲ့မျက်နှာကိုထိရင်ခက်တီတီနဲ့ငင်းဆန်နေပြန်တယ်ကျွန်တော်စိတ်ထဲမှာတခုခုပုံမတင်တာဖြစ်သွားရတယ်။ဒါပေမဲ့လူကြီးတယောက်ကိုဆက်ပြီးတော့အခက်မပေးချင်တော့တာနဲ့နှုတ်ဆက်ကနေလိုက်တယ်။စိတ်ထဲမှာတော့ဒီသားချောက်တွေပျောက်ပျောက်နေတဲ့ကိစ္စကသွေးရသားရိုးကိစ္စတခုမှဟုတ်ရဲ့လားလို့အတိတ်ပင်မရှိတဲ့အတွေ့အမျိုးပထမဆုံးဝင်ရောက်လိုက်မိတယ်။အသားချောက်တွေထည့်ထားတဲ့ကြိုးပိုးအိတ်ကိုခေါင်းခုကအိတ်ရင်ကျွန်တော်အိတ်မပြောပဲရှိနေတယ်။ဂူဝါမှာဖိုးထားတဲ့မီးပုံမှာမီးညွန့်အနေငယ်ကြောင့်ကိုယ်ထဲမှာအလင်းခတ်မမင်ထွန်းလင်းနေတယ်။ရှားရင်ဖြစ်ဝချမ်းများဖြစ်ပြုလုပ်ထားတဲ့တပတ်အိတ်စင်ထက်မှာတော့ဥထော်ရမှာခြေချမ်းဆောင်ကြီးတစ်ထည့်ကိုခြုံကွေးလျက်ဟောက်ကအိတ်ပျော်နေတယ်။အဝေးစီမှာခွေးရအုပ်တအုပ်ရဲ့အော်ကြီးတန်ဦးတန်တက်တဲ့ကိုကြားနေရတယ်။ကျွန်တော်ဝါခင်းအိတ်စင်ပေါ်မှာတစ်ချက်လူးလွန်းလိုက်ပြီးညနေရအဖြစ်ကိုတွေးကဘာရမဟုတ်အိမ်ရဘေးမှာအတင်ထားရှိတဲ့တနက်စီတစ်ချက်လှမ်းပြီးတော့စမ်းမိလိုက်တယ်။ဘလို့အရာမျိုးပဲဖြစ်ဖြစ်ကျွန်တော်လက်ထဲမှာတနက်ရှိနေရင်ဘာမှမှုစရာမရှိအောင်ရက်ကုတ်ခီးမှာမကြုံစဘူးထူးဆန်းတဲ့အဖြစ်ပြက်နှစ်ခုလာပြီးတော့တွေ့ကြုံနေရတယ်ပထမကြားပစ်စဉ်စီးနေပင်ကြီးပေါ်မှာတခါရက်ကုတ်အသားချောက်တွေပျောက်ပျောက်နေတဲ့ကိစ္စနဲ့ညနေရာကိစ္စဒီအဖြစ်ပြက်နှစ်ခုလုံးကတာမန်ထက်ထူးခြားနေကြောင်းကျွန်တော်စိတ်ကအလိုလိုသိနေတယ်ဒါပေမဲ့ခွန်ကြာဆိုတဲ့ကျွန်တော်ကအရင်တော့ကရောအခုချိန်ထိပါလက်တွေ့မကြတဲ့ဘလို့အရာမျိုးကိုမဆိုအယုံကြည်မရှိခဲ့ဘူးအထူးသဖြင့်လူများစုမှယုံကြည်လက်ခံနေကြတဲ့နာနာဘဝတသိတရေဆိုတာတွေကိုကျွန်တော်ပုံလို့တော့ယုံကြည်မရှိဘူးတကယ်တမ်းလဲယုံကြည်လောက်ပဲခြေခြေမြင့်မြင့်မရှိတဲ့ထိုကိစ္စတွေကအများအပြားသူပြောငါပြောပုံမြင်ဇလန်းများဖြစ်လောက်တာရှိနေတတ်ကြတယ်ကျွန်တော်အနေနဲ့အနည်းဆက်ဆုံးတွေးကြည့်လို့ရတာကလူတယောက်မှအဓိကအကျဆုံးရာကစိတ်တာလင်ဖြစ်လို့ကြောက်စိတ်ဝင်ရောက်လာကစိတ်ပျော့ညံ့လာခြင်းမြင်မိမြင်ရမြင်ပြီးတော့ခြောက်ခြားထိတ်လန့်ကြခြင်းသာဖြစ်နိုင်ခြင်းအများဆုံးရှိကြတယ်ဝိညာဉ်ဆိုသောအရာတစ်ခုတော့ကျွန်တော်အနေနဲ့လက်ခံနိုင်ဖွယ်ရှိတယ်အဲဒီဝိညာဉ်လူတို့ဟာသက်စီတည်းရဲ့မကောင်းဆိုတာနန္ဒဘဝများအဖြစ်ပြောဆိုနေကြတယ်တကယ်တမ်းကဝိညာဉ်ဆိုတာအဆိုင်ကဲဒရက်မရှိတဲ့အတက်တက်တစ်မျိုးသာဖြစ်လို့ထိုအရာကခန္ဓာတစ်ခုမှတစ်ခုစီကိုကိုပြောင်းနေသောအရာတစ်ခုသာဖြစ်ပါတယ်။ပြီးတော့လူတစ်ယောက်ရဲ့ဝိညာဉ်ဟာလူသားတဒံတစ်ခုနဲ့သာအနည်းဆက်ဆုံးတူညီလို့မိခိုးတပွဲခက်ဝါးဝါပုံရိပ်တစ်ခုအဖြစ်သာလဲလူတို့တွေးမြင်နိုင်ကြအောင်ကျွန်တော်မှတ်သားဘူးတယ်။လူတစ်ယောက်တည်ဆုံးသွားတာနဲ့သူ့ရဲ့ဝိညာဉ်ကခန္ဓာဟောင်းမှစွန့်ထွက်ကာသူနဲ့သက်ဆိုင်မဲ့တခြားဘုံဌာနတစ်ခုဒါမှမဟုတ်အခြားခန္ဓာတစ်တခုမြှင့်တွဲဖို့ခရီးဆက်ရန်လို့ကျွန်တော်ကြားဘူးတယ်။ဒီကြားကာလမှာအဲ့ဒီဝိညာဉ်ကဝိညာဉ်နေပေမှာသာရှင်းလင်းရလို့တခါတရံအကြောင်းတင်လို့မှသာလူတွေမြင်တွေ့ခွင့်ရတယ်လို့ဆိုပါတယ်လက်ခံနိုင်ပွဲခိုင်မာတဲ့အထောက်အထားတာရကများလည်းရှိပါတယ်ဒီတွေ့လေကျွန်တော်အနေနဲ့ဝိညာဉ်ဆိုတာတော့ယုံကြည်လက်ခံနိုင်ပွဲရှိနေခြင်းဖြစ်ပါတယ်ကျွန်တော်တို့ကချင်ရိုးရာများမှာလည်းဝိညာဉ်နဲ့ပတ်သက်တဲ့စုတောင်းပွဲတွေရှိပါတယ်ကျွန်တော်တို့ယူဆတဲ့မကောင်းဆိုးဝါးများကလည်းဝိညာဉ်ဇိုးမြောက်တာဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့လက်ကွင်းလောက်ရှိတဲ့မျက်လုံးကြီးများနဲ့ဖြာလိုက်လို့ရှာကြီးများပိုင်ဆိုင်တဲ့တပတ်ကြီးဥကောင်းမပါတဲ့တရေအစွေငုံငုံသပင်ဖားလျားနဲ့တစီမအစရှိတဲ့ရုံတန်းစကားတစီတရေမကောင်းဆိုးဝါနာနာဘဝများဆိုတာနားထောင်ကောင်းုံများအတိတ်ပဲမဲ့အခြေမြင့်မရှိတဲ့အရာများလို့ခံယူထားခဲ့ခြင်းဖြစ်ပါတယ်
ဆိုင်ကူးတရရှောက်တွင်ရုတ်တရက်ကူးဝါးမှထွက်ပေါ်လာတဲ့အတန်တတန်ကြောင့်ကျွန်တော်အတွေးတွေပြက်ပြယ်သွားရတယ်။ဘာလဲဆိုတဲ့စိတ်နဲ့ကူးဝါးစီကိုလှမ်းကြည့်။ကူးဝါးနေရာမှာဖြတ်ပြေးသွားတဲ့အရေးတစ်ခုကိုမိဘမှခက်မမဲအလင်းရောင်နဲ့ကျွန်တော်မြင်တွေ့လိုက်ရတယ်။ချက်ချင်းပဲအဲ့ရန်ချမ်းမှလူးလဲထကလက်ကလည်းတနက်ကိုအသင့်ဆွဲယူပြီးသားဖြစ်သွားတယ်။ပြီးမှတောကောင်တကောင်ပဲဖြစ်မှာပါဆိုတဲ့အတွေးကြောင့်အတားပြန်ညင်နေလိုက်ကတနက်ကိုအိယာနဘေးမှာပြန်ချလိုက်မိတယ်။ဒါပေမဲ့ဥကောင်းနဲ့ခေါင်းခုကြောဖို့အိတ်ကိုပြန်မထိမိမှပဲ။တချွတ်ချွတ်ဆိုရဲအတန်ကိုကြားလိုက်ရတယ်။ပြီးတော့ဖြတ်ပြေးသွားတဲ့အရေးတတန်ကိုလည်းထင်ရှားစွာတွေ့မြင်လိုက်ရတယ်။ခြေလေးချောင်းထောက်တဒဝါတကောင်ရဲ့ပုံတဒံမျိုးလုံးဝမဟုတ်ဘူး။လူတယောက်ရဲ့တဒံမျိုးပါပဲ။ကျွန်တော်တနက်ကိုဆွဲယူပြီးတော့ဂူဝါစီကိုအမြန်ပြေးသွားလိုက်တယ်။ဆန်းရရှိနေတဲ့လာတချမ်းအလင်းရောင်ကပုံတည်နေတဲ့ခက်လျက်လျက်နှင်းမြူများချာမှာကွက်တိကွက်ချာအလင်းမုံတန်းများဖြင့်တွေ့မြင်နေရတယ်။ကျွန်တော်တနက်ကိုအတင်ကြည့်ထိုးမောင်းတင်လိုက်ရင်ဂူအပြင်ဘက်စီကိုတဖြည်းဖြည်းချင်းထွက်ကပောက်ဝင်းချင်ကိုရှာဖွေကြည့်လိုက်တယ်။အစောပိုင်းကမြင်တွေ့လိုက်ရတဲ့တန်ရဲ့အရှိချီကိုလုံးဝမတွေ့ရတော့ဘူး။အပြင်ဘက်မှာကတောင်မြင့်ဖျားဘက်စီမှလီအေးတွေတိုက်ခတ်နေရကြအောင်အေးတက်တွေလွှမ်းခြုံနေတယ်။ကျွန်တော်မှာကမန်းကတန်းအိယာထက်မှအပြေးလွှားထလာခဲ့ရခြင်းအတွက်ဖက်နဲ့မပါပါဘူး။စိန်အေးတဲ့အေးတက်ကခြေပေါ်ဝါးမှတဆင့်တကူလုံးကိုပြက်နှံ့သွားသလိုခံစားလိုက်ရတယ်။ဖက်နဲ့မပါဘဲနဲ့တော့အပြင်ထွက်ကြည့်လို့မဖြစ်ပါဘူး။ချက်ချင်းပြန်ဂူတွဲမိုင်းကိုပြန်ဝင်ကအိယာဘီမှာချထားတဲ့တောစီဖက်နဲ့ကိုကမန်းကတန်းဆွရပြန်တယ်။ဦးထော်ရကတော့တခွေခွေနဲ့ဟောက်ကအိတ်ကောင်းနေစေ။ထိုစဉ်လိုရမယ့်ရတော်တော်ဓမီကိုယူသွားဖို့အမှန့်ရလိုက်ပြန်တယ်။တနည်းအားဥထော်ရနဲ့တူကြောက်သွားရှာထွက်စဉ်အတွေ့အကြုံမရှိလို့ကြောက်ကောင်းကြီးများတဲ့ဝင်ရမောင်မသိခဲ့လို့တော်တော်ဓမီကိုကျွန်တော်ဆောင်မသွားခဲ့ဘူး။နေကင်းဘက်ကြီးတွားရောက်ခဲ့ခြင်းကြောင့်လည်းပါပါရယ်။အခုမှတော်တော်ဓမီကိုအမှန့်ရသွားပြီ။ဓမီထားတဲ့ကြောပိုးအိတ်စီကိုအကြည့်ရောက်သွားတယ်။ထိုချိန်မှာဇစ်ပွင့်ကပုံစံပြက်နေတဲ့ကြောပိုးအိတ်ကိုကျွန်တော်တတိထားလိုက်မိတယ်။ဟင်?သွားပြီ။ကျောဘိုးအိတ်ထဲထည့်ထားတဲ့အသားချောက်ထုတ်တထုတ်လို့မရှိတော့ဘူးကျွန်တော်အလွန်မင်းအံ့ဩစိတ်နဲ့ခਿੱတမှင့်တက်သွားရတယ်ကျွန်တော်အိယံထမထကဂူဝကိုပြေးထွက်ခဲ့စဉ်နဲ့အိယံစီကိုပြန်လာခဲ့တဲ့အချိန်မှာခဏလေးဆိုမှခဏလေးဒီအချိန်တိုလေးအတွင်းမှာအသားကိုတတော်ဝကကျောဘိုးအိတ်ထဲမှာတည်တည်ချာချာတိမ့်စီထားတဲ့အသားချောက်ထုတ်ကိုရအောင်ခိုးယူသွားခဲ့တယ်နောက်တစ်ခုကျွန်တော်အခုချိန်ထိဂူထဲမှာအပြုံမထွက်ရသေးဘူးထိုတော်ဘာကအသားချောက်ထုတ်ကိုဘလို့ဝင်ယူပြီးတော့ဘလို့ပြန်ထွက်သွားလဲအစောပိုင်းကဖြတ်ခနဲမြင်ရတဲ့တဒံကဒီတတော်ဝါလေးများကျွန်တော်မများစဉ်းစားမနေတော့ဘူးဦးလေးဦးလေးထပါအောင်ပြဘာဖြစ်တာလဲခွန်ကြာကျွန်တော်ကြောပွဲအိတ်ထဲမှာထည့်ထားတဲ့အသားချောက်တို့မရှိတော့ဦးလေးဟင်ဟုတ်တယ်ဦးလေးကျွန်တော်ဖြစ်ပြက်ပုံအဆဆုံးဦးထော်ရကိုပြောပြလိုက်တယ်ဦးထော်ရမျက်နာကအလွန်မင်းအောဟန်နဲ့ခပ်ဖွေးဖွေးဖြစ်သွားတယ်။ဒီတိုင်းဆိုရင်တော့ဘာလို့ပြောတာ။တော့ဘာလို့ပြောတာဘယ်ကတော့ပါလဲဦးလေး။အခုမှဥထော်ရကတက်ပြင်းတစ်ချက်ကိုချကမျက်နာကိုအင်းတရီပြန်ဆဲလိုက်ပြီ။မင်းတစီတရဲဆိုတာကိုအယုံကြည်ရှိလားခွန်ချာ။ဗျာ။ဥထော်ရကတော့ဘာလို့ပြောတဲ့အကြောင်းကိုပြောပြလိုက်တယ်။အဲ့ဒါပါပဲကွာ။ငါလေးဓာမျိုးတွေတိုက်ပြီးတော့အယုံကြည်မရှိပါဘူး။ဒါပေမဲ့အခုဟာတော့ဥထော်ရစကားကိုရှေ့မဆက်ဘူး။ကျွန်တော်လဲဥထော်ရပြောပြတဲ့အသားကြိုက်တစ်စီကောင်ချောင်းကိုနားထောင်ပြီးတော့ဝေခွဲရခက်နေတယ်။ခတ်တာကတစီတရေဆိုတာကိုကျွန်တော်အယုံကြည်မရှိပါဘူး။ဒါထက်ဒရမရှိအကောင့်ထဲမရှိတဲ့ဒီလိုဝဉဉဇိုးမျိုးတွေကဘာကြောင့်လူတွေစားတောက်တဲ့အစားတောက်တွေကိုစားတောက်နေနိုင်ပါသလဲ။တက်ရှိလူသားတွေကဓလေးပါနဲ့ဖွဲ့စည်းထားတဲ့ခန္ဓာကိုယ်အာဟာရမျှတဖို့အတွက်အစာအာဟာရကိုစားသုံးနေရတယ်။ခန္ဓာကိုယ်မှာလည်းအစာရင်ဥသိမ်ဥမလို့အစာလက်ခံရအင်္ဂါတွေရှိနေတယ်။ဒီဝိညာဉ်မကောင်းဆိုးဝါးတတဝါတွေအတွက်ကဘလို့အာဟာရမျိုးတွေလိုအပ်ကဘလို့ခန္ဓာကိုယ်နဲ့ဘလို့အစာရင်ဥသိမ်ဥမများရှိနေလို့လူတွေစားတောက်တဲ့အစာတောက်တွေကိုဒင်းလို့စားနေကြပါသလဲ။မဖြစ်နိုင်ဘူး။ချေချေမြင့်မြင့်စဉ်းစားကြည့်လေမဖြစ်နိုင်လေပဲ။တစေတရေမကောင်းဆိုးဝါးနာနာဘဝဆိုတာအကောင့်ထဲမရှိဒရတ်တို့မရှိတဲ့ဝิญဉ္စိုးလောကသားများပဲမဟုတ်ပါလားကျွန်တော်ဥထော်ရာကိုပြက်ပြက်တသားပြောလိုက်မိတယ်
ကျွန်တော်ကတော့အခုဦးလေးပြောပြတဲ့အကြောင်းကိုလုံးဝအယုံကြည်မရှိဘူး။ဦးလေးစဉ်းစားကြည့်လေ။ကျွန်တော်ကကျွန်တော်အယူအဆတွေဥတော်ရာကိုပြောပြလိုက်တယ်။အင်းမင်းပြောတယ်လို့ဆိုတော့လည်းအဟုတ်သားဗျာ။အဲ့ဒါကြောင့်မပြောတာပေါ့။ကျွန်တော်ကတော့အဲ့ဒါမျိုးတွေလုံးဝအယုံကြည်မရှိဘူး။ဒါပေမဲ့အခုအသားချောက်တွေပျောက်သွားတဲ့ကိစ္စကတော့အရောက်ထူးဆန်းနေတယ်။အကြောင်းတစ်ခုခုအဖြစ်တစ်ခုခုတော့ရှိဦးရှိရမယ်။ပြီးတော့အစောပိုင်းကကျွန်တော်မြင်လိုက်ရတဲ့အကောင်ကအဓိကတရက်ခံလို့ပဲကျွန်တော်ထင်တယ်ဦးလေး။ဂိုင်းခွန်ကြာမကြခင်မိုးတောင်လင်းတော့မယ်ထင်နေကွာ။မင်းတရင်မှမအိပ်ရသေးမဟုတ်လား။ခဏအိပ်လာအောင်။ဦးထော်ရဖို့ဒီရပိုင်းတွင်ကြောက်သွေးဆောင်ရင်အမဲလိုက်တဲ့အလုပ်တစ်ခုကလွဲပြီးဘာလုံးမှမရှိပါဘူး။သူအမဲကောင်တွေကိုရသည်မျှပြက်ခတ်နေကအသားကြောက်ကိုတရက်ခံအကြောင်းကိုစကားပဲမဆက်တော့ပါဘူး။ကျွန်တော်ကတော့ဒီကိစ္စကိုလုံးဝမေ့မသွားဘူး။ဦးတော်ရအမဲပြစ်ထွက်ပြီးဂူထဲမှာအဆောင်ဖြစ်ကြံခဲ့ဆင်များပင်တနက်တလန့်နဲ့ဂူပြင်ကိုထွက်ကအမဲထွက်လိုက်ဟန်ပြုတ်ပြီးဂူနဲ့မနီးမဝေးနေရာမှာအမဲချောင်းပြီးအသားခိုးမဲ့တတော်ဝအောင်စောင့်ဖမ်းနေတယ်။တရက်နဲ့ရက်အတွင်းတော့ဘာမှမထူးချအောင်ဦးတော်ရပြစ်ခတ်ထားတဲ့အသားတွေကလည်းအရှံပယ်နေလို့အသားစုအသားချောက်တွေရော့တော့မသွားလဲခံမှန်းလို့မရနိုင်ဖြစ်နေတယ်။ဒါပေမဲ့သုံးရက်မြောက်တဲ့ရက်မှာတော့ကျွန်တော်ထုံးစံတိုင်းမနက်စာအတွက်ချက်ပြုတ်ခဲ့ပြီးတော့ဂူထဲမှထွက်လာကချောင်းနေကြနေရမှာပုံးထိုင်ပြီးမလမ်းမကမ်းမှာမြင်နေရတဲ့ဂူဝါကိုမမိတ်မတုံကြည့်နေမိတယ်။ထိုးချိန်မှာနောက်ဘက်မှာချွန်းနှင်းတန်တစ်ခုကြောင့်ကျွန်တော်လှည့်ကြည့်လိုက်မိတယ်။ဖော်ရွေသောခက်ပြုံးပြုံးမျက်နှာနဲ့လူတစ်ယောက်ကိုရုတ်တရက်မြင်တွေ့လိုက်ရလို့ကျွန်တော်အံ့အားသင့်သွားတယ်။အသက်က30ကျော်ခန့်ရှိမယ်။ပိန်လီဖြော့တော့တဲ့လူတစ်ယောက်ဒီဒီသားရှိတော်ဝင်မဟုတ်ဆိုတိုင်းထုံးစံတိုင်းတာမွေးဝစ်ဆောင်ဝင်းရီအိတ်ကြီးနဲ့လေးကန်းတစ်ခုလက်မှာကင်ဆွဲထားတယ်။ပြီးမှကျွန်တော်အတိမှကျွန်တော်တို့နီးတူပင်အမဲပြစ်ကြောက်သွေးရှာဖို့ရောက်လာတဲ့မုံဆိုးတယောက်ပင်ဖြစ်မဲဆိုတဲ့အတွေ့ဝင်ရောက်လာကသူ့ကိုပြန်ပြီးတော့ပြုံးပြလိုက်တယ်။ထိုစဉ်ထိုလူကအနီးကိုရောက်လာပြီးခမည်းတော်ဒီနားမှာစခန်းချချနဲ့တူတယ်။နှုတ်ဆက်တယ်လို့မေးတယ်လို့ပြောလာတဲ့သူ့စကားကိုအလိုက်တက်တက်မြေကျွန်တော်ပြန်ဖြေလိုက်ပြီးတော့ပြန်မေးလိုက်တယ်။ဟုတ်တယ်။ဟိုဘက်နားအเจ้าကူထဲမှာကျွန်တော်တို့စခန်းချနေကြတယ်။ဒါနဲ့ခမည်းလေးကြောက်သွေးရှာဖို့ဒီဘက်ကိုရောက်လာလား။ तू ချက်ချင်းမဖြေသေးပဲပကုန်းထက်မှဝင်းရီအိတ်ကြီးကိုထင်းရှုပင်တပင်ချင်းမှာဖြုတ်ချကထိုင်လိုက်ပြီးမှကျုပ်ကကြောက်သွေးမရှာပါဘူး။အမဲပြုံတက်တက်ပါ။တခါမှဒီဘက်ကိုတော့မရောက်ဘူး။ဒီနေ့တော့ဒီဘက်မှာတားကောင်နေပေါ်မလားလို့စမ်းတက်လာခဲ့တဲ့သဘောပါ။ဩခမရလည်းမုံဆိုးတယောက်ပဲဟုတ်။ကျွန်တော်ပြောရင်သူ့ပုံစံအနည်းငယ်အကဲခတ်တယ်လို့ကြည့်လိုက်မိတယ်။အမဲပြည့်မုံဆိုးတာဆိုပေမဲ့သူ့ပုံစံကဒီဒီသားကမုံဆိုးတွေလို့မာတင်းကြန့်ခိုင်မှုမရအောင်။ပိန်လီလီဖြောတော့တော့နဲ့လူမမာရုပ်ပေါက်နေကြအောင်တတိထားလိုက်မိတယ်။ခမရပုံစံကြည့်ရတာတိတ်ပြီးတော့မကျမ်းပါဘူးထင်တယ်။ဘာဖြစ်လို့လဲ။ခမရကျုပ်ပုံစံကိုကြည့်ပြီးပြောလိုက်တာမဟုတ်လားကျုပ်ကောင်းကောင်းကျမ်းပါပါတယ်ဘာမှမဖြစ်ပါဘူးအမဲပြစ်နိုင်တဲ့ကြမ်းခိုင်မှုလဲကျုပ်မှာအများကြီးရှိပါတယ်ဒီမှာကြည့်ပါလားပြောပြောဆိုဆို तू ကကြောမှာကက်လွယ်ထားတဲ့တရေမှာအိတ်ထဲမှာမြားစုတစ်ချောင်းဆွဲထုတ်လိုက်ခါလေးညို့မှာတင်လိုက်တယ်ပြီးတော့ချက်ချင်းနဲ့မလန့်မကန့်ရှိလူကြီးလက်မောင်းလုံးခန့်ရှိတဲ့အပင်တပင်ကိုပြက်ခတ်လိုက်တယ်ညို့ကြီးလောက်ကသွားတဲ့နဲ့အတူမြားစုကလေးညို့မှချွင်းကနေပြေးထွက်သွားကလက်မောင်းနှုတ်ခန့်တစ်ပင်ထုတ်ခနေထုတ်ချင်းခက်ဆွဲဝင်သွားတယ်။ကျွန်တော်တို့မြားချက်ကိုအံ့အားတင့်သွားရတယ်။တားကောင်တကောင်သာဆိုရင်ချက်ချင်းဘုံဘုံကျလေးသေးသွားနိုင်လောက်တဲ့ပြင်းထန်လုံးနဲ့ပြစ်ချက်ကျွန်တော်တို့ရေချင်းကိုကြည့်ကချက်ချင်းဖြုံသွားတယ်။ကဲဘယ်နဲ့လဲ?ခမားလက်ထဲကတနက်ကြီးလောက်တော့ကြောက်မြားစုကအပြော့ပေါ့ဗျာ။ဒီလိုပြောပြီးတော့ထိုးလူကထင်းရှုပင်ရံမှာချထားတဲ့သူ့ဝင်းရင်အိတ်ကြီးကိုကောက်ယူကနေရာမှချက်ချင်းထွက်သွားတော့တယ်ကျွန်တော်မယုံကြည်နိုင်လောက်အောင်ပင်မြန်မှုနဲ့တတော်များချောက်ကိုဒိုးဝင်ပြောက်ွယ်သွားတဲ့ထိုးလူကိုအံ့ဩစွာငေးကြည့်ရင်ရက်ကြံခဲ့ရပါတယ်ကျွန်တော်မနက်ပိုင်းကတွေးခဲ့ရတဲ့လူအချောင်းကိုဦးထော်ရအောင်ပြောပြတော့ဒီချင်းကဒိုးမုံဆိုးတွေအတွက်ပွင့်လင်းရှားတည်ပဲကွာတခြားတရွာရွာကမုံဆိုးတယောက်ဖြစ်မှာပေါ့ဒီလိုပဲဒီနေရာတွေမှာမုံဆိုးတွေမကြမကြရှောက်လာတက်တယ်။ဒါပေမဲ့သူ့စီးကိုစီးနဲ့စခန်းချပဲ
ကိုလိုချင်တဲ့အမဲကြောက်သူရှာချတာပဲသမုဒ္ဒရာရှိတယောက်တည်းတောက်လို့မှမကုန်နိုင်ပဲကွာဒီလိုခက်ပော့ပော့ပင်ပြောပါတယ်ကျွန်တော်ကအဲ့ဒီမုတ်ဆိုးဆိုတဲ့လူဖြစ်သွားခဲ့တဲ့လက်စွမ်းကိုတော့ဥထော်ရာကိုမပြောပြဖြစ်တော့ပါဘူးပြောလဲဥထော်ရာအနေနဲ့အံ့ဩလိမ့်မှာမဟုတ်ဘူးလို့ကျွန်တော်တွက်ထားတာကြောင့်ပဲဘာလို့လဲဆိုတော့ဥထော်ရာကထုံနီးလိုပဲအစွမ်းထက်တဲ့မုတ်ဆိုးတစ်ယောက်ပင်မဟုတ်ပါလားသူ့ရဲ့ဒူးလေးကြီးကပင်တခြားမုတ်ဆိုးတွေကိုင်းတဲ့ဒူးလေးများထက်ကြီးမားလို့နဲ့ဒူးလေးကြီးတလက်ဖြစ်နေကသူကိုယ်တိုင်စပယ်ရှယ်ပြုလုပ်ထားတဲ့မြားဆိုးတွေကလည်းကြောက်သားဝင်ဆွဲဝင်နေလို့နာမည်ကြီးလာတဲ့အထင်ကရဝါရင်မုတ်ဆိုးကြော်ကြီးမဟုတ်ပါလားဒါပေမဲ့ကျွန်တော်အနေနဲ့ကတော့မနက်ပိုင်းကတွေ့မြင်ခဲ့ရတဲ့မုတ်ဆိုးကိုစိတ်ထဲမှာထူးဆန်းသလိုရှိနေတယ်သူပုံစံကိုနိုင်ကကျွန်တော်အမြင်မှာထူးခြားနေတယ်လို့ပဲဒီလိုဒီတော်ဝင်းကျင်တစ်ပိုင်းမှာစကန်းချနိုင်လောက်တယ်လို့တွေးလိုက်မိတယ်။ဘာပဲပြောပြောနောက်ထပ်တစ်ချိန်လောက်တော့ဒီလိုကျွန်တော်ထပ်တွေ့ခြင်းနေမိတယ်။ဒီအတွက်မနဲ့ပြန်တော့ဥထော်ရအောင်ကျွန်တော်တလဲတောလေအောင်မယ်လို့အချောင်းပြကဒီတော်ဝင်းကျင်တစ်ပိုင်းမှာထိုလူကိုရှာကြည့်ဖို့ကျွန်တော်စိတ်ဆုံးဖြတ်ချက်ချလိုက်မိတယ်။ဒါပေမဲ့ထိုလူကိုကျွန်တော်ရှာဖွေစရာပဲမလိုတော့ဘူး။နောက်တနေ့မနက်စောစောအချိန်မှာပင်စကန်းကူနဲ့မလန်မကန်အောက်ဘက်တနေရာရှိစမ်းကြောင်းငယ်ကိုကျွန်တော်ရေသွန်းခန့်ရင်သူနဲ့ပတ်ပင်လာတွေ့ရပါတယ်ဒီတခါတော့ကျွန်တော်ကစပြီးသူ့ကိုအူဆုံးနှုတ်ဆက်လိုက်တယ်ထူလူကလည်းကျွန်တော်ကိုဖော်ရည်စွာပင်ပြန်လည်နှုတ်ဆက်ခါစမ်းကြောင်းနှပေးမှာထိုင်ကနှစ်ယောက်သားစကားတော်တော်များများပြောပြခဲ့ကြတယ်ထိုအခါမှာထူလူနမေမှာလူနေဖြစ်ကြောင်းနဲ့ကျွန်တော်နီးတူကချင်အမျိုးသားတယောက်ဖြစ်ကြောင်းသိခဲ့ရတယ်ကျုပ်တို့သားဖာဒီနယ်ဘက်ကိုရောက်စားတော့ကကျုပ်တက်ကဘာရှိအောင်ပါလဲ10နှစ်ကျော်ပဲရှိသေးတယ်ကျုပ်တက်20လောက်မှကျုပ်ဖေဝင်ကောက်ခံရပြီးတည်သွားခဲ့တယ်အဲ့ဒီအချိန်ကစပြီးတော့ကျုပ်တယောက်တည်းပဲနေလာခဲ့တာအခုအချိန်ထိဆိုပါတော့အဖေပေးခဲ့တဲ့မုတ်ဆိုးအတက်ပညာနဲ့ပဲကျုပ်တော်ထဲမှာကျင်းနေခဲ့တယ်ကျုပ်ဖေကတခြားနယ်ဘက်ကမုတ်ဆိုးတွေလိုမိသားစုအရေးနဲ့ဒါကောင်တွေကိုရှာပြက်အရိုးရေကွန်တရေတွေကိုရောင်းချပေးအပူတကောရှာပွေရအောင်လောဘမရှိအောင်ကျုပ်တို့ကတကူရေတကာရသမားပဲကိုစားလောက်ရုံနည်းနည်းပပလိုအပ်တဲ့ရိတ်ခါပစ္စည်းအသုံးဆောင်ပစ္စည်းလေးတွေဝယ်ရရုံလောက်ပဲအမဲပြစ်တဲ့တခြားမိုးဆိုးတွေလိုလောဘတက်ကြရနဲ့တားကောင်မျိုးရှာမပြတ်ဘူးအဲဒါပေမဲ့ကျုပ်ကတော့ဝင်းလိုအကောင်မျိုးတွေတော့အားကြီးမုန်းတယ်ဒီကောင်တွေလက်ချက်နဲ့ကျုပ်အဖေကတေခဲ့ရတာမဟုတ်လားဒီကောင်မျိုးတော့တွေးတဲ့နေရာမှာကျုပ်အလွတ်မပေးဘူးအခုလဲရေခဲတောင်တွေပေါ်ကဆင်းလာကြမယ်ဝင်းအုပ်တွေပြဖို့ကျုပ်ဒီဘက်ကိုဆင်းလာတာကျုပ်အဖေကိုတတ်ခဲ့တဲ့ဒင်းတို့ကျုပ်အသက်နဲ့ခန္ဓာတည်မြဲနေတဲ့ရဲ့ရှားနိုင်တဲ့လောက်ပြစ်နိုင်တဲ့လောက်ဂလက်စားချေတက်ပြတ်ဖို့ကကျုပ်လုပ်ပဲအဲ့ဒါကျုပ်ဘဝအတွက်တခုတည်းသောရည်ရွယ်ချက်လေးဖြစ်တယ်အခုဆိုရင်ကျုပ်ဒီတော့တောင်တွေထဲမှာတယောက်တည်းနေထိုင်ခြင်းလေးပဲဝင်းနေကိုရှာဖွေပြစ်ခတ်နေတာနှစ်မနည်းတော့ဘူးဒီတော်တွေတဲကနေဘဲမှမထွက်တော့ဒီနားတစ်ဝိုက်မှာရှိတဲ့ရွာတွေရတယ်ကျုပ်ကိုတည်ရတဲ့သူမရှိတဲ့လောက်ပဲဆိုပါတော့ကျုပ်ကလည်းတယောက်တည်းနေလာခဲ့တာကြတော့ဘသူနဲ့မှလည်းအပေါင်းအသင်းလုပ်ပြီးမဆက်ဆံနေတော့ဘူးအခုခမည်းကကျုပ်အပေါင်းအသင်းလုပ်တဲ့ပထမအဦးဆုံးလူတစ်ယောက်ပဲဒါလည်းခမည်းကဒီဒေသမှာရှာရှာပါပါတွေ့ရတဲ့ကချင်လူမျိုးတစ်ယောက်ဖြစ်နေလို့ပဲလူနေကသူ့အကြောင်းတွေကိုခက်ရှဲရှဲပြောပြပြီးသူ့စကားကိုအဆုံးသတ်သွားတယ်ကျွန်တော်တို့တချက်ကြည့်ကမိလိုက်တယ်ဒီလိုဆိုခမရကျွန်တော်ကိုကချင်အမျိုးသားတစ်ယောက်မှန်သိရပေါ့ဟုတ်တယ်လေကျောင်းမင်းကိုမြင်မြင်ချင်းကချင်တစ်ယောက်မှန်သိတယ်ပြီးတော့မင်းလက်ထဲမှာကင်ထားတဲ့လက်နက်ကလည်းတနက်လေကွာဒီတော့မင်းဟာမြေပြန့်ဘက်ကရောက်လာတဲ့မျိုးသားဧည့်သည်တစ်ယောက်ဆိုတာကျုပ်ခံမှန်းလို့ရှားနေတာပဲမဟုတ်လားလူနီလီတန်ကပြောရင်းနဲ့ရင်းနှီးဟန်ပါလာတယ်ကျွန်တော်လည်းသူ့မျက်နှာပေါက်လီတန်ဟန်ပန်ကိုဘာရဲ့ကြောင့်မသိဘူးစိတ်ထဲမှာအလိုလိုရင်းနေနေတယ်။ဒါနဲ့ကိုလူနီအသက်ကဘယ်လောက်ရှိပြီလဲ။ကျုပ်လား။ရှိမယ်ဆိုရင်တော့အခုဆိုရင်30ပေါ့။သူ့ဖြေပုံကတမျိုးပဲလို့ကျွန်တော်တွေးမိလိုက်တယ်။ကျွန်တော်အသက်ကလည်းပြီးခဲ့တဲ့ဒီဇင်ဘာလမှာ29နှစ်ပြည့်တာ။ဒီတော့30ပေါ့။သူနဲ့တိတ်မကွာဘူး။ငငယ်ကြီးကြီးလာပိုင်းများလောက်သာဖြစ်လိမ့်မယ်လို့တွေးလိုက်မိပြန်တယ်။ထူးစဉ်လူနီကကျုပ်ကမင်းထက်4လလောက်တော့ကြီးလိမ့်မယ်။ကျုပ်မွေးလာကဩဂုတ်လလေကဲသွားအောင်မယ်စကားကောင်းနေရနဲ့ပဲကျုပ်လဲခဏနေတော်လေးထွက်ရအောင်မယ်ပြောပြီးတော့လူနီးကကျွန်တော်နှုတ်ဆက်ကစမ်းကြောင်းသားမှရုတ်တရက်ကြောခိုင်းထွက်ခွာသွားတယ်
တို့လက်ထဲမှာရေးလာခဲ့တဲ့ဝစစ်ဘူးတစုံတရာမပါကြောင်းကျွန်တော်တရိပ်ထားလိုက်မိတယ်။ကျွန်တော်ကြောင်ကြီးကစမ်းကြောင်းတစ်ပြေးမှကျန်ရိတ်ခဲ့ပြန်တယ်။ဝစစ်ရေးဘူးနှစ်ဘူးဆွဲကကြောက်ကိုရှိအောင်ပြန်ခဲ့စမှာတော့လူနည်းကိုသူစကန်းချတဲ့နေရာကိုမမေးလိုက်မိရခြင်းကိုမချစ်မရဲဖြစ်ရတဲ့အပြင်ရုတ်တရက်အလေးအငိုက်နှုတ်ဆက်ကထွက်ခွာသွားတတ်တဲ့လူနည်းရဲ့အမူအကျင့်ကိုလည်းနားမလည်နိုင်သလိုရှိနေတော့ကျွန်တော်စကန်းကိုပြန်ရောက်တော့ဥထော်ရကခေါပြင်းမိခင်နဲ့အသားချောင်းမိဖို့ကိုအကျန်းရင်ကြီတော်တလုံးနဲ့စားတောင်းနေပြီ။သူကကျွန်တော်ကိုယ်ရဲ့ဝင်လာတာနဲ့ရေးခတ်သွားတာလဲကြားလိုက်ချင်လားကွာ။ခေါပြင်းမိခင်နဲ့အသားချောင်းတွေတော့ကျက်နေပြီ။တခါတည်းဝင်စားလိုက်တော့ဒီနေ့ကျွန်တော်တော်တဲ့ကိုလင်းမလားလို့အနီးဝန်းကျင်ကိုနည်းနည်းရှောက်ကြည့်နေလို့ကြာသွားတာ။ငါပြစ်ထားတဲ့အသားချောင်းရိတ်ကားတွေအများကြီးပဲရှိတဲ့ဟာ။မိကသားကောင်ထပ်ပြစ်အောင်မလို့လား။တားကောင်ငယ်မပြတ်လဲတားကောင်ကြီးတွေတွေ့လို့တွေ့ညာရှာပြစ်မှာပေါ့ဗျကျွန်တော်အတွက်အပြန်ခါမမဲရလက်ဆောင်တစ်ခုတော့ယူသွားမှာပေါ့ဒီနယ်ဘက်ရောက်ပြီးဘာမှမပြရလို့ဘဲဖြစ်မလဲဒါတော့ဟုတ်ပါတယ်ကွာဒါပေမဲ့အခုချိန်မှာတားကောင်ကြီးတွေကတိတ်မစင်းကွာရှေ့ညွေရဲ့နည်းနည်းရှင်းလာမှဒီကောင်တွေစင်းလာကြမယ်မင်းအတွက်အပြန်ခါလက်ဆောင်မရမှာတော့မပူပါနဲ့ကွာဒီဘက်မှာရေခဲဝင်ကြီးတွေပေါ့မှာပေါ့ပဲကံကောင်းရင်ရေခဲချင်းတဲ့ဖြူကြီးတွေပါပြစ်ချင်ပြစ်ရနိုင်တယ်ဒါမှမဟုတ်လေတင်ကင်လိုတောင်စိတ်လိုကောင်းနေပြစ်လဲရတာပဲဒီကောင်မျိုးတွေကမင်းတို့မြေပြန့်မျိုးတွေဘက်မှာဆိုရင်ရှားပါကောင်းနေပဲဘာကောင်မဲရရအပြန်ခါမုတ်ဆိုးတိတ်ခါမကြအောင်တော့ပြစ်သွားရမှာပဲပြောနှမဟုတ်ဆိုရင်ကျွန်တော်အပေါင်းတင်းတွေကဝိုင်းတော်ချနိုင်မယ်ကျွန်တော်ဟာနေတဲ့ဝမ်းဘိုက်ကိုဖြည့်ဖို့ခေါပြင်းတဲ့အသားချောင်းဖုတ်တွေအဝတွေကအကျန်းရီတစ်ခွက်နဲ့မျောချလိုက်တယ်ကျွန်တော်တောဆောင်အုတ်ထုတ်ကိုဆောင်းကတနက်ကိုယူပြီးစကန်းကူမှာထွက်လာခဲ့တယ်။လူရမေရနေ့နေ့ဆောင်ခေါပြင်းတဲ့အသားချောင်းအနင်းငယ်ကိုပါကြောပွဲအိတ်တွင်ထည့်ယူလာခဲ့တယ်။ဒီဒေသရောက်မှကျွန်တော်မှပါလာခဲ့တဲ့ငွေဆက်ကူတွေကဘာမှအတော့မဝင်တော့ဘူး။ရခိုင်မြေပြန့်ဘက်မှာကျွန်တော်တောလေသွားတိုင်းပါလိရှိတဲ့ကော်ဖီမင်းနဲ့အသားဘူးတွေရလဲဒီဒေသကိုမရောက်မီလန်ခီးမှာပဲကျန်ခဲ့ပြီ။ဒီမှာငွေရှိပေမဲ့ထောက်ဝယ်စရာဘာဆိုင်မှမရှိဘူး။ဒီအတွက်ဥထော်ရယူလာတဲ့ခေါပြင်းနဲ့အကျန်းချောင်းခတ်ထားတဲ့ရေနွေးကိုသာနေ့တတူကစားတောက်နေရတယ်။ကျွန်တော်ကို့အတွင်းနဲ့ကိုရှောက်လာရင်မနက်ကရောက်ခဲ့တဲ့စမ်းချောင်းအဆက်စီကိုရှောက်လာခဲ့တယ်။စမ်းချောင်းရဲ့တပတ်အလွန်မှာတော့တားရဲ့တင်းစံတွေပေါများတဲ့လူသူအရောက်ပေါက်နေလွန်လာတဲ့အဆုံးမရှိတဲ့တရိုင်းတော်ကြီးနဲ့ရွှွညွန်အိုင်နေရေဘူးရေအေးချောင်းများပြည်နေတယ်။တောနဲ့တလောက်တားရဲ့တင်းစံတို့ပေါများတယ်လို့အနီရကလည်းအချိန်မရွေးရှိနေတဲ့အရက်ပဲကျွန်တော်လိုတောလေလာတဲ့မိုးဆိုးတယောက်တည်းဒီစမ်းချောင်းကိုကြော်လွန်ကအနီးတရိုင်းတောကြီးတဲ့ကိုစောင့်ဝင်တာနဲ့တွင်းငင်းမျောလွင်ကတတိလက်လွတ်နေလို့မဖြစ်တော့ဘူးတောတွေရောက်လာတဲ့မိုးဆိုးတယောက်တည်းတတိနဲ့ကင်းကွာလို့မရအောင်အချိန်ပြည့်အာယုံ6ပေါက်ဖွင့်လှစ်ထားရတယ်မျက်စိကိုလှင်လှင်ထားရတယ်နားစွန့်ထားရတယ်ဒါမှအတန်းနဲ့စိတ်အာယုံကိုအတည်ငြိမ်ဆုံးဖြစ်အောင်လေ့ကျင့်စူးစီးထားပြန်တယ်မိုးဆိုးတယောက်တည်းမျက်စိလျုံနားပါယုံအနံ့ခံကောင်းယုံလှင်မြန်ဖြက်လိုက်ယုံနဲ့မပီးသေးဘူးအတွေ့အကြုံရင့်ကျက်တဲ့အရေးရှိကစိတ်ဓာတ်ကိုတည်ငြိမ်စွာထားကဆုံးဖြတ်နိုင်မှုကလည်းအရေးကြီးတယ်တောနဲ့လာနဲ့အမျှဟိုမဒီမှာပြေးလွှားပုံဝင်နေကြတဲ့တလိမ့်ဆန်အကောင်ငယ်လေးတွေကိုတွေ့လာရတယ်တကယ်တမ်းကျွန်တော်အခုလိုတောရဲကိုဝင်လာရင်းမှာဘယ်တလိမ့်ဆန်ကြီးတလိမ့်ဆန်ငယ်တွေမှပြတ်ခတ်ဖို့မဟုတ်ပါဘူးလူနေစခန်းချနိုင်တဲ့နေအောင်လာရောက်ပြီးတော့ရှာဖွေခြင်းသာဖြစ်ပါတယ်ဒီအတွက်ကျွန်တော်မျက်လုံးတွေကပြက်ခတ်လို့ရနိုင်မဲ့တားကောင်များကိုမရှာဖွေဘူးတားကောင်ချီကလှုပ်ရှားသွားလာခဲ့တဲ့အနေအထားအခြေအနေတွေကိုကျွန်တော်လုံးဝမချင်ဘူးကျွန်တော်လိုက်ကြည့်နေတာကမုတ်ဆိုးတယောက်အတွက်စကန်းကောင်းကောင်းချနိုင်တဲ့ကြောက်ကောင်းလှိုင်ကူများသာဖြစ်ပါတယ်ကျွန်တော်ကြောက်ကောင်းလှိုင်ကူများတွေ့တိုင်းရှောက်ကြည့်နေရင်မိရတဖြည်းဖြည်းချင်းမြင့်လာတယ်အနှင်းငယ်အေးရတဲ့အပင်တပင်အောက်ကိုရွေးချယ်ကခဏအမောပြေဝင်ထိုင်လိုက်ရတယ်ပါလာတဲ့ရေဘူးမောတော်ပြီးအပင်အောက်မှာပဲနေလစားပြေယူဆောင်လာတဲ့ခေါပြင်းတဲ့အသားချောက်ဖုံများကိုသားတောင်းလိုက်တယ်။ပြီးမှတက်ပင်အောက်မှာထိုင်ရင်ဒီလူပဲရီများစကန်းချနိုင်တယ်လေလို့တွေးနေမိတယ်။ကြည့်ရတာတော့ဝေးဝေးလန်လန်မှမဖြစ်နိုင်အောင်။မနက်ကတည်းစကန်းကိုအနည်းရှိစမ်းချောင်းစီကိုသူရောက်လာခဲ့တယ်မဟုတ်ပါလား။ကျွန်တော်တက်ပင်အောက်မှာထိုင်ကလူနီးရဲ့အကြောင်းကိုတွေးနေစေ။ရုတ်တရက်မလန်မကန်ရက်စီမှာတပူပူအတန်တစ်ခုကြောင့်ခေါင်းထောင်ထသွားတယ်။ဘာသာမှလဲဒီလိုအတံမျိုးကျွန်တော်တခါမှမကြဘူးဘလို့တတဝါမျိုးလဲဆိုတဲ့အသိနဲ့လက်ကတနက်ကိုလှမ်းကင်ကမတ်တက်ထားရလိုက်တယ်အတံကြီးကတဖြည်းဖြည်းချင်းဝေးရမှနီးလာတယ်ကျွန်တော်မျက်စိနဲ့နားကိုအတကုံဆွန့်ထားပြီး
အတက်ရှူမှုကအတန်ကြီးထွက်ပေါ်လာရစီကိုတန့်တော်ကြည့်နေမိတယ်။မကြလိုက်ပါဘူး။တပင်တကိုင်းတွေကြိုးကြီးတန်များနဲ့အတူတော်တိုးလာတဲ့အတန်ကြီးတစ်ခုဇက်တိုက်ကြလိုက်တဲ့အခါမှာကျွန်တော်အတိမှာတောစင်ရိုင်းအုပ်တွေဒီအတွင်းနဲ့ခေါင်းနှပန်းကြီးသွားရတယ်။ချက်ချင်းနဲ့ကျွန်တော်ရှိရနေရစီကိုဥတီပြီးလာနေတဲ့အတန်ကြီးရဲ့သွေးဖက်ရအရက်စီကိုရှောင်ကွင်းမှုဖြစ်စင်လိုက်တယ်။ဒါပေမဲ့ကျွန်တော်မလှူရှားနိုင်ခင်မှာရုတ်တရက်မျက်နှာမူရာတူယူအရက်ရှိတပင်များချမှာဝေါကနေပြေးထွက်လာတဲ့ခမဲမဲအီယာမအရာကြီးတစ်ခုကြောင့်တတိငါကြောင်ကြီးကခြေလမ်းနေတုံသွားရတယ်။ဒါပေမဲ့ချက်ချင်းမဲ့တတိဝင်လာပြီးအနည်းရှိတပင်ကြီးနောက်ကျောဖက်စီကိုပြေးဝင်ကတချိုးတဲ့ခြေဦးတရာကိုတုတ်ခြေတင်လိုက်ရတယ်။ကျွန်တော်ရှိတဲ့နေရာတက်တဲ့စီကိုဝေါကနေပြေးဝင်လာတဲ့မဲမဲအရာကြီးကတပင်ပင်စီကြီးကိုအုံကနေဝင်ဆောင်မိကနောက်ကိုအနေငယ်ဖြင့်ထိုင်ကျသွားတယ်။ပြင်းထန်လွန်လာတဲ့အချိန်ကြောင့်တပင်ကြီးတပင်လုံးမှလည်းဝေါကနေတိတ်ခါသွားကဖြိုးဖြိုးဖြစ်ဖြစ်ပဲမြည်သွားတယ်။အဲဒီခါမှတပင်ကြီးကိုမရှောင်နိုင်တော့ပဲဒေါသတကြီးဝင်အောင်လိုက်တဲ့ခမဲမဲတတော်ဝါကြီးဟာအီယာမကြန့်စင်ကြီးတကောင်ဖြစ်မှန်းကျွန်တော်သိရှိလိုက်တယ်။လူတရက်ကြကြော်မှအမြင့်ရှိတဲ့အီယာမကြန့်စင်ကြီးဟာချက်ချင်းနေရာမှကွေးဝိုက်ပြီးတရှိုးရှိုးနှာမုတ်တန်ပြီးကကျွန်တော်နောက်ကိုစိုးလိုက်လာပြန်တယ်။ထူထဲလုံးနဲ့အရေးပြားကြီးတွေကအစိုးချုံတံမူတံပြားများရိုက်ထားသလိုရှိနေတယ်။ဒီလောက်ကြမ်းတမ်းခက်တံလာတဲ့အရေးပြားများပိုင်ရှင်ကြန့်စင်ကြီးဟာကျွန်တော်လိုလူသားတယောက်ကိုမစိုးထားနဲ့တောတတဝများထဲမှာအကြီးဆုံးဖြစ်တဲ့တောစင်ရင်ကြီးများပြီးရဆိုင်ရမဝင့်နဲ့ကြားမက်ဖွယ်တတဝကြီးတွေပဲ။ဒီကြန့်စင်ကြီးများကိုဖက်ပြိုင်ဝင့်သူတောတလေးဆန်းဆိုလို့မရှိဘူး။စင်ပြောင်ကြီးများနဲ့ကြားရဲချင်းသိကြီးများကိုပင်တက်ဖြတ်စားတော့နိုင်တဲ့တောပရင်တောခွေအုပ်များတော်ကျန်းစင်ကြီးများနောက်ရောင်ပြီးမသိရကြအောင်တန်ကိုကြက်ကြီးတစ်ဖွဲကျန်းတန်းထူထဲလာတဲ့သူတို့အရေးပြားကြီးကိုတောခွေးတွေမှာပေါအောင်မကိုက်နိုင်ကြအောင်မိုင်းမိုင်းမဲမဲကျန်းစင်ကြီးများကိုအုပ်စုနဲ့တိုက်ခိုက်မိတဲ့တောခွေးတွေရတာတကောင်မင်းတကောင်နင်းတက်ပုတ်ချီခံကြရကစိစိညံ့ညံ့ကြေးသွားကြတယ်သူတို့ထံမိုင်းမဲတဲ့ကျန်းစင်တတော်ဝကြီးဟာသူ့ကြောကုန်းပေါ်တက်ကိုက်ဝင်းနဲ့တောခွေးများကိုမိရတက်ပင်ကြောက်ဆောင်များဖြင့်ပြေးတိုက်ပြီးပုတ်ဖိခြေသက်ဖြစ်ဖို့မယွန့်ကြအောင်ပြီးတော့ကျန်းစင်ကြီးတွေရဲ့နှာခေါင်းထိပ်မှရှိတဲ့တုံးမြောင်ကျူးကြီးကလည်းဘလို့တလိမ့်ဆန်ကိုမစိုးထိုးပတ်ကော်လွင့်ကလွင့်စင်သွားကြမယ်သူတို့ရဲ့ခြေတော်ကြီးတွေကလည်းစင်တော်ဝါထပ်ပင်ကြီးမားကအင်အားကလည်းစင်ထက်ကြီးမားတဲ့တော်ဝါကြီးတွေဖြစ်ပါတယ်ဒီကျန်းစင်ကြီးတွေကဒေါသကြီးရမှာလဲဘာတော်ဝါနဲ့မှမတူဘူးလူသူတလိမ့်ဆန်ဘလို့တော်ဝါပဲတွေ့တွေ့ပြေးမဆောင်တိုက်ခိုက်တတ်တယ်နောက်တစ်ခုကသူတို့ရဲ့ခန္ဓာကိုယ်ကြီးနဲ့မမျှတင်းငယ်လာတဲ့ကြံ့စင်တွေရဲ့မျက်လုံးတွေကအနည်းမောင်ပြီးအဝေးမမြင်ရတဲ့မျက်လုံးမွဲတံတဝါမျိုးဖြစ်ရာဒေါသထွက်လာရင်ဘလို့အရာဝတ္ထုကိုမစိုးမမဲမြင်အကုန်ရမ်းတမ်းပြီးဝင်တိုးဝင်တိုက်ကော်မြောက်ပြတ်တက်ကြတယ်ဒီလိုမျက်စိမုံပြီးမဲ့နားပါးကအနံ့ခံကောင်းလို့နဲ့တံတဝါမျိုးဖြစ်လို့အနံ့ကျွဲလျှောက်လိုက်ကရန်သူကိုတိုက်ခိုက်တတ်ပါတယ်ဒီလိုအနံ့ကျွဲလျှောက်လိုက်ပြီးတိုက်ခိုက်ရမှာခနာကူဟာကြီးမားလွန်ပြီးဝမ်ပိုက်ကမြေကြီးထိလူနေပါမြရွှဲကြနေလို့သူပြေးလန့်တလျှောက်မှာရှိတဲ့တလုံးကြောက်တုံးမြောက်ကိုယ့်ဘက်ရှောင်တိန်သွားဖို့စိတ်မရှိတက်ကြပဲသူတို့နှာခေါင်းပြားမှာတံမာတော့ခိုင်နေဂျိုးကြီးနဲ့ထိုးဘက်ကော်လွင့်ကနောက်ကိုပြစ်ချတက်ကြတယ်ဒီအတွက်ကျန်းစင်ကြီးများတွားရနောက်မှာဘလို့တတဝါမှမကက်ရဲကြအောင်သူတို့ဥချိုကြီးများနဲ့ပင်းမြောက်ကော်ပြစ်လိုက်တဲ့တတုံးကြောက်တုံးကြီးများပြီကသက်ဆိုးမရှိမှကြောက်လို့ဖြစ်ပါတယ်။ယခုတော့လေအောက်မှရှောင်းနေမိတဲ့ကျွန်တော်အနံ့ကိုရှားသွားခြင်းကြောင့်ဒီကြောက်မဲ့ပွေတတော်ဝါဆိုးကြီးဟာကျွန်တော်နောက်ကိုတဲကြီးမဲကြီးဆွတ်လိုက်နေပြီ။ကျွန်တော်ပြေးသွားတဲ့လမ်းတစ်လျှောက်မှာတစ်ပင်တွေကလည်းနောက်မှလိုက်လာတဲ့ကြန့်စင်ကြီးဝင်တိုးဝင်အောင်လို့တဖြောင်းဖြောင်းတုံဝုံဝုံကျိုးကြည့်ပြက်လွင့်ကတောတစ်ခုလုံးတသိမ့်သိမ့်တုံနေတယ်လို့ထင်မှရတယ်။ကျွန်တော်အသက်လူကကွေးဝိုက်ပြေးနေရင်မှလက်ထဲမှာတနတ်နဲ့ကြန့်စင်ကြီးကိုပြန်လဲပြက်ဖို့စိတ်ကူးမိတယ်။ဒါပေမဲ့ကျွန်တော်တနက်အားဖြင့်အရေးကုန်ထူထဲတဲ့ကျန်းစင်ကြီးကိုချက်ကောင်းမထိပဲနဲ့တရားပြစ်နိုင်မှာမဟုတ်ပါဘူး။ကျွန်တော်ပြင်းလွှိုင်းတဲ့ကျန်းစင်ပြေမုတ်ဆိုးတွေရဲ့ပြောပြဘူးတဲ့ကျန်းစင်များရဲ့တေကွင်းတေကွက်များအသေးအတန်ပြန်စင်းစားနေမိတယ်။ကျွန်တော်တို့တနက်သမားများဖို့ကျန်းစင်များကိုပြက်ခတ်နိုင်ဖို့နေရာနှစ်ခုသာရှိပါတယ်။မျက်လုံးတက်တဲ့နေရာမှာကျန်းတန်းနဲ့အရေးကုန်ထူကြီးကအနေငယ်လွတ်ဟာနေတဲ့လေပင်အဆက်ကြားနှစ်ခုပါပဲ။ကျန်းစင်တွေကအားရှိတိုင်းဥချိုသွေးပြီးလေပင်းကိုတက်ပင်ကြောက်ဆောင်များနဲ့နေစဉ်ပွတ်တိုက်ကတာယာမှုတစ်မျိုးခံစားတတ်ကြတဲ့သဘာဝရှိလို့
Leben da wasi asyik biar ia balon ni dade. Biro betai pemnya lo, asyik biar balon ni le ni ada kulai sih dia. Lagau ah, penuh cecah kong, wanbai ni asyik, lindan tu jodoh ni apa lo? Jono lo tengah temari ah, Tony aku jasen cimya esa leliang ah, anak Yuni le cima, pihak yang pihak ni me. Aku cima jasen cia, doa de cina lain ni cima, pertama ni ni apa cima ni long ni ane. เลี้ยงจ้อนี่เอาไว้น้องเลี้ยงเพื่อผมมันเลยว่าวพี่ได้เนื้อท้าเพื่อมาที่เพื่อคนนักขู่เพื่อขนาดไหมจะน้องกูไปกับอาต้องพี่พี่ได้เนื้อท้าเพื่อคนยาวบรรลุลอยามันเลยลูเส้นสายเปลี่ยนเนี่ยเปลี่ยนลงลูกมองให้กันน้ำยามาเป็นลีรีดสีสีทั้งนี้ไปจะน้องสบายใจเปลี่ยนหน่อยน้องมันเข้าเปล่าเอ็งอาจจะมาลงนาเรื่อยแต่ว่าสูงชันหรอจะน้องจะนี่ลงเปลี่ยนนี่เลยไล่หน่อยเนี่ยคงว่าชินเลยอากูมาที่ชินนี่เนี่ย จะเป็นจะเป็นบ่แต่พี่บุ๋มเลยไม่เพียงไหนหนอจะเป็นไหนก็ได้ทางหนอจะน้องจะพี่เลยจะเป็นอย่างทิ้งอ่ะต้องได้ก็เลยก็ไม่มาแล้วพี่มาไม่ช้าจะน้องไปรู้ลูกยาหนอมาเลยน้าสงจะน้องพี่เชียร์พี่แล้วเช้ามาตอนนั้นเนี่ยเลี้ยพี่ผู้ส่งพี่ไล่ไม่ได้รู้ว่าพี่ยาหนอหนูน้องคุยลาบีตอนนั้นเนี่ยพี่ไล่ก็จะแก่ลูกตีกันตีกว่ากูมาที่ที่ได้ถึงอ่ะตอนนั้นแต่งงานแล้วอ่ะน้องเลี้ยพี่ยังพี่ไหนเอาไหม จะนอนสองเดือนเช่นเดียวกับปีนี้มาแต่เนี่ยลงจงยิ่งขลังกุ้งเพ่งอ่ะโชคดีอ่ะเป็นจะเป็นยังกูเอาของอะไรไปน้ำมาไหลปลาอะไรจ้าเซนจีแทนจีจะต้องกูเปลี่ยนอะไรเด้การเลือกสามีจีจังอ่ะจ้าเซนจีอ่ะปกคงเนี่ยจะเดือดที่มันตัวก้าโชคดีอ่ะจะนอนเทนได้แต่เนี่ยแต่งจังจ้าเซนจีอ่ะต้องเงินจะแต่งตัวเลยปกคงมาที่มันตัวเลยแต่เนี่ยจีจังเอาหรอตัวมือบ่มยาวจะนอนจะกังวลเรื่องมาแค่หน่อยไป แต่ถึงอาจารย์ตัวอะไรจะเซนจิตันน้องเธอจีนน่ะตั้งหัวสไลด์ไปชาร์เลยเด้ก็ดีเว้ยจีจันจะเท่ากับจะเซนจิอ่ะอู้จู่จีจะเดือดที่มันตัวก้าเป้จุ้ยล้วนเซนตัวเลยทุกข์ข้ามาโทษอาจารย์เลยจะเซนจิอ่ะน้ำมูดแต่จีเน่จะทอลงไปเต็มแทบตัวจะมีอ่อก้าน้ากูอู้กังจีจะยังยังเนี่ยเปลี่ยนสูบไปเลยไปตัวเลยอะคุมาจะนอช่วยช่วยตาเน่แต่เพียงมอจะขู่มอทุกข์ก้าช่วยเปลี่ยนเลย ท่านชาตัวใหญ่ลีบาร์เลยตรงที่โมไฮมูรีพิเรเทนิยามาไทยน้าเนมิยากาโชคดีที่ส่งตะคุ่มมาอย่างไรไปจะนอนพิบๆแบบพี่ตัวอะไรจ้าสินิยามาอัตลูกาพี่เพี้ยสกุเบเนียเพย์เยสิโอจะนอนเช้าหนักเหมือนมันตีเราฉันเองมาเที่ยงเพี้ยตัวอะไรกำลังกระเด็นนิยังกูมอจีพี่ไรเปล่าเนี่ยแต่ดอกพี่มานิลงกูมันมีอะไรจะนอนพี่คะแนนตีอากาและมาปะเคนนายอยู่งูจีไรเจพยายี ยันนี่ลีนายคุยนี่เว้ยโตตอนนู้นยังตบว่าชามจ้าเขามาเมาหน่อไหมโตยังตอนนี้มีอาจารย์นิยูรันเองโตเรียมาเมาเมียนอะไรอะคุณจะนอนจังเซนจีไลเซนจ้าอย่างตรงนู้นมุทะมะกะตรงนู้นเช้าเช้าตัวอะไรที่ที่ตาลุยทงเซนนิยูรันเองไอ้เจ้าก็ที่ที่ตาตาเป็นเสี่ยงทุกข์เขาอะไรไอ้เจ้าเทมาจะนอนเช่นไหนมาอะปู่ไม่เปลี่ยนเลยสูงยังตัวก้าปู่เจ้าช่วยมีอาเป็นเปลี่ยนจินตลุลุเปลี่ยนเลย เป็นรอยในจอนาโลเป็นยาช่างในมันมันเตะเป็นดอกเป็นดาวมันมันเตะที่เจียวมาเป็นยาสีลูกขมันลูกไม่ยากไหนโน่เลยสักครั้งกูเชียวแล้วที่องน้องเปียโมเชมิชิโร่อะคุณแล้วเปียงในวิพีลูกปูสูดีเลยมาจากเกณฑ์ต้องมองหน้าเนี่ยอันนี้กางตาเยจิรุยอาจารย์ทว่าหลังจากเราไหมตรงนี้มองในมันเจนนี่เด็ดที่ตะวันอยู่จะโน่เป็นลูกยังไงมาเลยตรงนู้นสูงยังไงเนี่ยจะโน่ก็ยังกระเด็นเดียมา อภิทว่ากว่าไล่มีเลยทำไมจะนอนไปอุเชอุเลียมันไม่ติวอาจจะไม่ติวเว้ยมาต่อต้นอะไรอยู่ถ้าเว้นไม่มีปุ๊บวิกูจูเนียร์เราไหมแล้วนาสาชีแล้วหนุ่ยต้องนอนยาวเนี่ยมันมองเห็นแต่เป็นจะเป็นบ่ได้ในยาเองกำมันลาสูเลยตัวเองยาวหนาเลยอากูใช่มาแต่ยาไอ้สักแค่ชาเต็กกูยาลงจงปีกเมะเจ้ากูเจ้าก้ามยาชาวัวเลยใช่ไหมยาเราจะนอนนี้ป่าวเว้นเฉยแต่ลูกด้วยกูเลย ตายรู้ยังอันนี้มาลุ้นไหนไม่ได้เป็นแต่เพียงอากูจะชี้ชาวคุยจีไรไม่ได้ทุ่งเสียงไปรู้เลยแล้วเจ้าลูกทุกข์ใจเช้าไหนบีล่ะน้าโจ้เป็นสีมาโชคดีชอบบอกอะไรแต่ตะกุจ้าจะนอนอ่านแต่เต้นเล่นจีไรไม่ได้ลุนี่โชคดีวันตาตัวอะไรสิเนี่ยฉันจะคู่ลงถึงเงินในสังกองตัวอะไรฮะลุนี่ขมยาลุนี่อ่ะแล้วจะเป็นมาลีกันจีสวยกันช้ากาจะนอนเปียงเปียงจีจีนี่เลย ตู้จะเนี่ยเลือดเพื่อเทมาจู่ๆไอ้อันนั้นเนี่ยทุกทารีทุกที่จะทุกกูเลยสวยทาร์เลย
အခုချိန်မှာခမည်းနဲ့တွေ့ရတာဖယားမတာပဲဗျာကျွန်တော်မင်းကျန်းစင်ကြီးလိုက်လို့ပြင်းတော့ရင်လမ်းပြောင်သွားတာမဟုတ်လားဒီတော့ဒီတောင်ကဒီလိုပဲမထင်မှတ်တဲ့အန်ဒီရီအများကြီးကြောက်ရွံ့လာတတ်တယ်ကွာလာကျုံနေလိုက်ခဲ့လူနီးယားပြောပြီးတော့ခြားနဲ့နောက်လက်ကထွက်ခွာသွားတယ်ကျွန်တော်အန်အောင်စိန်နဲ့သူ့နောက်မှအပြေးလိုက်ပါခဲ့ရတယ်ဒီလိုကျွန်တော်အဖြစ်ပြက်ကိုသိနေတာကအန်အောင်ဆရာပဲကျွန်တော်နောက်ကိုကျန်းစင်ကြီးလိုက်စင်သူတနည်းများရှိနေလို့လားဒီလိုဆိုရင်သူဒုက္ခရောက်နေတဲ့ကျွန်တော်အဖြစ်ကိုတခုခုဝင်ပြီးကူညီဖို့ကောင်းတယ်ကျွန်တော်အတွေးများစွာနဲ့လူနီးနောက်မှလိုက်ပါလာခဲ့တယ်ရှေ့ဟာရှောက်သွားနေတဲ့လူနီးကတော့ကျွန်တော်တစ်ချက်ကလေးမှလှည့်မချင်ဘူးစိတ်ထင်10မိနစ်15မိနစ်ခန့်တတော်များအတွင်းတိုးဝင်ပြီးတဲ့အခါမှာလူနီးကကြီးမားလာတဲ့စီးနေပင်ကြီးတစ်ပင်ရဲ့ချင်းရင်မှရပ်တန့်သွားတယ်သူကကျွန်တော်ကိုတစ်ချက်နောက်လှည့်ကြည့်လိုက်ပြီဒါငါစကမ်းချတဲ့နေရာပဲကွာဘယ်နဲ့လဲမင်းကျောက်ကိုရှာလို့တွေ့နိုင်ပါမလားကျွန်တော်သူ့စကားကြောင့်ဘာမှပြန်မပြောနိုင်ပဲပါဇက်ဟောင်းဟောင်းဖြစ်သွားရပြန်တယ်ဒီလိုသူ့ကိုကျွန်တော်လိုက်ရှာနေတာကိုလည်းသိနေပါလားကဲအပေမော်တက်ကြမယ်မင်းဖြစ်တယ်မဟုတ်လားဖြစ်ဖြစ်ပါတယ်ကျွန်တော်ရောင်ရောင်မမနဲ့စီးနေပင်ကြီးပေါ်တက်ရန်ဟန့်ပြင်လိုက်တယ်ပြီးမှလက်ကတနက်တစ်ဖက်နဲ့စီးထားတဲ့တောစီဖနက်ကြီးကြောင့်အစင်မပြေဖြစ်ကတနက်ကိုပခုံးမှလွယ်တိုင်းကတော်စီဖနက်ကိုချွတ်လိုက်တယ်လူနေရတော့ကျွန်တော်ကိုပြုံးကြည့်နေလိမ့်မယ်လို့ထင်ပါတယ်စီးနေပင်ကြီးမှာလူကြီးသုံးဖက်ခန့်ကြီးမားတဲ့အပင်ကြီးဖြစ်နေကတင်းမြတ်ဆောင်အဖူးထစ်တွေကြောင့်တက်ရတာကတိတ်ပြဲခက်ခဲမရှိတော့ဘူးဒါပေမဲ့ကွာဆောင်အရှောင်းမှာတော့ကြီးမားလုံးလာတဲ့အကိုင်းကြီးတွေကြောင့်လက်တစ်ဖက်လှမ်းလို့မမီနိုင်တဲ့ဖြစ်အပေါ်ကွာဆောင်ပေါ်တက်ရောက်ဖို့အခက်တွေ့သွားရတယ်ကိုင်းရင်မှာရှိတဲ့တက်ကဘူးတစ်ခုကုတ်ကတ်ကိုင်းပြီးသွားတက်ဖို့ဟန်ပြန်လိုက်စမှာတော့ပေးမင်းလက်တစ်ဖက်အပေါ်မှာအတန်တစ်ခုချောင်ကျွန်တော်စက်ကနေတောင်းလို့သွားတယ်လူနီးကအပေါ်မှာနေပြီးကျွန်တော်လက်တစ်ဖက်လှမ်းပေးနေတယ်ကျွန်တော်အပင်ပေါ်တက်လာစဉ်သူ့အောက်ဖက်မှာကျန်ရခဲ့တယ်အခုဘလို့လုပ်ပြီးသူကအရင်တက်ပင်ပေါ်ရောက်နေရလဲမသိဘူးကျွန်တော်အံ့ဩမယုံကြည်စိတ်နဲ့အပင်အောက်ဖက်စီကိုတစ်ချက်ပြန်ပြီးငုံချလိုက်မိတယ်ဘာလို့နေရလဲကွာပေးလေကွာလက်တစ်ဖက်ကြာကြာမှန်အံ့ဩနေနိုင်တော့ပဲသူ့လက်ကိုလက်တစ်ဖက်လှမ်းပေးလိုက်ရတယ်။အဲ့ဒီအခါရေရဲတမျှအေးဆက်နေတဲ့သူ့လက်အထိတ်တွေကြောင့်ကျွန်တော်တကူလုံးအေးစိန်သွားတယ်။အာအပင်ပေါ်ရောက်တာနဲ့ကျွန်တော်လူနည်းမျက်နှာကိုအံ့ဩစွာတစ်ချက်ကြည့်လိုက်မိတယ်။ဘာလဲကွာ။ကျုပ်လက်ကအရန်အေးနေလို့လား။ဒီဒေသမှာအမင်းနေထိုင်နေတဲ့လူတယောက်တည်းဒီလောက်တော့ရှိမှာပေါ့ကွာ။ရေခဲတောင်တွေမှာဆိုရင်ဒီထက်တောင်ပိုဆိုးသေးတယ်။ကျွန်တော်သူ့အာနာစွာနဲ့တစ်ချက်ပြန်ပြီးပြုံးပြလိုက်ရတယ်။မဟုတ်ပါဘူးဗျာခမည်းဘလို့ဖြစ်ပြီးကျွန်တော်အရှင်အပင်ပေါ်ကိုရှောက်ဒါလေကျွမ်းကျင်ရလိမ္မာရပေါ့ကွာကဲအဲ့ဒါခဏထားအောင်ခဏနေမှောင်ပြီးတော့အေးလာလိမ့်မယ်ကြုံမီးဖို့လာအောင်မယ်အခုမှအပင်ကြီးရဲ့ကွာဆုံပေါ်မှာတလုံးများနဲ့စကန်းလင်းစင်တစ်ခုထိုးထားခြင်းဖြစ်ကြောင်းကျွန်တော်သတိထားနိုင်မိတယ်တပတ်ပွင့်လက်ရန်များနဲ့အခိုင်အခန့်ဆောင်လုပ်ထားတဲ့လင်းစင်တောင်းနေရာမှာကြောက်တုံးငယ်များနဲ့ဖိုခဲချတဲ့မီးဖို့တစ်ခုရှိနေတယ်လူနီးယားမိဘုံပေးမှာပုံထားတဲ့တက်ကိုင်းကြောင့်ထင်းချမ်းတွေကိုမိဘုံပေါ်မှာစိုင်းတိတ်ကချက်ချင်းမိမွေ့လိုက်တယ်။မကြခင်မှာဟုတ်ကနေထားတောက်လာကမိညွန်းတစ်ခုနဲ့အတူလင်းစင်ပေါ်မှာအလင်းနဲ့အနှွေးထက်လွှမ်းခြုံသွားတယ်။အပြင်မှာကနေလုံးပြောက်ွယ်သွားကမင်းမောင်စာပြုတ်နေတယ်။ပူမွားတလေးဆန်ကောင်းငင်များရဲ့အတန်ဆိုးဆိုးစီစီညံလာတယ်။တစ်ဖက်တောင်ကျောစီမှာကြားဟင်းတန်တစ်ချက်ကိုကြားလိုက်ရပြန်တယ်။ကြားဟင်းတန်အစုံတောချက်များကတော်တိုက်တန်တွေကိုလည်းစတိုင်ကြားလိုက်ရပြန်တယ်တဏီကုံကြောက်ကောင်းလှိုင်ကူမြောင်ချားအတွင်းမှာခိုအောင်းနေတဲ့တာရဲကြီးတွေအပြင်ထွက်ကအစာရှာထွက်လာပြီဖြစ်ကြောင်းကျွန်တော်နားလည်လိုက်တယ်ထူစင်လူနီယားဒီဘက်တွေမှာငါတက်ချင်နေတဲ့ဝင်တွေထက်ကြားရဲတွေကပိုပေါ်တယ်ကွာအဲ့ဒါပဲလူကျင်နာမရရှားတာမလို့ဆိုတာကြားတွေကတက်စာရှိရဲ့ကောင်းနေကွာတောမုံဆိုချင်းချင်းဘယ်တော့မှထိတ်တိုက်မတွေ့အောင်ရှောင်သွားကြတာများတယ်မဖြစ်မနေသူတို့အန်တရရဲ့ပြုတ်လာတဲ့အခါသူတို့မိသားစုအတိုင်းအမြုံလို့သွားပြီးချီပါမိရဲ့အခါမျိုးသာဒေါသတကြီးအညိုတကြီးနဲ့တုတ်ပြန်လာတတ်ကြတယ်။ငါတသက်တော့ဒီကောင်တွေကစပြီးစီးပေါက်အန်ရယ်ပြူတာမရှိသနောက်ပါပဲ။လူတွေကစပြီးပြက်ခတ်လိုက်လို့ထရရသွားတဲ့အခါတချို့အိုမင်းမစွမ်းဖြစ်ပြီးတောရရတားကောင်တွေကိုဖမ်းဆီးတက်ပြန်မစားမတောက်နိုင်တဲ့အခါလူတွေရှိတဲ့ရွာဘက်တွေကိုဆင်းပြီးတော့လွယ်လွယ်ကူကူရတဲ့အိမ်မွေးတလေးဆန်ကျွေးနွားတွေဝင်ဆွဲတက်ကြတာပါကွာ။လူဆွဲပြီးစားမိတဲ့အကောင်မျိုးတွေတောင်လူအလောင်းကိုပက်လက်ဘယ်တော့မှမစားရဲဘူးအမြဲတမ်းမှောက်ရက်လုပ်ပြီးမှစားတတ်တယ်ကွာ
လူရဲ့မျက်နှာကိုဒီကောင်ကြီးကမကြည့်ရတဲ့သဘောပေါ့ကွာ။ဘာပဲပြောပြောငါတော့ကိုဝါစားပြီးအန္တရာယ်မပြုတ်ပဲ။တပားသူအန္တရာယ်ပြုတ်လာမှတုတ်ပြန်တက်တဲ့ကြားတွေကိုသဘောကျတယ်။ဘယ်တော့မှဒီကောင်ကြီးကိုဒုက္ခမပေးဘူး။သူတို့ဒုက္ခရောက်မဲ့ဖြစ်မျိုးတွေကိုလည်းတတ်နိုင်သမျှကာကွယ်ပေးတယ်။ဒါကြောင့်လေတောထဲမှာကြားတွေကငါ့ကိုဘယ်တော့မှဒုက္ခမပေးဘူး။ငါ့ကိုဒုက္ခပေးတာတော့ဝင်တွေပဲ။ဒီတော့ကဘာစည်းဘာသစ္စာမှမရှိရကောင်းနဲ့။ငါတသက်တော့ဒီကောင်တွေကိုဘယ်တော့မှမကြင်ဘူး။လူနည်းမျက်နှာကတကယ်ပဲနာကြီးခံစားချက်နဲ့ပြောနေကြောင်းသိသာနေတယ်။မိဖို့မှာမီးလျောင်နဲ့ဖြူဖြောဖြောရှိနေတဲ့သူ့မျက်နှာမှာမျက်လုံးတွေကတလက်လက်အယောင်ထွက်နေတယ်လို့ထင်ရတယ်။ကျွန်တော်သူ့မျက်နှာကိုငေးကြည့်နေမိစဉ်အခုမှလူနည်းကတခုခုသတိရသွားဟန်နဲ့။အော်မင်းတနေ့ကင်းလုံးပြေးလွှားခဲ့ရတာမောပန်းပြီ။အခုလောက်ဆိုရင်စာနေရောပေါ့။ငါစီမှာတော့စားเสียရဆိုလို့အသား၆တွေပဲရှိတယ်။ငါလေးစာနေပြီကွာလူနီးကပြောပြောဆိုဆိုလင်းစင်လက်ရန်တက်တန်းတိုင်တစ်ခုမှချိတ်ဆွဲထားတဲ့ကျွတ်ကျွတ်အိတ်အနက်ထုတ်ကြီးကိုထပြီးဖြုတ်ယူကာနှစ်ယောက်လည်းမှချလိုက်တယ်ကျွန်တော်ကျွတ်ကျွတ်အိတ်အနက်ထုတ်ကြီးကိုကြည့်ရင်စခန်းမှာရှိတဲ့ကျွန်တော်တို့အသားချောက်ထုတ်ကိုအမှတ်ရလိုက်တယ်ကျွန်တော်တို့မှလည်းအသားချောက်တွေကိုဒီလိုကျွတ်ကျွတ်အိတ်အနက်တစ်လုံးနဲ့ထုတ်ထားကြတယ်မဟုတ်လားဒီဒေသမှာပလက်စတစ်ကျွတ်ကျွတ်အိတ်များမရှိဘူးမြို့မှာကျွန်တော်ကော်ဖီမင်းနဲ့အသားစီးသွပ်ဘူးတွေကိုဝေခဲ့ရဆိုင်မှာထုတ်ပေးလိုက်လို့ပါလာခြင်းပဲဖြစ်ပါတယ်။အခုလူနီးကလည်းကျွန်တော်နေတူမြို့ကိုတက်ကပစ္စည်းဝယ်ရင်ကျွကျွေးအနက်ကြီးကိုရထားခြင်းပဲဖြစ်လိမ့်မယ်လို့ကျွန်တော်တွေးလိုက်မိတယ်။ထိုစဉ်လူနီးကကျွကျွေးအိတ်ကြီးကိုဖြီးကအထဲမှာအသား၆တွေကိုဆွဲထုတ်ယူလိုက်ရင်မင်းကတော့မီးဖောက်ပြီးစားခြင်းစားဖို့ကွာ။ငါတော့သူကပြောပြောဆိုဆိုအသားကြောင့်အစိမ်းတများကိုပါးစပ်နဲ့ကြိုက်ဆွဲကပလုတ်ပလောင်းစားတောက်လိုက်တယ်။ခဏချင်းပင်အသားချောင်မြောင်းကြီးနှစ်ချောင်းခံကိုလူနီးကအစိမ့်လိုက်ဝါးမျိုးစားတောက်ပြစ်လိုက်တယ်။ကျွန်တော်သူ့ကိုကြည့်ပြီးအံ့ဩနေတယ်။ဒါပေမဲ့ဒီဒေသရှင်မိုးဆိုးတွေကတခါတရံအသားစိမ့်တွေကိုမီးမရနိုင်တဲ့အရက်မှာဒီအတိုင်းစားတောက်တက်ကြကြောင်းဥထော်ရပြောခဲ့ဘူးတဲ့စကားအမှတ်ရလိုက်ခါဆက်ပြီးကြည့်မနေတော့ပဲကျွန်တော်အတွက်အသားချောင်နှစ်မြောင်းကိုမီးပူမှာသွားပြီးတော့ဖောက်ကင်လိုက်တယ်။အသားချောင်မြောင်းများကိုချက်ဖို့မီးဘူမီးကြီးခဲများပေါ်မှာဟိုဒီလန်လောဖုတ်ကရင်လူနည်းကိုကျွန်တော်တတိမချမိတော့ဘူးမကြမီအသားကြောင့်ညော်နဲ့မွှေးလာကအသားတွေကျက်လာမှမီးဘူတွင်မှထင်းစားတစ်ချောင်းနဲ့ဆွဲထုတ်ကခဏအေးခံထားပြီးမီးကျွမ်းပြာမုတ်တွေကင်းစင်သွားအောင်ထင်းကြောင်းများပြင်လှိမ့်ကရိုက်ထုတ်လိုက်တယ်လက်သုံးလုံးလောက်အပြားတပြားတော့မရှိတဲ့ရှိဒီအသားကြောင့်မြောင်းကြီးနှစ်မြောင်းကလူတစ်ယောက်တော်ဝန်းစာအတွက်တော့ဖူလုံပါတယ်လက်သုံးလုံးလောက်အပြားတစ်ထောင်မရှိတဲ့ရှိဒီအသားကြောင့်မြောင်းကြီးနှစ်မြောင်းကလူတစ်ယောက်တဝန်းဝစာအတွက်တော့ဖူလုံပါတယ်။ကျွန်တော်ကြက်သွားပြီဖြစ်တဲ့အသားကြောင့်နှစ်မြောင်းကိုဗစက်နဲ့တဖူးဖူးမုတ်ကဆွဲယူလာပြီးမိဖို့ဘက်မှပြန်လှည့်လိုက်တော့မြတ်စွာဘုရားလူနေကျွတ်ကျွတ်အိတ်ကြီးနဲ့တထုပ်ရှိတဲ့အသားကြောင့်တွေကိုအစိမ့်တိုင်းထိုင်ဝိုင်းနဲ့တဝက်နီးပါးများပင်ကုန်နေပြီဖြစ်ပါတယ်။သူကဗစက်ထဲမှာပလုတ်ပလောင်းဝါးနေတဲ့အသားကြောင့်တွေကိုတစ်ချက်မြူချလိုက်ရင်အာလုံးတန်ခြင်းနဲ့ကြက်သွားပြီလားကွာ။ငါတော့မီးတွေပါရဖုတ်နေလားမဆောင်နိုင်တော့ဘူးအသားချောက်ကအစိမ့်တိုင်းပို့ပြီးချိုတယ်ကွာဒီလိုအစားအတော်ပတ်ဆက်တဲ့သူပဲလို့တွေ့ရင်ကျွန်တော်နဲ့သူနဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်တာအသားချောက်မီးဖုတ်များကိုအင်ဒရီရရစားတောက်လိုက်တယ်ကျွန်တော်ကဖုတ်ပြီးသားအသားချောက်နှစ်ချောင်းကိုလက်နဲ့ကင်ကစားတောက်နေရတယ်သူစခန်းလင်းစင်ပေါ်မှာစားဦးစားခွက်ဘာပကံခွက်ရောက်မှကျွန်တော်မမြင်ပါဘူးအမှန်မင်းလူနေဆိုတဲ့ဒီလူကသူပြောတယ်လို့တောထဲမှာဖြစ်တယ်လို့ ਨੇ ဖြစ်တယ်လို့စားနေထိုင်ကျန်နေတဲ့တောမုတ်ဆူရိုင်းတယောက်ဖြစ်ကြောင်းလက်တွေ့ကျွန်တော်သိမြင်လိုက်ရတယ်ကျွန်တော်အသားကြောင့်မီးဖုတ်ကိုစားတောက်နေရင်လင်းစင်အောက်ဘက်မှာဒူးဆန်းတဲ့အတန်တချို့ကြောင့်နားဆွင့်ကခစ်တာငြိမ့်လိုက်မိတယ်ထိုချိန်ဘိုင်းဝါသွားရန်ရှိတဲ့လူနေရာလဲရေဘူးမှရေလွင်မောတောက်နေရင်မှအောက်ကအသက်များကြောင့်ခဏငြိမ့်သွားတယ်ကျွန်တော်ကောင်းထဲမှာအတိတ်တစ်ခုချက်ချင်းရလိုက်တယ်ဒီလိုတောနဲ့တောင်နဲ့များထဲမှာညချိန်အသားချောက်တွေကိုမီးနဲ့ဖုတ်ကင်ပြီးစားလို့မရအောင်အသားမီးဖုတ်ညှော်နှံ့တွေကြောင့်တောကင်းကြီးများနဲ့ကင်းမလက်မဲကြီးတွေညှော်နှံ့ခံကရောက်လာတက်တာကြောင့်ယခုတော့အဲ့ဒီချက်ကိုကျွန်တော်တတိမိသွားပြီအသားချောက်တွေကိုမီးဖုတ်လိုက်မိတယ်အေကနာအသားချောက်ဖုတ်ညှော်နှံ့ကြောင့်အောက်မှာတောကောင်ကြီးတွေရောက်လာကြသလားလူနေပြောပြသလို့ဆိုရင်ကျွန်တော်တို့စခန်းကူထဲမှာအသားချောက်တွေပျောက်ပျောက်နေသောကိစ္စရဲ့လက်သက်တရက်ခံရလဲကျွန်တော်တွေးနေတဲ့ကြက်သိန်းတွေတပြန်ပြန်ထသွားရပြန်ပါတယ်။ထုံညလင်းစင်ပေါ်မှာလူနီးက
တစေတရေအကြောင်းကိုပြောပြရင်ကျွန်တော်အိပ်စက်ခဲ့ရတယ်။နောက်တနေ့မနေ့အရှောင်းမှာလူနေကိုယ်တိုင်ပင်လမ်းပြပေးပြီးကျွန်တော်တို့စကန်းကူနီးရှိစမ်းချောင်းထိလိုက်ပို့ပေးခဲ့တယ်။ကျွန်တော်လူနေကိုကျေးဇူးတင်ကစကန်းကူထိလိုက်ခဲ့ဖို့ခေါ်ပေမဲ့သူကမလိုက်ဘူး။နောက်တော့ထပ်တွေ့ကြသေးတာပေါ့ကွာဆိုတဲ့စကားတစ်ခုနဲ့ထုံးစံတိုင်းရုတ်တရက်နှုတ်ဆက်ကတက်တော်များအတွင်းမှာတိုးဝင်ပြောက်ွယ်သွားတယ်။ကျွန်တော်စကန်းကူထဲပြန်ရောက်လာတော့ဥထော်ရဒူးလေးကြီးထန်းကအထွက်နဲ့လာဆုံးနေတယ်။ဟေးခွန်ကြ။ငါညကမင်းပြန်ရောက်မလာတော့စိတ်ပူပဲ။အခုအရှာထွက်တော့မလို့။တော်သေးတာပေါ့ကွာ။ညမှာတော်စိတ်ပူလိုက်ရတာ။နင်းညူလာကလေးကလာမလားလာမလားနဲ့စောင်းရင်းနဲ့မိုးချုံလာတော့ဘယ်လိုက်ရှာလို့အချိန်ရှိတော့မလဲ။ဒီဒေသတော်တွေမှာညာကြီးမင်းကြီးတယောက်တည်းအပြင်ထွက်တဲ့လူကကိုကိုကိုတားရဲကြီးတွေအစာဖြည့်ကျွေးလိုက်တာနဲ့ဘာထူးလဲဟာ။ကျွန်တော်ဥထော်ရပြောနေတာကိုပြောငါနားထောင်ရင်လူနည်းကိုပုံပြီးကျေးဇူးတင်သွားမိတယ်။တကယ်လို့သာညာလူနည်းနဲ့မတွေ့ခဲ့ရင်ဥထော်ရပြောတယ်လို့အခုလောက်ဆိုကျွန်တော်မှတားရဲတလေးဆန်တွေအစာဖြစ်နေလောက်ပဲ။နှစ်ယောက်သားအတန်ကြောင်စကားများပြောဆိုနေကြပြီးမှဥထော်ရက"ကဲဒီနေ့တော့မင်းကူထဲမှာစောင့်ရင်နနာနေနေနေအောင်။ငါခံထားတဲ့ကြောက်သွေးချင်းတွေဘက်ကိုလှည့်ကြည့်ရင်တားကောင်တကောင်ပြစ်ခဲ့ရအောင်မယ်။ဟင်"မနေ့ရက်ဦးလေးပြစ်ထားခဲ့တဲ့အသားချောက်တွေအများကြီးကျန်နေသေးတယ်မဟုတ်လားတောကောင်ကဘာလို့ပြစ်နေအောင်မလဲမရှိတော့ဘူးကွာဗျာဟုတ်တယ်မနေ့ကဟိုတတော်ဝလာဆွဲသွားပြန်တာပဲနေမှာငါအသားချောက်တွေအမြောင်းကြီးတွေခွဲပြီးမင်းပါလာတဲ့အိမ်အမဲကြီးတစ်လုံးနဲ့တထုပ်ကြီးထုတ်ထားခဲ့တာကွာညနေကျတော့အထုတ်လိုက်ကြီးမရှိတော့ဘူးငါလည်းတစ်ချိန်လုံးဂူအပြင်ဘက်ကိုမထွက်ပါဘူးကွာဘလို့တတော်ဝမျိုးကဘလို့ဘလို့လာလာဆွဲသွားမှန်းကိုမသိတော့ဘူး။တောပါပြောတဲ့တစေကောင်များဖြစ်နေမလားမသိဘူး။ကျွန်တော်ဥထော်ရစကားကြောင့်ပါဆက်ဟောင်းလောင်းဖြစ်သွားရတယ်။ကျွန်တော်ကြွကြွရဲ့မဲကြီးကိုအသားချောက်အမြောင်းကြီးများကျွန်တော်ဖြတ်ခနဲ့မနေ့ကလူနေဆွဲလာခဲ့တဲ့အသားချောက်ထုတ်ကြီးနဲ့အသားချောက်အမြောင်းကြီးတွေကိုမျက်စိထဲမှာမြင်အောင်လိုက်တယ်။လူနေလိုလူတယောက်ကဒီလိုခိုးချောင်ခိုးဝဲအောက်တန်းကျတဲ့အလုပ်ကိုလုပ်နိုင်မှာမလား။မဖြစ်နိုင်ဘူး။ကြွကြွရဲ့အနက်ကိုမြင်နိုင်အသားကြောင့်အမြောင်းကြီးများလို့ဆိုတိုင်းတက်အတော့သွားပြီးဆွတ်ဆွဲလို့မရအောင်မြို့တက်ဖူးတဲ့မိုးဆိုးတိုင်းကျွတ်ကျွတ်အိတ်တွေရလာနိုင်တယ်။နောက်မိုးဆိုးတိုင်းအသားကြောင့်သူအမြောင်းများပြုတ်လောက်ကရိတ်ခါစောင့်ထားတက်ကြတယ်။ကျွန်တော်လူနေပြောပြတဲ့မိုးဆိုးများထံမှာအစားစာရိတ်ခါတွေကိုတောင်ရန်ခိုးဝက်စားတက်တယ်ဆိုတော့တော်ရင်တစေကောင်းနေအကြောင်းအမှတ်ရသွားပြန်တယ်။ဖြစ်နိုင်ဒင်းနုလက်ချက်ဖြစ်နိုင်ခြင်းရှိတယ်။ညပင်တက်ပင်အောက်ကိုရောက်လာကအသားချောက်တွေလာတောင်းတဲ့တစေတကောင်ကိုကျွန်တော်မျက်မြင်ကိုယ်တွေမြင်ခဲ့ရတယ်မဟုတ်ပါလား။ဂူစီမဥထော်ရထွက်ခွာသွားတဲ့အထိကျွန်တော်အသားချောက်တွေလလအလစ်တုံနေတဲ့တစေကောင်ဘလို့အမိဖမ်းပြီးဘလို့ဆုံးမရမလဲကိုစဉ်းစားနေမိတယ်။30တားခန့်ကြောက်သွေးတကြီတောက်ရလာခဲ့လို့ဥထော်ရပြောနေတယ်။ကျွန်တော်သူပြက်လာတဲ့ချင်းငယ်ကိုဖြတ်ပြီးတော့ညစာအတွက်ချက်ပြုတ်ဖို့ပါတပါးလေးစီမံလိုက်တယ်။အသားတွေကိုပေါင်နှချမ်းချမ်းပြီးတော့နောင်ရစာအတွက်မီးပြပြီးစက်တင်ထားလိုက်တယ်။ဒီတခါတော့အသားချောက်တွေလလအလစ်တုံနေတစေကောင်။ချောင်းပြီးတော့အမိဖမ်းမှဖြစ်မဲပြို့။တစေကောင်ဟုတ်လား။မင်းပြောတော့ဒါတွေအယုံကြည်မရှိဘူးဆို။အခုတော့ဘလို့ဖြစ်တာတော့။အစားတော့ကျွန်တော်အယုံကြည်မရှိတာဟုတ်တယ်။ဒါပေမဲ့အခုတော့လက်တွေ့မြင်ခဲ့ရလို့ဒီလိုအကောင်မျိုးတွေရှိတယ်ဆိုတာကျွန်တော်လက်ခံသွားပြီ။ဘလို့ကမင်းလက်တွေ့ဘာတွေမြင်ခဲ့ရတာလဲ။ကျွန်တော်လူနိနာမည်ကိုချမ်းခဲ့ပြီးတနည်းညာအဖြစ်ပြက်ကိုဥထော်ရကိုပြောပြလိုက်တယ်။ဟုတ်ရဲ့လားကွာ။ငါတို့ဒီတောတွေထဲမှာတက်တက်လုံးတောလိုက်ခဲ့တာပါ။ဒါမျိုးတွေတခုမှမကြုံဘူး။ပြီးတော့မင်းနဲ့တွေ့ခဲ့တယ်ဆိုတဲ့မိုးဆိုးအကြောင်းလဲမနေ့တုန်းကမင်းပြောကလေးကစဉ်းစားနေမိတာ။ငါတို့စီမှာလင့်စင်ထိုးပြီးစကန်းချတတ်တဲ့မိုးဆိုးမျိုးကမရှိတလောက်ပဲကွာ။ဘယ်နဲ့ကွာ။တပတ်တစ်ခါလောက်ယာတိဥတုတွေပြောင်းလဲနေတတ်တဲ့ဒီဒေတာတော်ရီမှာလင်းစင်ထိုးပြီးစကန်းချနေရတယ်လို့ရုတ်တရက်နှင်းတွေကြလာပြီးတတော်လုံးတတောင်လုံးအေးခဲလာတဲ့အခါမင်းလူဘလို့သွားနေမလို့တွေးခဲပြီးတည်သွားမှာပေါ့ဒါကြောင့်လဲဒီဒေတာကမဟုတ်ဆိုတိုင်းရာသီဥတုဒဏ်ခံနိုင်တဲ့ကြောက်ကူလှိုင်ကောင်းတွေထဲမှာပဲစကန်းချလေးရှိတယ်ဥတော်ရစကားကြောင့်ဒီတခါအံ့ဩတွေးဝေးသွားရသူမှာကျွန်တော်ပင်ဖြစ်ပါတယ်ဟုတ်တာပဲအခုမှတိတိကျကျစဉ်းစားကြည့်တော့တပ်ပင်ပေါ်လင်းစင်တစ်ခုမှစကန်းချနေလူနီကထူးခြားနေကြောင်ကျွန်တော်တွေးလိုက်မိတယ်။ထို့အခါလူနီရဲ့တခြားထူးခြားနေမှုများအောင်လဲ
ကျွန်တော်ဆက်ပြီးတွေးမိလိုက်ပြန်တယ်ကျွန်တော်အချောင်းတွေကိုဒီလူကြိုတိနေခြင်းနဲ့မမရရတက်ပင်ပေါ်တက်စင်မျက်စိအောက်ကနေလက်တစ်ပြက်တက်ပင်ပေါ်သူ့ဘလူကြိုရောက်နေတယ်လဲဆိုတော့အချောင်းများမြင်ဖြစ်ပါတယ်လူနေရာထိုးချတဲ့လူတယောက်ဖြစ်နေမှာသိကြပါတယ်ဓာတ်နေနေပေါင်းกว่าအဲ့ဒီမိုးဆိုးကဘလူပုံစံမျိုးရှိလဲဒီနေဘက်မှာတော့ငါမသိတဲ့မိုးဆိုးကခက်ရှာရှာပဲအသားဖြူဖြူပိန်ပိန်ပပနဲ့ပဲသူကဥလီတို့လိုဒီနေဘက်ကလူမျိုးတယောက်မဟုတ်ဘူးကျွန်တော်လိုကချင်လူမျိုးတယောက်ပဲဗျဟိမင်းနာမည်ကိုရောသိခဲ့ရလားလူနီးတဲ့လူနီးဒါဆိုဒီကောင်ဒီနေဘက်ကိုအခုမှတက်လာတဲ့မိုးဆိုးတယောက်ထင်တယ်မဟုတ်ဘူးဥလီဒီလူက10နှစ်သားလောက်တည်းကသူ့ဖေနဲ့တူဒီနေဘက်ကိုရောက်လာတာတဲ့သူ့ဖေတည်ပြီးတယောက်တည်းဒီနေကတောတွေထဲမှာရှင်းလင်းနေတာကြာပြီတဲ့ဒီလိုထပ်ပြောလိုက်တော့ဦးထော်ရဗဇက်ကဒုတိယကျင်းရေကနေအံ့ဩတန်တခုထွက်သွားပြန်တယ်။သူလည်းမစင်းစားတတ်တော့ဘူး။ဒီနေဘက်မှာတက်တက်မုတ်ဆိုးလှုပ်ရှားခဲ့တာကြာပြီ။အခုခွန်ကြာပြောပြနေတဲ့နာမည်နဲ့မုတ်ဆိုးကိုတကားမှမကြားဘူး။ပြီးတော့ဒီကောင်ကဒီနေတော်ရီထဲမှာကျင်းလင်းနေရကြာပြီဆိုပြန်တော့ဦးထော်ရသူ့ကောင်းကျိုသာတွင်တွင်ခါရမ်းမိတယ်။ငါတော့ဒီနာမည်မျိုးနဲ့မုတ်ဆိုးတွေထဲမှာတကားမှမကြားဘူး။ငါပဲမသိတာဖြစ်ချင်ဖြစ်မှာပေါ့လေ။ဟုတ်တယ်ဦးလေသူကလည်းပြောတယ်သူကတော်ထဲမှာပဲတယောက်ထဲနေပြီးရွာတွေနဲ့အဆက်ဆက်မလုပ်တော့သူ့ကိုတော်တော်တန်တန်ဘယ်သူမှမသိဘူးလို့ပြောတယ်။ဒီလိုပဲဖြစ်လို့နေမယ်ဒီနေဘက်ကမုံဆိုးတွေဆိုရင်ငါမသိတာတယောက်မှမရှိလဲကဲအဲ့ဒီကိစ္စကိုထောင်းအရေးကြီးတာပြောအောင်မယ်ဘာများလဲဦးလေငါဒီနေ့ကြောက်တောင်နေပေါ်ကရွာဒီဦးတို့ချင်းတို့အခဲခဲရတာတိတ်ပြီးဘဝင်မကြချင်ဘူးကွာမြောက်ဘက်ဖျားကကြောက်တောင်ဖျားတွေမှာနေရစည်းတိမ်တွေငါမြင်ခဲ့ရတယ်။ဒီနေ့နေရောင်ကြီးအရောင်ကလည်းတမျိုးပဲ။မကြခင်တရက်နှစ်ရက်အတွင်းရာသီဥတုပြောင်းမြန်ပြောင်းလဲလာမယ်ထင်တယ်။အခုနှွေရည်ရာသီကနေရုတ်တရက်စီးနှင်းခဲတွေကျလာပြီ။ရှည်ခဲတွေဖုံးလွှမ်းသွားမယ်။ဆောင်းရည်ရာသီမျိုးပေါ့ကွာ။ဒီဒေသတွေကရာသီဥတုအစိုးမရဘူးကွာ။တနေ့နှွေတနေ့ဆောင်းမယ်။အဲ့ဒီခါကျရင်ငါလည်းကြောက်သွေးခံလို့ရတော့မှာမဟုတ်ဘူး။ဒီတရက်နေ့အတွင်းမင်းလိုချင်တဲ့တားကောင်ကြီးတွေရှာပြစ်ပြီးရွာကိုခဏပြန်ဆင်းကြမှာဖြစ်မယ်။နှမို့ဆိုရင်ရာသီဥတုကပြောင်းလဲသွားပြီ။နှင်းမုံတိုင်းတွေဘာတွေကျလာရင်တို့အတွက်အပြန်ခတ်လိုက်မယ်။ဒီရက်ကနှင်းမုံတိုင်းတွေဘာတွေကျလာရင်ဆောင်းရက်ကတလကိုတည်းရှင်လဲရှင်သွားတက်တာမျိုးကွာ။အဲ့ဒီလောက်အကြကြီးဆိုရင်ငါတို့မှပါလာတဲ့စေဝါရှိခါတွေခံမှာမဟုတ်ဘူး။နေခံဖြစ်တဲ့ငါအတွက်ကကိစ္စမရှိဘူး။အခုမှဒီနယ်ဘက်ကိုစရောက်ပူတဲ့မင်းအတွက်ကစောင်းချမ်းရာသီတံကိုခံနိုင်မှာမဟုတ်ဘူးကွာဒါဆိုရင်လဲဦးလေးသဘောပဲလေတကယ်တမ်းအားဖြင့်လဲကျွန်တော်ရဲ့အတွေ့အကြုံဘူးတုတ္တအတွက်ဒီရာသီဥတုကျန်နေစံတနေရာကိုလိုက်လာခဲ့ပြီမဲ့နေဖျားမြေဖျားမှာငှက်ဖျားလို့ယောဂဒဏ်တွေတော့ကျွန်တော်ကြောက်ရသေးတယ်ဒီလိုဒေတာမျိုးကငှက်မိမလွယ်ပါဘူးအခုပင်ကျွန်တော်ဆောင်လာခဲ့တဲ့ငှက်ဖျားယောဂကာကွယ်ဆေးတွေကိုတနေ့တလုံးပုံမှန်တောက်နေရတယ်မဟုတ်ပါလားဒီဆေးတွေကရောဂါကာကွယ်ဆေးတွေသာဖြစ်လို့ဥထော်ရပြောတယ်လို့ရာသီဥတုကျန်းလာရင်ဒီဒေသမှာအနေကျလာခဲ့ရင်အခြေခံကိုခံအားအသားကြံကြံ့ခံခြင်းမရှိသေးတဲ့ကျွန်တော်အနေနဲ့ရာသီကျန်းထံကိုရေရှည်ခံနိုင်မှာမဟုတ်ပါဘူးဒီတိုင်းဆိုရင်ဒီတရက်နေ့အတွင်းဥထော်ရပြောတယ်လို့ကျွန်တော်အတွက်အမှတ်တရတန်းကောင်ကြီးတကောင်ကောင်ရှာပြစ်ပြီးတော့ရွာကိုပြန်ဆင်းရမယ်မလို့တာမလွန်တာဝင်နဲ့ပတ်ပင်းတွူးရင်အတေကောင်လိုမလုံမရှက်ငြိမ်နေရတယ်ကွာဒါဆိုရင်သူတို့အန္တရာယ်မပြုတ်ဘူးထင်ပြီးချက်ချင်းဝင်မကိုက်တော့အောင်နောက်တစ်ချက်ကဝင်တွေကလူတွေကိုလိုက်ဖို့လာရင်သူတို့နှာခေါင်းလက်နှစ်ဖက်နဲ့ကာပြီးလာတတ်တယ်ကွာဝင်နှာခေါင်းပြတိတ်နှုတော့သူတို့နှာပြားကိုထိခိုက်မှဝင်တွေတိတ်ကြောက်တယ်ဒါသူတို့ရဲ့အားနည်းချက်ပဲဝင်နဲ့ရင်ဆိုင်ဖလုံးမိပြီဆိုတာနဲ့နှာသီးပြားကိုသာအမိအယဖျက်ရိုက်လိုက်ဒီကောင်တွေပြီးတော့တာပဲဒီနေဘက်ကမုံဆိုးတွေအတွက်တော့ဝင်ရကြောက်စရာမဟုတ်ပါဘူးကွာတကောင်ချင်းမဟုတ်ပဲအုတ်လိုက်တွေလည်းမကြောက်နဲ့ကွာပထမကခုနကပြောသလိုအသေးကောင်တို့အရင်ညင်နေလိုက်ဒီကောင်တွေအနားရောက်လာမှဗဇက်ကနေခူးခူးဆိုပြီးတအားအော်လိုက်ဒီကောင်တွေမှင်တက်ပြီးလမ်းဆုံသွားကြနိုင်မယ်အဲ့ဒီခါကျမှဒီကောင်တွေတဲကအကောင်အကြီးဆုံးရှေ့ဆောင်ကောင်ရဲ့နှာနှုတ်ပြေးတာရိုက်ခေါင်းဆောင်ဝင်ကြီးကထွက်ပြေးသွားလိမ့်မယ်ခေါင်းဆောင်ပြေးရနေကြံတဲ့ကောင်တွေလည်းပြေးတော့တာပဲတကတလေဝင်တွေကရီစရာတောင်ကောင်းသေးတယ်ဘလို့ရီစရာကောင်းတာလဲဗျဒီလိုကွာ
အခုလိုနှွေးရင်းချက်တွေရှိတဲ့အခါမှာဆိုရင်တောပန်းတောင်ပန်းတွေတတော်လုံးပွင့်လာကြတော့ပန်းဝီကြိုက်တဲ့ပြားကောင်တွေပေါ်လေရောတောပြားတွေကတက်ကောင်းနေတယ်မှာအုံချင်းဖွဲ့ပြီးနေတတ်ကြတယ်ကွာအဲ့ဒါလိုပြားကောင်တွေပေါ်တဲ့ချိန်ဆိုဝင်းကောင်တွေကဆင်းလာကြတာပဲဒီကောင်တွေကပြားရည်ပြားတက်လက်တွေကိုအလွန်အင်မတန်ကြိုက်တဲ့အကောင်တွေကိုကွာပြားလက်ဖို့ပြားရည်ရှာတဲ့နေရာမှာလဲဒီကောင်တွေအင်မတန်တော်တယ်ဒီကောင်တွေရဲ့အမွေးကြမ်းကြီးတွေကြောင့်ပြားတွေကလည်းအသားထိအောင်မတုံနိုင်ကြအောင်ဒီတော့ဒီကောင်တွေကတက်ကောင်တွေကပြားကိုတွေ့ပြီဆိုတာနဲ့သူတို့နှာပြားကိုလက်နဲ့အုပ်ခေါင်းကိုတိုးဝင်ပြီးပြားရည်ပြားတက်လက်တွေကိုမကုံမချင်းစားတော့တာပဲအဲ့ဒီအချိန်မျိုးတွေ့လို့ကတော့ဒီကောင်တွေနောက်ကရဲရဲသာကတ်သွားသူတို့ခေါင်းကတက်ကောင်တွေရောက်နေတာဆိုတော့အပြင်ကဘာမှမမြင်တော့ဘူးပြားရည်ပြားလက်ဖို့အရသာငန်းနေရနဲ့လေဒီကောင်တွေဘယ်တော့မှနောက်ပြန်မကြည့်တော့ဘူးအထက်ကပြားရည်ပြားလက်ဖို့တွေမကုံမချင်းဘူးခေါင်းမထုတ်တန်စားတတ်တဲ့လောဘကြီးတဲ့အကောင်တွေကိုကွာအဲဒီမှာသူ့နောက်ကိုအသာလေးကတ်သွားပြီနောက်ကနေလက်တို့လိုက်နောက်ပြန်မကြည့်ပဲအထက်ကပြားလက်ဖို့တွေဖဲ့ဖဲ့ပြီးနောက်ပြန်ပြီးတော့တာပဲသူတို့စိတ်ထဲမှာနောက်ကဝင်သားပေါက်တွေရောက်လာပြီလက်တို့တောင်းနေထင်တာကိုကွာတက်ကောင်းပြားလက်ဖို့တွေကအလုံးအင်မတန်ကြီးတော့တချို့ဆိုရင်ဝင်းတက်ကောင်းနိုင်နေတော့နောက်ကနေလက်တို့တောင်းပြီးရခဲ့တဲ့ပြားရည်တွေဆိုတာတထောပဲကျွန်တော်ဥတော်ရပြောပြတာနားထောင်ပြီးရေးရတယ်ကျွန်တော်တို့စကားတပြောပြောနဲ့မြောက်ဘက်တောင်ကျောများချင်းရှည်တရိုင်းတောများအနီးကိုရောက်ရှိလာကြတယ်ဥတော်ရပြောလို့မြောက်ဖျားရေခဲတောင်မြင့်မြောက်ဖျားရေခဲတောင်မြင့်များမှဆင်းလာတဲ့ဝင်းကောင်များကိုရှာဖွေပြက်ခတ်ဖို့ဒီနေ့တောတွေကိုကျွန်တော်တို့နေ့ကစလုံးဝင်လာခဲ့ကြခြင်းဖြစ်ပါတယ်။ပိုရှေ့ကမြင်နေရတဲ့တောင်ကျောကဝင်းဘုံတောင်ကျောကအဲ့ဒီဘက်မှာဝင်းတွေတအားပေါ်တယ်။တို့အဲ့ဒီတောင်ကျောဘက်ထိသွားကြမယ်။ဥလေခြေသားပေါင်ကြီးတစ်ချောင်းဘယ်မှာတင်းထားခဲ့လဲ။ဘယ်မှာမှမတင်းခဲ့ဘူး။ဝါးခြေတော့တွေအပေါ်မှာဒီတိုင်းတင်ထားတယ်။ဟာဒါဆိုဟိုတစ်စီကောင်လက်ချက်တော်မိပါပြီဗျာ။မပူပါနဲ့ကွာ။ဒီတခါတော့မင်းတစ်စီကောင်ဒုက္ခရောက်ပြီသားမဲ့ငါအသားခင်ပေါ်မှာအစိတ်ရည်တွေတုတ်ထားခဲ့တယ်ကွာ။ငါလည်းဒီကောင်ဘယ်လိုဆုံးမရမယ်ဆိုတာစဉ်းစားနေတာ။ဒီမနေ့တော့အကြံရတာနဲ့အဲ့ဒီအတိုင်းလှုပ်ထားဖြစ်ခဲ့တာ။တစ်စီကောင်မဟုတ်ပဲတခြားတဲ့တော်ကောင်တကောင်ဆိုရင်လည်းကိစ္စပြတ်တာပေါ့။ကျွန်တော်ဥထော်ရအကြံကိုသဘောကျသွားခဲ့ပေမဲ့တကယ်လို့တစ်စီကောင်တကောင်ဖြစ်နေပါကဥထော်ရအစိတ်ရည်ကနာနာဘဝတစ်စီကောင်များပေါ်မှာထိရောက်နိုင်မရောက်နိုင်ကိုစဉ်းစားနေမိတယ်။ဘာပဲဖြစ်ဖြစ်အပြန်မှာတော့ထူးခြားမှုတစုံတရာကိုတွေးမြင်ရလိမ့်မယ်လို့တွေးကကျွန်တော်ကျင်းနေလိုက်တယ်။ဝင်းများခိုအောင်နေနိုင်တဲ့ကြာကူကြောက်ခေါင်းများနဲ့ခြေရလက်ရမြောင်ရှာဖွေကဝင်းတိုက်မြောင်တနေကုန်ချောင်းမြောင်ပြီးတော့နေမညိုခဲ့အချိန်မှာကျွန်တော်တို့ဝင်းတကောင်ပြက်ခတ်နိုင်ခဲ့ကြတယ်။ရှားရှိတဲ့ဝင်းကောင်ကြီးရဲ့အရေခွာယူကကျွန်တော်တို့စကန်းကူရှိအောင်ပြန်ခဲ့ကြတယ်။ကျွန်တော်စကန်းကူရှိအောင်ပြန်ရောက်တာနဲ့အရင်ဆုံးဥထုံရထားခဲ့တဲ့ဝါးစီပေါ်မှာအသားခင်ကိုရင်ခုန်စွာသွားကြည့်မိလိုက်တယ်။ညှိုးလင်းထားတဲ့အတိုင်းပဲအသားခင်မရှိတော့ဘူး။ပါသွားပြီမဟုတ်လားကွာ။ကောင်းတယ်။ငါကပါမှပါသွားပါမလားလို့။ဒါပေမဲ့ကျွန်တော်စဉ်းစားနေရဦးလေ။အစိတ်ကနန္ဒဘဝတဆေကောင်တွေကိုထိရောက်နိုင်မှမလားလို့။ဒါတော့ငါလည်းဘယ်ပြောတတ်မလဲ။ဘာပဲဖြစ်ဖြစ်တိုးတင်တယ်လို့တဆေကောင်မဟုတ်ပဲ။တခြားတဒဝါကောင်ဆိုရင်လည်းကိစ္စပြတ်တာပေါ့ကွာ။အခုလောက်ဆိုရင်ပဲဆွေးသွားတဲ့အကောင်ဒုက္ခရောက်နေပြီလားမသိဘူး။ဥတော်ရကသူ့ဘာသာသူပြောကသဘောကျစွာရှင်းလိုက်တယ်။သူတို့ရက်မှာတားဟဲတလေးဆန်ပေါ်များလာတဲ့အရက်တစ်ခုဖြစ်လို့လူတိုင်းနိဗ္ဗာန်မဟုတ်ဆိုးလို့ကိုတော့ရင်းနှီးကျွမ်းဝင်ကြတယ်။တားဟဲတလေးဆန်တွေပေါ်များလို့လို့လေသူတို့အိမ်ချံဝိုင်းများကပင်ခြေတန်းရှည်တလုံးခင်းတစ်ပိုင်းတိဘက်အိမ်များဖြစ်ကခြံဝန်းများကိုတော့လူကြီးပေါင်လုံးခန့်ရှိတဲ့တလုံးများဖြစ်အခိုင်မာအလုံးစေကရန်ထားကြတယ်။တစ်ကဝေယူစရာမလိုပါဘူး။ရခုလဲတော့မှပြန်ရောက်လာတာကြလို့ဦးထော်ရရဲ့ဝါမိုးတက်ကခေါင်းဆောင်ပက်လက်ဝိုင်းအိမ်လေးမှာရွာသားတွေအစင်းတက်မပြတ်တော့မို့ဆိုကြီးဦးထော်ရကိုယ်တိုင်ပဲရောက်လာသူတိုင်းမေးတယ်ဘာသားကောင်တွေရခဲ့တယ်လဲဘာတွေပါခဲ့တုံးဆိုတဲ့မိကွန်းများကိုတိုင်ခံပြီးဖြေနေရတယ်တမနယ်လုံးလူမဆဲပဲနေ့လေထမင်းစားချိန်ရောက်မှလူပြတ်သွားတယ်ဖြေရတာပါဇက်တောင်ညောင်းနေဟဲ့ပြောတာပြောရတယ်မိုးဆိုးကြီးဥထော်ရမျက်နှာကရွာသားတွေမိတိုင်းကြောက်သေး30သားကျော်ခန့်ရှားခဲ့တဲ့အကြောင်းကိုပြန်ဖြေကသူ့မျက်နှာကြီးပီတိလိုက်နေမှန်းကျွန်တော်သိပါရယ်ကြောက်သေး30သားကျော်ရှာလာနိုင်ခဲ့တဲ့ဥထော်ရကိုအထင်မကြီးပဲဖြေရှိမလဲလူတိုင်းကဥထော်ရရှားခဲ့တဲ့ကြောက်သေးတွေကိုကြည့်က
แต่เอาเสียใจดาวเองอุทัยยังจะปีติพิลุมาส่งมาอ๋อคงอยู่เป็นจ้าสานเองมีแต่ยามมโนในมันเป็นไหนพิลุมาส่งอะคุมาเวลามีตัวลูกเจ้าตัวลูกตาฮันเอาไปเป็นเส้นยังตะลีบาลีลงในมันติโลจะนอนพิลุไม่ได้จะนอนยังไงยังไงแกอุจิบีตัวเล็กตัวเบาตัวหันสีบาร์เลยสักกูสักกันเองมีบุตรมาเจ้าชายเห็นอุลีตัวจีหลังไม่กว่ามอสูจีตัวเป็นยังไงสุลูอ๋อ ยูอาปาลาเร่โมโซลิสุรานิจูเร่ที่มาอุลีเอเดเจ้าก้าเอเดมอบ่าวเปียอุทอยาสิโอลานิจาวะประตูเล็กกว่าเออโต๊ะบ่าไทยลีกว่างารุเล่ที่มันน่ามาเปียเอาดากว่าเจ้าเล่ตัดเดินจ้าลูกสาวลากีราเปียประตูเล็กเช่นเน่บ้าเล็กกว่าเช่นเน่อ๋อขมยาโต๊ะเปียนาระบารีจ้าลากีร้องมาพี่กันเรียอุทอยาเป็นสก้า แต่เฮียจีดันจีสานทัวร์ลายที่จะไปได้ไปทุกๆปามลาบ้ากว่าเจ้าตุยต้องเสียตาจะจอนเล่าไปชาเกเลยเจ้าตุยต้องเสียจะจอนร้องเฮาล่ะถ้าเหนื่อยแล้วอาบยาถ้าส่วนที่จะไปขมยาป้อละรับบ่เพียงแค่กว่าเจ้าตุยลีต้องเสียตาจอนเนี่ยป้อยามาเลยไม่เอาเล่าไปอุทัยยากาต่อไปเอาไปจะนอนไปกูมาลงมาเล่นเด็กชายคู่จีเลยเจ้าตุยต้องเสียตาจอนยาไปต้องอาบยาลายลัว อาตาเจ้าเอามีลีบาลีมาป้าวลาปยาอาตาเจ้าเจ้าหนูมาพี่เนี่ยเฮ้มันนี่ยามาพี่ยาลาเลยจีดกาวไม่ปังเลยอาตาสุริโรช่างมาหินชะชาเลยใจเย็นสาวตาบอกว่าอาตาเจ้ากับพี่ลูเลยไม่ยากเลยลูละเจ้าตีบีขมยาลูเจ้าพี่เรียกกาวเนี่ยดูหลังเคยจับมือเขาละจะเก็บมาสุริหาไอ้หนูว่าเจ้าพี่เราขมยาไม่ยอมมือเขาละอะคุณว่าเพี้ยนเสียจ้าพี่เราขมยาดูอยู่บลูจงให้เรา ทูลูสกังจามาอุทัยยาเปียวเปียเกเรอาตาสาวโมโซจะสีจาวเปียวเปียไลเตะต่อบ้าสุเรนเมียวจะนอนไม่มีไรเจเปียวมาเปียวจะมากว่าจะนอนรู้สักครั้งกูเรียมาอาตาเจ้าเดทูดูซันซันเปียวสงตัวบงเนียวอาบ่าวอันยันตันตันเนี่ยเปียวเปียนี่เลยจะช่วยนิยามยามาจะนอนเป็นสกังสกูตังกะนอนกว่าคนจ้าทีลูสุนารูจะนอนมาเลยไลเตะมวยเปียวอาเตะอาดันลองส่วนขมยารูตัวที่หลับเปียว เอริอตาซาตเซกาวขมยารุมยำยังกูรีมันมีไรจ้าลูเจ้าตัวตู้ตัวไปเซงก็ไล่มีลูยาไรละน่าเช่าไปนอกชะไลตาสุรามยาน้าสงเจ้าตัวเรียนนี่เปลี่ยนพี่ลากยาเรทีเวสุวารอเฮ้เมียเอริตเซกาวกูรังกูจ้ามีด้วยไรอะไรบ่ตาบอกยาหนุ่มสวยเจ้าจะเล่าเพจเจ้ามาเลยปีรอดีตเซกาวเจ้ากาตเซบวามหอบที่กองรูบวากรีกาเจ้ากาตีนี่อะ อาสาไว้ขมยารู้รู้ไปอาตาเจ้าเดียวเปล่าเปล่าในโรงอารอตัวเล็กฉันมันมาตีรู้ตัวพี่รอเส้นก็มีไรจ้าพ่อพี่น้องมาเจ้าเลยลาเช่าอยู่รู้บ่ว่าน้องว่าเจ้าตีนี่ที่กองพี่นี่ลาบายอยู่ละที่กองว่ารู้บ่ว่ากันยังมูสูที่เอาปลาส่วนเนี่ยขมยารู้ตามมันตีเอตัวเรามาที่กองเนี่ยจะนอนขนาดขนาดด้วยแกบุเรอซะที่กองว่าที่เนี่ยตัวเรามาที่เอาแท้หนีไปตาเส้นสางหาเส้นสาจะเก็บตัวเรามูสูที่เอาพี่ รู้บ่ว่ากันก็จะเล่าตาเซงอาเซงแม่เป๋ตาเซบอกว่าเจ้าหน้ารู้ปูสู้รอรับบ่ขมยารู้เล็ดจุ๋ยไปตัวเรื่องเจ้าหน้าแต่ยามมูสูรีเสียอาตาเจ้าเดือดคู่คู่วิสานีรอรับไปพี่ฉันเอาโจทย์ยันลูนี่อยู่อเมริกาไรมีกาน้องมาพี่รู้อาจารย์ทัดตาเลยฉันเอาอาจารย์จังตัวบ้ากับพี่นี่จันแล้วสักเขาจะขาดฉันเอาเมียหนาวจะแช่จีไรเจ้ปีมาฉันเอาอาหน้าตัวแห่เนี่ยจะแช่พี่ยังไรไปอ๋อที่ยามอยู่กับมูสูรีอะไรก็เช่นอยู่ตาเนาะ ไอ้ลูมูสูลีตีลูล่ะตะกะตะกะตัวขมยารูมีเบี้ยมีเรทเต้เต้เบี้ยลูปงสังอาตาผิวผิวเป็นเป็นป้าเนี่ยลูมามาโชว์เลยเบี้ยเอ็นี่บ่าวตัวนั้นไม่อ่ะขมยารูก็เช่นนั้นไม่สุรบัสเซพยามาไม่เนี่ยอ๋อแม่ไม่เป็นลูนี่เขาเด็ดลูนี่เด็ดเบี้ยเบี้ยลูนี่เขาละกูตัวบ่าเขาเด็ดเลยที่ก้าวนั้นไม่อ่ะลูนี่เด็ด มูสูลีอาติลูล่ะตู่เหมือนกายแข็งลุติตัวเกล้าพาจาติลูเลยแต่เนี่ยเราไปเชี่ยวไหมฉันเอาตัวไปยังสกาวอยู่หน้าท้องเองอู่กางจีตะกุลงจีตัวตะลุพี่ตัวเลยวันนี้วันนาจีมองที่กันไล่หลังตะเพียนนี่ลูสู้เกเรลูนี่ฉันเอาเมียสีเอามาเป็นตะเป็นบ่าวทูซันสว่าเช้าเนี่ยลูนี่ปีรอจะช่วยอันเนี่ยตาเจ้าทูจีเนี่ยฉันเอาเชี่ยมาเป็นตาเจ้าเดียวจะทายเนี่ยเส้นไล่ว้ามีอยู่สาวตาวนี่เลย ลูนี่ปงเซนจิวเปลี่ยนมีเมียยังมีไรกะจะนอนดูโกลงจะเต้นหนุ่ยจะเพียนเพียนท่าตัวเลยอะไรมาตัวเรื่องอัตตาซาจูเร่
นั่นน่ะบอกว่าแต่สิ่งที่เขาเนี่ยแต่ยังจะดูเอเซียเขียร์เอพี่ก็เปลี่ยนเส้นทางไม่ได้จ้ะจอยอยู่ที่ช่างลงเส้นไปอีกตัวแก่เปลี่ยนเลยทุกสิ่งจะน้องเนี่ยน่าเอาแต่ใจจิ้งจกไปอุทยานก้างานเลยไม่เปลี่ยนแปลงเลยแต่ตัวไม่ได้งานจังเป็นบอกมาเล่นเส้นทัวร์ไปสักแค่ไหนโมซูซูโลที่เนี่ยที่ตัวมาเชื่อมันไม่ใช่เว้ยแล้วเป็นงานรูปธรรมนี่อาจจะเจ้าทัวร์จะเปลี่ยนตัวลงอ่ะเช็คเนี่ยลูกเดียวแต่ทำงานไม่ได้
လူတကူလုံးချက်သိန်းတွေထထားတာပဲကျွန်တော်အတန်မြင်မထွက်နိုင်တော့ပဲဖြစ်နေတယ်အခုမှအတွေးတွေကလည်းအသားစားတစေကောင်လူနေပြောခဲ့တဲ့ဇကားတွေကိုအမဲရှာလိုက်မိကတခုချင်းတခုချင်းကျွန်တော်တို့တွေ့ကြုံခဲ့တဲ့အကြောင်းအရာတွေကိုဆက်ဆက်ကစဉ်းစားမိလာတော့တယ်စီးနေပင်ကြီးပေါ်မှာနေထိုင်တဲ့တစေကောင်ဝင်းကောင်အကိုက်ခံရပြီးတေဆုံးသွားခဲ့လို့ဝင်းကောင်များကိုမုန်းတီးကကြားတွေတော့သဘောကျကသူတို့ရဲ့အန္တရာယ်များဝင်တက်နိုင်သမျှအကာအကွယ်ပေးခဲ့တယ်လို့ပြောခဲ့တဲ့တစေကောင်ရဲ့စကားကျွန်တော်နဲ့ဦးထော်ရတို့ပထမအဆုံးကြားပြစ်ခဲ့ရာစီးနေပင်ကြီးရုတ်တရက်လေးတိုက်ချင်းအလင်းမရှိပါပဲထူးဆန်းစွာလှောက်ခါသွားတဲ့စီးနေပင်ကြီးကျွန်တော်တခုချင်းတွင်းရင်တွင်းနဲ့ကြောတဲ့စိတ်အီးကကြက်သိန်းတွေတပြန်ပြန်ထလို့မဆုံးတော့ဘူးနောက်ဆုံးကျွန်တော်တခုသွားပြီးတော့စဉ်းစားမိလိုက်တယ်ကျွန်တော်တို့စကန်းကူမှာမထွက်ခွာမေနောက်ဆုံးတရက်အလိုမှာအစိုက်ရီလူထားတဲ့အသားခင်ကိုအသားကိုတစေကောင်ဆွဲယူခိုးသွားခဲ့တယ်မဟုတ်ပါလားတကယ်လို့အသားစားကျူတဲ့အဲ့ဒီတစေကောင်ကအစိုက်ရီလူထားခဲ့တဲ့အသားခင်ကိုစားမိသွားရင်တစေကောင်ဘယ်လိုရှိမလဲနာနာဘဝတစေကောင်တို့ကခန္ဓာကိုယ် dread တူးတယ်မရှိတဲ့ဝိညာဉ်များလို့ဆိုကြတယ်ဒီလိုဆိုရင်ဘာအတွက်ကြောင့်လူတွေစားတောက်တဲ့အစားတောက်တွေကိုခိုးယူစားတောက်ကြပါသလဲလူတွေကအသွေးသားခန္ဓာကိုယ်နဲ့တကွအစာလက်ခံရအစာရင်ဥတည်ဥမများအစာရှိတဲ့အင်္ဂါတွေရှိတယ်အာဟာရအတွက်အစာတောက်တူစားတောက်ကြရတယ်ဘာခန္ဓာကိုယ်ဘာဓာတ်ထုမှမရှိတဲ့ဝိညာဉ်ကောင်တစေတရေနန္နာဘဝတွေကအဖေအတွက်ကြောင့်နဲ့အစာတောက်တူစားတောက်နေကြတယ်ဒီလိုတဘာဝကြကြတွေးတော့လေအသားခင်ခိုးသွားတဲ့တစေမဖြစ်နိုင်အောင်ကျွန်တော်စိတ်ကထင်အောင်မလီသလားကျွန်တော်ဘာတစ်ခုမှမစင်စားတတ်တော့မဖြေတတ်တော့ဘူးအခုကျွန်တော်ကြုံတွေ့လာခဲ့ရတဲ့ဝဏီတော်မှာအသားစားတစေကောင်နဲ့ပတ်သက်လို့တင်တို့ဘလို့မချက်ပေးကြမလဲကျွန်တော်ကတော့အမှန်တကယ်ပင်ဘလို့မှမဆုံးဖြတ်တတ်တော့ပါဘူးပရိသတ်များရှင်နောက်ရက်ဒီမှလည်းကျမတို့ရဲ့ channel ရနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်